အောင်ဟာမြမစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Cross-section Development Head တယောက်ဖြစ်ပြီးအိမ်နီးချင်းနိုင်ငံများအကြီးအောင်မြင်ကြကြနိုင်သူလည်းဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးတူယောဂရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါ။ Zifam Caring for Wellbeing အောင်ဟာမြမစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Cross-section Development Head တယောက်ဖြစ်ပြီးအိမ်နီးချင်းနိုင်ငံများအကြီးအောင်မြင်ကြကြနိုင်သူလည်းဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးတူယောဂရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါ။ Zifam Caring for Wellbeing အောင်ဟာမြမစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Cross-section Development Head တယောက်ဖြစ်ပြီးအိမ်နီးချင်းနိုင်ငံများအကြီးအောင်မြင်ကြကြနိုင်သူလည်းဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးတူယောဂရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါ။ Zifam Caring for Wellbeing အောင်ဟာမြမစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Cross-section Development Head တယောက်ဖြစ်ပြီးအိမ်နီးချင်းနိုင်ငံများအကြီးအောင်မြင်ကြကြနိုင်သူလည်းဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တတ်နေရတဲ့အခက်အခဲတွေကိုမြင်ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးတူယောဂရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်တယ်။မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီတက်လမ်းဖို့အတွက်ပံ့ပိုးပေးခဲ့ပါ။ Zifam Caring for Wellbeing ပိတ်တကြည်အားလုံးမင်္ဂလာပါရှင်ကျမကတော့ရန်ကုန်ပြည်သူ့ဆေးရုံကြီးဆေးရုံသွေးကြိုနဲ့ဟော်မုန်းယောဂကုသရေးဌာနရဲ့အငြိမ်းစားပါမောက္ခဌာနမှူးဒေါက်တာခင်စောတန်းဖြစ်ပါတယ်ကျမနဲ့ကျမရဲ့လူ့ဘော်ကိုင်ဖက်တွေဟာဆိုလို့ရှိရင်ပြီးခဲ့တဲ့ပတ်ကလည်းဆေးကြိုသွေးကြိုယောဂရဲ့ကာကွယ်မှုနည်းလမ်းတွေပေါ့နော်ကာကွယ်ရေးအမျိုးမျိုးတွေဘယ်လိုကာကွယ်နိုင်လဲဆိုတာလေးကိုကျမတို့တင်ဆက်ခဲ့ပါတယ်အဲ့တော့ဆီဂျိုသွေးကြိုယောဂဟာသူရဲ့နောက်ဆက်တွဲစင်မွားယောဂတွေနဲ့ဒီပြည်သူလူထုကိုဒီကဘာတဝမ်းမှာရောကျမတို့မြန်မာနိုင်ငံမှာပါအများကြီးဒုက္ခပေးနေတာဖြစ်တဲ့အတွက်ကျမတို့ဒီဆီဂျိုဖြစ်လာမှကုသရေးမဟုတ်တော့ဘဲဆီဂျိုယောဂကိုကြိုတင်ကာကွယ်ပြီးတော့အဆင့်ဆင့်သောကာကွယ်မှုတွေနဲ့ကျမတို့ကနည်းပါအောင်ပြုလုပ်ခြင်းနဲ့ပြည်သူလူထုကဒီဟာတွေကိုကာကွယ်ပုံကာကွယ်နည်းနီးလန်းတွေကိုနားလည်စေခြင်းနဲ့စေတနာနဲ့ကျမတို့ပြီးခဲ့တဲ့ဘက်ကလည်းတင်ဆက်ခဲ့ပါတယ်အဲ့တော့ရှေ့ဘက်မှာဆိုရင်ကျမတို့ကဒီဆီဂျိုသွေးကြိုယောဂရဲ့ကာကွယ်ပုံအဆင့်ဆင့် primordial ခွဲကနဦးကာကွယ်တာ
比如说你就是就是什么了啊就是就是什么了比如说你就不要我们要昂大心来的把他们先搞回来。你就要搞回来呢得查顾大金阿片都也先把要搞一片的就叫个那龙宝那他也没骗啊你就得查搞回天天金口的 secondary prevention。比如爱太阳嘛你就要先把要搞一片的就搞一片的这个嘛这么说啊。你来杀对焦人呢你越比撇来的那龙腰嘎你撇清你腰嘎的这样就把不露嘎过样嘛嘞都越老塞对的把你都卡比的嘞就把我电视水女给把的行你这把马肉就把我啊的那他先把腰嘎的撇的第三期面对焦人呢你越比撇来的也是年华的提开步比如说你的七号月阿文焦的有大比提开钱比如说你留人叫家的叫个不是就叫叫个别时间啥的哈的有别路面这么路高贵家嘛呢那高贵那的啦这路彻底顺利多没大便我这么路的叫个的叫阿文焦的叫我表给你嘛阿路我们慢慢骗你家的这么路牛的密度一波呢这么牛的密度也这么一波的牛的密度也是路线没给老你包围家的而且没给老你哈的车嘛但是也那个路的阿姨没有方面没给老你包围呢而且的没给的嘛各位上是哪里是路线我们慢慢你来路线对路嘛西九各位上西九骗来嘛安年是嘛嘞没地缘的路段来嘛嘞而各位上西九是哪是来好消费跑透前片第一个有孤大来前提第一个也那我的前面是就撇了没安尼有来搞过的对那龙有个那龙呢因为有个撇了不来搞过的大便第一个要没花来的可以离我那可以离那个路的有这个离撇的对也讲嘛也都的 metabolic disease 考的我论见是就撇清那龙有个撇清第有个是不呢看那个也是我干嘛撇清的三路也比较撇来也来的有个也当然也比较因为不对这么把地米跟我顾大来比如高贵男的来说的顾问上是就那不代表高贵男的亲你的不呢你来你他里有这么说话不然他就不读大家啊那这里不米了这里他米了比如说这么我们的大家的保险比如第四就有个也深深高贵木马保险了那么对这么说所以你多么去把的这么呢就是你所以你们这样的话这么我想说比如说用的四就对就有个好梦有个不在于他那也对吧把毛卡都看上那也各地个无不不上也那无去把的那么我咋的各位上四就没的给这种人看到告别说的刚才的奥马孙女端面对话了对吧把毛卡都看上那去把的都看上那的通过国际新闻 MBS 培养给必要都的第 internet messaging 考虑怎么罗撇不对会有嘞那趟新闻也话嘞 MRCP UK 会有那趟说东马也嘞比如说这么有好梦有个 to build 八个会有所以不他妈说这么不嘛那个嘛没错的好梦有个 to go 第八个谁来对八个会有所以那趟说口嘛是不行现在都那个讲个话的也是给吧嘞都还是不行对吧把毛卡假如你这么罗第四就好梦他那嘛不会弄不会就等家里嘛嘞在家上呢对他奶奶奶奶的爸爸咪老干的了撇的他边有这么多孤大爷嘛是就七号有个高贵大的的各位上是就的孤大的你啊的然后是牛山的是就牛山的是就就是孤大爷的嘛高这么多电脑里边的的是就七号那不得的电脑里是就那不得比较这么多谁呢谁嘛都要弄帮助你妈那个那真的那边嘛这么多来比在哪里毕业你啊嘛那个这么多月 General Primary Physician 都考虑这么多月 General Practitioner 有 CCEBDM 所以这么多的 India BFHI 呢包括这么多在哪里毕业是这都在哪里嘛 solution 呢都的特别无边的包括没有稍微你也留下吧的而这么前面偏好的北大机构那都也都得在哪里啊来的第四周章拍的阿文焦有个人不代表来都在哪里留下的那叫个 transplant 留下的还不代表都在哪里留下的
အဲ့တော့သူကနေပြီးကျမတို့ကိုဒီကိုင်းဆောင်စီးကျူတွေမှာကိုင်းဆောင်စီးကျူဆိုတာဘာခေါ်လဲဘယ်လိုကာကွယ်မလဲဘာရီဆိုးကျူတွေရှိလဲဆိုတဲ့ဟာတွေကိုတင်ပြသွားမယ့်ဟာလေးကိုဆက်လက်ပြီးတော့နားဆင်ပြကြပါရှင်โอเคကျေးဇူးပါမမအားလုံးပဲမင်္ဂလာပါရှင်ကျမကတော့ဒေါက်တာခင်ဆန်နာပါကျမဒီနေ့တင်ပြဆွေးနွေးခြင်းနဲ့အကြောင်းအရာလေးကတော့ကိုဝင်ဆောင်သွေးကျူမှတီးဂဲတလုံးနဲ့ငှက်နှကောင်ပြည့်လို့အညီပေးထားပါတယ်အဲ့တော့ကျမပြောမယ့်အကြောင်းအရာမှာကကိုဝင်ဆောင်သွေးကျူဆိုတာဘာလဲပေါ့နော်နောက်တစ်ခုကတော့ဂဲနှလုံးနဲ့ကဲတလုံးနဲ့ငှက်နှကောင်ပြည့်ဆိုတာဘာလဲဆိုတာလေးကနှစ်ပိုင်းပါမှာဖြစ်ပါတယ်ကျွန်တော်တွေးကျူဆိုတာဘာလဲလို့ဆက်မမပြောခင်မှာမရှင်းပြခင်မှာပေါ့နော်ဆက်မတို့တွေးကျူစီးကျူအမျိုးအစားတွေကိုနည်းနည်းလေးအကျဉ်းချင်းလေးပြန်ပြောချင်ပါတယ်နံပါတ်1ကတော့အမျိုးအစား1တွေးကျူပါမျိုးစားတက်သွေးကြိုးဆိုတာတော့အားလုံးသိကြပါတယ်ခလေးတွေမှာအများစုဖြစ်တတ်တယ်ပေါ့ကိုခန္ဓာရဲ့ pancreas လို့ခေါ်တဲ့အင်္ဂါကနေပြီးတော့ insulin ထုတ်ပေးရမယ်ဆက်မတို့သွေးကြိုးကိုထိန်းနိုင်ဖို့ပေါ့အဲ့တော့ insulin ကိုမထုတ်နိုင်တဲ့သူတွေမှာအမျိုးစားတက်သွေးကြိုးဖြစ်ပါတယ်ဒီလိုယောဂဝေဒနာရှင်တွေမှာဆက်မတို့တွေအနေနဲ့က insulin ကိုမဖြစ်မနေထိုးပေးဖို့လိုပါတယ်နံပါတ်2ကတော့မျိုးစားနှစ်သွေးကြိုးပေါ့အခုအများဆုံးလူအများစုမှာဖြစ်နေတဲ့ကမျိုးစားနှစ်သွေးကျူအဝါလွန်တဲ့သူတွေအသက်အရွယ်ရပဲဖြစ်ဖြစ်မိဘမျိုးရိုးရပဲဖြစ်ဖြစ်အမျိုးစားနှစ်သွေးကျူဖြစ်လာပါတယ်ဆက်စချင်းမှာတော့ဆရာမတို့အနေနဲ့ကသွေးကျူကြဆေးတွေပေးတယ်ပေါ့နော်တောက်ဆေးတွေပေးတယ်တစ်ချိန်ချိန်မှာတော့ကိုခန္ဓာကအင်ဆူလင်ကိုလုံးဝမထုတ်နိုင်တဲ့အချိန်တွေရောက်လာပြီဆိုလို့ရှိရင်တော့ဆရာမတို့အင်ဆူလင်ထိုးဆေးအဲ့အချိန်မှာသုံးခဲ့ရပါတယ်အဲ့နံပါတ်3ကကြတော့တခြားယောဂအခန်းတစ်ခုခုတွေကြောင့်ဖြစ်လာတဲ့သွေးကျူလို့ခေါ်မှာပါအဲ့တော့နံပါတ်1ကဘာတွေရှိပါမှဘာတွေပါမလဲဆိုတော့ pancreas ယောဂများပေါ့နော်ခုနဆက်မပြောခဲ့တဲ့ pancreas ဆိုတာကိုယ်ခန္ဓာကနေပြီးတော့ insulin ဆိုတဲ့ဟော်မုန်းကိုထုတ်ပေးရတယ်အဲ့တော့ pancreas ကရောင်လို့ပဲဖြစ်ပါစေတစ်ခုခုပေါ့အကျိတ်တွေဘာတွေဖြစ်လို့ဒီဟာတွေကိုခွဲထုတ်လိုက်ရလို့ပဲဖြစ်ပါစေအဲ့လိုမျိုးယောဂတွေကြောင့်မို့လို့ pancreas ကနေ insulin မထုတ်နိုင်လို့ရှိရင်သွေးကျူဖြစ်လာမယ်တချို့တော့ညွမွေးရပါပေါ့နော်ဗီဇချိုးတက်မှုကြောင့်ကြီးပြောင်းလဲမှုကြောင့်ကြီးအဲ့ချိန်မှာသွေးထဲမှာရှိတဲ့ချိုးတက်ကိုမထိန်းနိုင်တော့တာတွေအဲ့လိုမျိုးဆိုရင်လည်းသွေးကျူဖြစ်လာနိုင်တယ်တချို့ဆိုလို့ရှိရင်တောက်ဆေးတွေပေါ့တောက်ဆေးတွေဆိုတာကဥမာငှက်ဟာရှိတယ်ရင်ကျက်ပန်းနာရှိတယ်ပေါ့နော်ပန်းနာရင်ကျက်ရှိလို့စတီရိုက်ဆေးတွေတောက်ရတယ်ဒါမှမဟုတ်တချို့တွေဆိုလို့ရှိရင်ဒီခန္ဓာကိုယ်အစားထိုးတယ်ပေါ့ကြောက်ကက်အစားထိုးတယ်သဲအစားထိုးတယ်အဲ့အတွက်ကြောင့်တောက်ဆေးတွေတောက်ရတယ်အဲ့လိုတောက်ရတဲ့ဆေးတွေကြောင့်လည်းဒီသွေးကျူဖြစ်လာနိုင်တယ်။နောက်တခြားဟော်မုန်းယောဂါတွေကြောင့်ပေါ့နော်။တခြားဟော်မုန်းယောဂါဆိုတာကိုယ်ခန္ဓာမှာကော်တီဇောလို့ဆိုရဲဟော်မုန်းများလို့ဖြစ်တဲ့ Cushing's syndrome လို့ဒါမှမဟုတ်လို့ရှိရင်ဒီကိုယ်ခန္ဓာကိုကြီးထွားစေတဲ့ဟော်မုန်းဓာတ်တွေများတဲ့ Acromegaly ဆိုတဲ့ယောဂါလိုမျိုးပေါ့။အဲလိုမျိုးယောဂါတွေမှလည်းသွေးကျူဖြစ်နိုင်ပါတယ်။ဒါကတော့နံပါတ်3ပေါ့။နောက်တစ်မျိုးကတော့ဘာလဲလို့ပြောလို့ရှိရင်ကိုဝင်ဆောင်ချိန်သွေးကျူလို့ဆိုပြီးတော့နောက်ထပ်သတ်မှတ်ပါတယ်။အဲ့တော့ကိုဝင်ဆောင်ချိန်သွေးကျူဆိုတာကပါလေလို့ပြောလို့ရှိရင်ကိုဝင်ဆောင်ချိန်မှာအမျိုးသမီးတစ်ယောက်ကကိုဝင်ဆောင်ချိန်မှာသွေးကျူစီးကျူရှိတာကိုပထမဦးဆုံးချိန်ဖြစ်သိရလို့ရှိရင်အဲ့ဒါကိုအကျဉ်းများအဖြစ်ကိုဝင်ဆောင်သွေးကျူလို့ခေါ်ပါတယ်။အဲ့တော့ကိုဝင်ဆောင်သွေးကျူလို့ပြောလို့ရှိရင်ဆိုပါတော့နော်အခုနေကိုဝင်ဆောင်မျိုးသမီးတစ်ယောက်လာတယ်။လာတဲ့ချိန်မှာသူ့ကိုသွေးကျူစစ်ကြည့်လိုက်တယ်စစ်ကြည့်လိုက်တဲ့အခါမှာသွေးကျူရှိနေတယ်ရှိနေတယ်ဆိုရင်ဒါနှစ်မျိုးဖြစ်နိုင်တယ်ပေါ့နော်သူကငโกကလေးကသွေးကျူရှိတယ်ပေါ့ငโกတွေကသွေးကျူရှိပေမဲ့ဒါကိုမသိဘူးအခုမှသိလာတယ်ငโกတွေကရှိတယ်အမျိုးအစား1ဒါမှမဟုတ်2ပေါ့အဲ့လိုမျိုးသွေးကျူဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှိရင်သူအရင်တော့စစ်တယ်အကောင်းကြီးပဲဘာမှမရှိဘူးအခုကိုဝင်ဆောင်ရှိတဲ့ချိန်ကြတော့မှကိုဝင်ဆောင်ချိန်ကြတော့မှတိုင်းလိုက်တဲ့အချိန်မှာသွေးကျူများနေတယ်ပေါ့အဲ့ဒါကိုဆံမတို့ကကိုဝင်ဆောင်ချိန်သွေးကျူလို့ခေါ်ပါတယ်ဆံမဒီနေ့အဓိကပြောချင်တဲ့အပိုင်းကတော့ဒီအရင်တော့မရှိခဲ့ပဲနဲ့အခုဒီကိုဝင်ဆောင်ချိန်ကြမှတွေ့လာတဲ့သွေးကျူကိုကိုဝင်ဆောင်သွေးကျူကိုအဓိကပြောဆိုချင်မဲ့ဖြစ်ပါတယ်အဲ့တော့ကိုဝင်ဆောင်ချိန်မှာဘာကြောင့်သွေးကျူဖြစ်လဲပေါ့နော်အဲ့တော့ကိုဝင်ဆောင်ချိန်မှာဆိုလို့ရှိရင်ဆံမတို့ရဲ့ဒီကိုခန္ဓာမှာ
စမားရဲ့ကိုခန္ဓာမှာကိုဝင်ရှိလာပြီဆိုလို့ရှိရင်ပေါ့နော်ဒီကိုအမေရဲ့ပိုက်ထဲမှာကလေးသတိတည်လာတယ်ဆိုလို့ရှိရင်ဇမတ်တို့အဲ့မှာအချင်းရှိပါတယ်အချင်းဒီကိုခန္ဓာဒီကလေးရဲ့ကြီးထွားမှုအတွက်ကိုအားပေးဖို့အာဟာရတွေပေးဖို့အတွက်အချင်းဖြစ်လာတာပါအဲ့တော့အဲ့အချင်းကနေဘာတွေထွက်လဲဆိုလို့ရှိရင်အဲ့မှာဟော်မုန်းဓာတ်တွေထွက်တယ်ပေါ့အဲ့ဒီဟော်မုန်းဒီတကယ်တမ်းပြောလို့ရှိရင်တော့တတိတည်မြဲရေးအတွက်ကိုဦးစားပေးပြီးထွက်လာတဲ့ဟော်မုန်းတွေပါဒါပေမဲ့အဲ့ဒီဟော်မုန်းတွေရဲ့တစ်ဖက်ကဘာဖြစ်လဲဆိုလို့ရှိရင်အဲ့ဒီဟော်မုန်းတွေကြောင့်အင်ဆူလင်ကိုခုခံအားများလာတယ်ပေါ့အင်ဆူလင်ခုခံအားဆိုတာဘာလဲလို့ဆရာမတို့တစ်ဖက်ကမေးလို့ရှိရင်တော့အင်ဆူလင်ကငကိုယ်တုံးက10လုံးလောက်ရှိမှအလုံးလုံးလို့ရတယ်ဆိုရင်အခုချိန်နေမှာတော့အလုံး100လောက်ရှိမှအလုံးလုံးလို့ရတဲ့သဘောပါဆိုလိုတာပို့ပြီးတော့အင်ဆူလင်လိုလာတယ်အဲ့တော့အင်ဆူလင်လိုလာတဲ့အချိန်မှာဒီဘက်ကလည်းဘာလုံးလို့ရဘာဖြစ်လာလဲဆိုလို့ရှိရင်ကိုယ့်ရဲ့ခန္ဓာကိုယ်ကနေအင်ဆူလင်ကိုပို့ပြီးတော့ထုတ်ပေးရပါတယ်အဲ့တော့အင်ဆူလင်ပို့ပြီးထုတ်ပေးလာရတဲ့အတွက်ကြောင့်မို့လို့ခုနကဆက်မပြောတဲ့ pancreas လို့ခေါ်တဲ့အင်္ဂါကနေပြီးတော့ပို့ပြီးတော့အလုံးလုံးရတယ်ပေါ့နော်အဲ့လိုမျိုးအလုံးမလုံးနိုင်ဘူးအင်ဆူလင်ကိုပို့ပြီးတော့မထုတ်နိုင်ဘူးဆိုလို့ရှိရင်ဒီအမေမှာကိုယ်ဝန်ဆောင်သွေးကြိုဖြစ်လာတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဟုတ်ပါပြီဆက်မတို့ရဲ့ကိုဝင်ဆောင်သွေးကြိုကပေါ့နော်ဘလောက်များအဖြစ်များနေလို့ဇမတ်တို့တွေကဒီအကြောင်းကိုဥစားပေးပြီးပြောရတာလဲလို့မေးလို့ရှိရင်တကဘာလုံးတိုင်းတာနဲ့ကြည့်လို့ရှိရင်ကိုဝင်ဆောင်မျိုးသမီးတရမှာ16ယောက်ကနေ18ယောက်အထိရှိပါတယ်ကိုဝင်ဆောင်သွေးကြိုဖြစ်ပါတယ်ဇမတ်တို့မြန်မာပြည်မှာဆိုလို့ရှိရင်တော့တရမှာ2ယောက်ခွဲရနေ32ယောက်33ယောက်လောက်အထိဖြစ်ပါတယ်အဲ့တော့ဇမတ်တို့မြန်မာပြည်မှာကြတော့ဘယ်လိုဖြစ်လို့ကျွန်တော်နှစ်ယောက်ခွဲလောက်ကနေပြီးတော့32ယောက်တိဖြစ်တာလဲလို့မေးလို့ရှင်တော့ဒါဆရာမတို့လေးလာချက်တွေပေါ်မှာမူတည်တာပေါ့နော်အားလုံးသောအမျိုးသမီးတွေပေါ်မှာကြည့်ပြီးလေးလာတာလားကိုဝင်ဆောင်သွေးစုအဖြစ်များတဲ့အမျိုးသမီးတွေကိုလေးလာတာလားပေါ်မှာမူတည်ပါတယ်အဲ့တော့ကိုဝင်ဆောင်သွေးစုအဖြစ်များတဲ့အမျိုးသမီးတွေမှာလေးလာလို့ရှိရင်ပို့ပြီးတွေ့ရမှာဖြစ်ပါတယ်အဲ့တော့အရှေ့တောင်အာရှတိုင်းပြည်တွေဆမရုပါဝင်အိန္ဒိယတွေဘင်္ဂလားဒေ့ရှ်တွေဒီလိုမျိုးနိုင်ငံတွေမှာပို့ပြီးတော့ဖြစ်တာကိုတွေ့ရမှာဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ဆမပြောလိုက်တယ်ခုနကအထဲထဲမှာပေါ့နော်အဖြစ်များတဲ့သူတွေလို့ပြောလိုက်တယ်။အဲ့တော့ဘသူတွေမှာဖြစ်နိုင်လဲပေါ့။အဲ့တော့ဘသူတွေမှာဖြစ်နိုင်လဲဆိုရင်တော့နံပါတ်1ကတော့ကိုယ်လေးချိန်များတဲ့သူတွေပေါ့နော်။အဲ့တော့ကိုယ်လေးချိန်ညွန်ကိန်း30နဲ့အထက်ရှိတဲ့သူတွေအော်ကိုလေးစိန်ညွန်ကိန်းဆိုတာဘာနဲ့တိုင်းလဲဆိုလို့ရှိရင်ဇမတို့ရဲ့ကိုပေါ့အလေးစိန်ကိုကီလိုဂရမ်နဲ့တိုင်းမယ်အရက်ကိုမီတာနဲ့တိုင်းမယ်ပြီးလို့ရှိရင်အလေးစိန်ကီလိုဂရမ်ကိုတီးပြီးတော့အရက်ရဲ့မီတာစကွဲနဲ့စားလိုက်လို့ရှိရင်ကိုလေးစိန်ညွန်ကိန်းကိုရပါတယ်တနည်းအားဖြင့်ကိုလေးစိန်သိသိစားလို့လည်းပြောပါတယ်အဲ့တော့ဇမတို့သတ်မှတ်ချက်က30နဲ့အထက်ဆိုလို့ရှိရင်ဝတယ်လို့ပြောပါတယ်အဲ့တော့ဒီလူတွေမှာဒီကိုဝင်ဆောင်သွေးစုရှိလာနိုင်တာကိုတွေ့ရမှာဖြစ်ပါတယ်။အော်နောက်တစ်ခုကကြတော့အရင်တော့ပေါ့နော်ခလေးကိုဝင်ဆောင်ချိန်မှာခလေးကြီးကြီးတွေဝေးခဲ့ပြူတဲ့သူတွေအဲ့တော့ခလေးကြီးကြီးတွေဆိုတာကခလေးကိုပေါင်အထက်ကြီးတဲ့ခလေးတွေမွေးတဲ့ဝေးခဲ့ပြူတဲ့မိခင်တွေနောက်ကိုရဲ့မိဘမျိုးရိုးပေါ့မိဘမောင်နှမသားချင်းတွေမှာသွေးစုရှိတဲ့သူတွေနောက်တစ်ခုကသွေးစုယောဂအဖြစ်များသောလူမျိုးသွေးစုယောဂအဖြစ်များသောလူမျိုးဆိုတာကသမားတို့ဗမာတိုင်းမှာဆိုရင်ကချင်ကယားကရင်ချင်းမှာညာရှိတဲ့အထဲတွေကဖြစ်တဲ့အများစုလူမျိုးတွေကတော့ Indians တွေမှာပို့ပြီးတော့ဖြစ်တာကိုတွေ့ရပါတယ်။ဆိုတော့ဒီလူတွေမှာကိုဝင်ဆောင်သွေးကြိုဖြစ်များနိုင်ပါတယ်။အဲ့တော့ဟုတ်ပြီကိုဝင်ဆောင်သွေးကြိုဖြစ်တဲ့အချိန်မှာရောဘာစိုးကျိုးတွေရှိလဲပေါ့နော်။ဆိုတော့ကိုဝင်ဆောင်သွေးကြိုစီးရှိတဲ့အချိန်မှာအမေမှာဆိုလို့ရှိရင်တားပြက်တားလျှော့တာတွေဖြစ်နိုင်တယ်။နောက်လာမစိမီခလေးမွေးဖွားတာတွေဖြစ်နိုင်တယ်။နောက်ပြီးရင်ကိုဝင်စိတ်တက်တာတွေမွေးပြီးသွေးသွန်တာတွေဖြစ်နိုင်ပါတယ်။
ထို့တူပါပဲခလေးပါ哦ဘာတွေရှိလဲဆိုရင်ခလေးကအသေးမွေးတာနောက်ပြီးလို့ရှိရင်မွေးရပါခြုံရင်းချက်တွေပလာတာမွေးရပါခြုံရင်းချက်ကတော့များသောအားဖြင့်ကကိုဝင်ဆောင်သွေးကြိုစစ်စစ်မှာတိတ်မဖြစ်ဘူးပေါ့เนาะငကိုတွေကစီးကြိုရှိတဲ့အမျိုးသမီးတွေကစီးကြိုအထိမကောင်းမင်းနဲ့ကိုဝင်ရလို့ရှိရင်ဖြစ်လာနိုင်ပါတယ်။နောက်ကလေးကအရင်ကြီးတယ်။ကြီးတဲ့အတွက်ကြောင့်မလို့မွေးတဲ့အခါမှာခက်ခဲပြီးတော့ကျမတို့ညှက်ဆွဲရတာ၄ဒီလေဆောက်ပြီးမွေးရတာခွဲစိတ်ပြီးမွေးရတာအဲ့ဒါတွေပိုဆိုးလာနိုင်ပါတယ်။နောက်မွေးကစားကလေးသည်အသက်ရှူအားခက်ခဲတာတွေဖြစ်နိုင်တယ်။နောက်ပြီးရင်သူဒီငကိုတုံးကကြတော့သွေးကြိုများတဲ့ပဝင်းကျင်လေးမှာနေခဲ့တာပေါ့เนาะအမေပိုက်ထဲမှာတော့အပြင်မက်ရောက်တဲ့အချိန်မှာအချင်းကနေပြီးတော့အဲသွေးမလာတော့တဲ့အချိန်မှာသူပသာသူသွေးချိုတက်ကိုမထိန်နိုင်ပဲကြာသွားတာရှိတတ်ပါတယ်အဲ့တော့ဇမတို့အနေနဲ့ကိုဝင်ဆောင်မျိုးသမီးတယောက်ပေါ့เนาะသွေးချိုရှိမရှိကိုဘလို့သိနိုင်မလဲပေါ့ဟိုရိုးရိုးလူတွေပြောလို့ရှိရင်တော့ရိုးရိုးလူတွေမှာသွေးချိုရှိတယ်ဆိုလို့ရှိရင်စီးသွားတယ်ရေများစီးတွေအများကြီးသွားတယ်ရေတွေအများကြီးတောက်တယ်ပိန်သွားတယ်ပေါ့အဲ့တော့ကိုယ်ဝန်ဆောင်သွေးချိုမျိုးသမီးတွေမှာကြတော့မနေ့တနေ့ကမှဖြစ်လာတဲ့သွေးချိုဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးလက္ခဏာတွေတိတ်ပြီးတော့မတွေ့ရတဲ့အတွက်ကြောင့်မလို့ဆရာမတို့အနေနဲ့ကဘာအရေးကြီးလဲဆိုလို့ရှင်ရှာဖွေဖော်ထုတ်ဖို့လိုပါတယ်အဲ့တော့ရှာဖွေဖော်ထုတ်ဖို့လိုတယ်ဆိုတာမှာတတိုင်းပြည်နဲ့တတိုင်းပြည်ပေါ့နော်ဘယ်သူတွေကိုစစ်ဆေးလဲဆိုတဲ့နေရာမှာလဲနည်းနည်းလေးကွာပါတယ်တချို့တိုင်းပြည်တွေမှာတော့အဖြစ်များနိုင်တဲ့အုပ်စုတွေကိုပဲဦးစားပေးတယ်။တချို့တိုင်းပြည်တွေဥပမာအိန္ဒိယလိုမျိုးပေါ့အိန္ဒိယကတော့စီးကြိုသွေးကြိုအဖြစ်များတဲ့တိုင်းပြည်ဖြစ်တဲ့အတွက်ကြောင့်မလို့သူကကိုယ်ဝန်ဆောင်မိခင်တိုင်းကိုစီးကြိုသွေးကြိုဆက်ဆချင်းနဲ့ဆစ်တယ်။အဲ့တော့ဆမ်မာရိုစီမာကဘယ်လိုလုပ်လဲဆိုလို့ရှိရင်နံပါတ်၁ကကိုသည်ကိုယ်ဝန်ဆောင်သွေးကြိုဖြစ်နိုင်ခြင်းများတဲ့သူလား။များတဲ့သူဆိုလို့ရှိရင်တော့ကိုယ်ဝန်ရှိတယ်လို့ဆက်ဆချင်းသိတာနဲ့စီးကြိုရှိမရှိဆရာမှာဖြစ်ပါတယ်တကယ်လို့အဲ့ဒီအချိန်မှာမရှိဘူးဆိုလို့ရှိရင်ကိုဝင်ဆောင်ချိန်24ဘက်ကနေ28ဘက်မှာထပ်ပြီးတော့ဆရာမှာဖြစ်ပါတယ်တကယ်လို့ဒါကိုဒီကိုဝင်ဆောင်သွေးကြိုဖြစ်နိုင်ခြင်းဈာအဆင့်ပဲရှိတယ်ဆိုလို့ရှိရင်တော့24ဘက်ကနေ28ဘက်မှာပဲစစ်ဖို့လိုမှာဖြစ်ပါတယ်တကယ်လို့ကိုဒီကိုဝင်ဆောင်သွေးကြိုဖြစ်နိုင်ခြင်းနည်းတဲ့သူဒါဆိုလို့ရှိရင်တော့စစ်ဖို့မလိုပါဘူးအဲ့တော့ဆမဒီမှာပြောတဲ့အထက်မှာညားတဲ့သူရဲ့ဈာဆင်ရဲ့နဲတဲ့သူရဲ့ဆိုပြီးပါလာပါတယ်အဲ့တော့ညားတဲ့သူတွေကဘယ်သူတွေလဲပေါ့အဲ့တော့ဖြစ်နိုင်စီညားတဲ့သူတွေဆိုတာကနံပါတ်၁ကအသက်ကြီးတဲ့မျိုးသမီးတွေပေါ့နော်အသက်35နှစ်အထက်မှမှကိုဝင်ဆောင်ခဲ့တဲ့မျိုးသမီးတွေခုနကပြောတဲ့ဝတဲ့သူတွေကို၄ချိန်ပြီးကိုဝင်မဆောင်ချိန်မှာကို၄ချိန်ညွန်ကိန်း30နဲ့အထက်ရှိတဲ့သူတွေနောက်အရင်တော့ကကလေးကြီးကြီးကိုပေါင်နဲ့အထက်တည်းမွေးခဲ့ဘူးတဲ့သူတွေအရင်တော့ကကိုဝင်ဆောင်သွေးချိုဖြစ်ခဲ့ဘူးတဲ့သူတွေမိဘမျိုးရိုးမှာသွေးချိုရှိတဲ့သူတွေသွေးချိုရောဂါအဖြစ်များသောလူမျိုးတွေဖြစ်နေရင်အရင်တော့ကမိဖုရားဆွေမှာပေါ့နော်ကလေးဆုံးရှုံးမှုရှိခဲ့တဲ့သူတွေအဲ့တော့ကလေးဆုံးရှုံးမှုရှိခဲ့တဲ့ဆောင်ခဏခဏကိုဝင်ပြက်ကြတာတွေလာမစေပဲမွေးဖွားတာတွေပေါ့ဒီလိုမျိုးရှိတဲ့သူတွေကိုဆရာမတို့တွေကကိုဝင်ဆောင်သွေးချိုဖြစ်နိုင်ခြင်းများတဲ့သူတွေလို့သတ်မှတ်ပါတယ်အဲ့တော့ဒီလူတွေဆိုရင်တစ္ဆဆချင်းတိတာနဲ့ကိုဝင်ရှိမှန်းတိရင်တိချင်းဆရာမှာဖြစ်ပါတယ်အဲ့ဒါပြီးလေချိန်မှာကိုဝင်ဆောင်သွေးချိုဖြစ်နိုင်ခြင်းနဲတဲ့သူကဘသူလဲလို့မေးရင်တော့အသက်ငယ်တယ်ပေါ့အသက်က25နှစ်အောက်ဖြစ်မယ်နောက်ပြီးတော့ကိုလေးချိန်ကလည်းပုံမှန်အတွင်းမှာပဲရှိတယ်။တခြားသောယောဂါရာဆိုရင်ဒီဘာမှထွေထွေထူးထူးမရှိဘူး။အဲ့လိုမျိုးလူတွေကဆိုလို့ရှိရင်တော့သွေးစုကိုစစ်ဖို့မလိုပါဘူး။အဲ့တော့ဈာဆင်ကဘယ်ဆင်လဲလို့ပြောလို့ရှိရင်တော့ခုနဆမဒီထဲမှာငယ်တဲ့သူတွေကအသက်25နှစ်အောက်ပေါ့။ခုနက35နှစ်အထက်ပေါ့။များတဲ့သူတွေကအဲ့တော့ဒီဈာတဲ့ပေါ့ကိုဝင်ဆောင်မျိုးသမီးက30လောက်ဖြစ်တယ်ဆိုလို့ရှိရင်တော့သူဒီဈာဆင်ဝင်သွားလေဝင်သွားလိမ့်မယ်အဲ့ဒီချိန်ကြလို့ရှိရင်တော့24ဘက်ကနေ28ဘက်အတွင်းမှာသွေးချိုရှိမရှိကိုဆရာမှာဖြစ်ပါတယ်နောက်တစ်ဆင့်ကကြတော့ဆမတို့ဟုတ်ပြီကိုဝင်ဆောင်သွေးချိုရှိမရှိကိုဘလိုနီးနဲ့စစ်ဆေးလဲပေါ့အဲ့တော့ဘလိုနီးနဲ့စစ်ဆေးလဲဆိုလို့ရှိရင်တော့ဆမတို့က85 gram glucose အမှုန်တောက်ပြီးသွေးတွင်းအချို့တက်တိုင်းချင်းဆိုတဲ့ oral glucose tolerance test OGTT ဆိုတဲ့နည်းနဲ့ဆန်းသက်ပါတယ်အဲ့တော့ဒီဟာအကြောင်းကိုအခုရန်ကုန်တို့မန္တလေးတို့မှာပေါ့နော်အစိုးရဆေးရုံကြီးတွေမှာကိုဝင်အပ်တဲ့မျိုးသမီးတွေဆိုလို့ရှင်တော့သိနေမှာပါကျွန်မတို့ရန်ကုန်မှာဆိုရင်ဒီပိုမျိုးသမီးဆေးရုံကြီးပဲဖြစ်ဖြစ်ဒ
ီဒေါခင်ကြီးစေယုံတို့အရှေ့ပိုင်းစေယုံနောက်ပိုင်းစေယုံဒီစေယုံကြီးတွေမှာကိုဝင်အပ်တဲ့မျိုးသမီးတွေဆိုလို့ရှိရင်အဲ့ရတာဖွားမင်းရဲ့ဆရာဝန်တွေကနေပြီးတော့ဒီ OGTTO လှုပ်တင်တဲ့လူတွေမှာတွေးကြည့်စစ်ပေးပါတယ်အဲ့တော့ဘလို့နီးနဲ့ဆက်ရလဲဆိုလို့ရှိရင်တော့အရင်ဆုံးကအဲ့အချိုရီတောက်မဲ့နေ့မတိုင်ခင်ပေါ့နော်ဒီပထမနေ့ဒီနေ့လက်ပြန်လို့စစ်မယ်ဆိုရင်ဒီနေ့ညမှာည10နာရီနောက်ပိုင်းပါမှမစားရဘူးရေပဲတောက်ရမယ်ရေဆိုတာမှရေပဲပေါ့နော်ချိုးရေတွေမတောက်ရအောင်အနည်းဆုံး10နာရီအစာမစားဘဲနဲ့နေရမယ်အဲ့တော့နောက်နေ့မနက်မှာဆိုလို့ရှိရင်ရောက်ရောက်ချင်းပါမှမစားဘူးနောက်နေ့မနက်မှာလည်းအချိုရေမတောက်ရဘူးရေပဲတောက်မယ်ဒီစစ်မယ်နေရအောင်သွားရမယ်ပေါ့သွားပြီးတဲ့အချိန်မှာအရင်ဆုံးသွေးစိုတစ်ခါပေါက်မယ်ပြီးတဲ့အချိန်မှာဒီဂလူကို့စ်အမှုန့်ကိုရေနဲ့ဖြော်ပြီးတိုက်မယ်တိုက်ပြီးတဲ့အခါမှာတစ်နာရီကြာတဲ့အချိန်မှာတစ်ခါနှစ်နာရီကြာတဲ့အချိန်မှာတစ်ခါဆမရုကပြန်ပြီးတော့သွေးကြိုစစ်ပါမယ်အဲ့တော့အားလုံးပါသွေးကြိုသုံးကောက်စစ်မယ်ပေါ့နော်ဆိုတော့ဘယ်နေရာဘယ်လိုစစ်ရမလဲဆိုလို့ရှိရင်ဆမရုအဓိကသွေးချောတဲ့က Venus blood ပေါ့နော်သွေးကိုယူစစ်ရမှာဖြစ်ပါတယ်ဒီလက်ထိတ်ကိုဆမရုတိုင်းတဲ့နည်းကိုမသုံးပါဘူးအဲ့တော့ဘလောက်ဆိုလို့ရှိရင်ဆမရုနေနဲ့ကိုဝင်ဆောင်သွေးကြိုတတ်မှတ်မလဲလို့ဆိုလို့ရှိရင်တော့ဒီမှာရေးထားတာလေးရှိပါတယ်မနဲ့စောစောပေါ့ခုနတခြားရေးမတောက်ခင်အစာမစားခင်မှာဆိုလို့ရှိရင်ကိုဝင်ဆောင်သွေးကြိုဆိုရင်62နဲ့အထက်တနာရီတောက်ပြီးတော့တနာရီကြာမှတိုင်းလို့ရှိရင်180နဲ့အထက်နှစ်နာရီကြာမှတိုင်းလို့ရှိရင်153နဲ့အထက်ဒီ၃ခုတည်းကတစ်ခုခုရှိတာနဲ့ဆံမရုတွေကကိုဝင်ဆောင်သွေးကြိုရှိတယ်လို့သတ်မှတ်ပါတယ်အဲ့တော့ကိုဝင်ဆောင်သွေးကြိုဒီမှာပြထားတာလေးကကိုဝင်ဆောင်သွေးကြိုနဲ့ကိုဝင်ဆောင်သွေးကြိုမဟုတ်တဲ့သူတွေရဲ့ကွာခြားချက်ပေါ့နော်ကိုဝင်ဆောင်သွေးကြိုမဟုတ်တဲ့ကိုဝင်ဆောင်မဟုတ်တဲ့ရိုးရိုးလူတွေရဲ့သွေးကြိုသတ်မှတ်ချက်ကတော့မနဲ့စောစောဘာမှမစားခင်126နှစ်အထက်အစာစားပြီး2နာရီကြာမှဆိုရင်200နဲ့အထက်ဆိုပြီးတော့မှသတ်မှတ်ပါတယ်ဒါဘာကိုပြချင်တာလဲဆိုတော့ကိုဝင်ဆောင်သွေးချိုတွေရဲ့သွေးချိုရှိတယ်လို့သတ်မှတ်ချက်သည်ကိုဝင်ဆောင်မဟုတ်သောရိုးရိုးလူများရဲ့သွေးချိုသတ်မှတ်ချက်ထက်နိုင်နေတယ်ဆိုတာကိုသတိထားမိအောင်ဖြစ်ပါတယ်အဲ့တော့ကိုဝင်ဆောင်သွေးချိုရှိတယ်ဆိုလို့ရှိရင်တော့ဆမရုတွေကဘာနဲ့အဓိကကုသလဲဆိုလို့ရှိရင်နံပါတ်1ကအစာတောက်ကိုထိန်းရပါတယ်အစာတောက်ထိန်းလို့ရှိရင်ညသောအဖြစ် 60-80 ရာခိုင်နှုန်းကပုံမှန်အဆင့်လေးမှာထိန်းထားနိုင်ပါတယ်အဲ့တော့အဲ့ညနဲ့မှမရအောင်ဆိုရင်တော့ဆမရုကတောက်ဆေးလေးတွေလုံရင်ပေးအပ်ပါတယ်တောက်ဆေးနဲ့မှမရနိုင်တဲ့လူနာများကိုအင်ဆူလင်ထိုးဆေးသုံးပါတယ်အဲ့တော့ကိုဝင်ဆောင်သွေးချိုရှိပေမဲ့ဒီကိုဝင်ဆောင်ချိန်မှာဒီသွေးချိုကိုဆမရုလိုချင်တဲ့အတိုင်းတာလေးမှာထားနိုင်တယ်ဆိုလို့ရှိရင်ပုံမှန်ဖြစ်သောကလေးတွေကိုမွေးဖွားနိုင်မှာဖြစ်ပါတယ်အဲ့တော့အခုထရဆိုလို့ရှိရင်ဆရာမဒေါခင်ဆန္ဒပြောသွားတာတော့ကျွန်တော်ကကိုဝင်ဆောင်စီဂျိုဆိုတာဘာကိုခေါ်တယ်လဲပေါ့နော်ပြီးလို့ရှိရင်ဘလောက်ပမာပြေရောကဘာမှာဆိုရင်ဒါကိုဝင်ဆောင်စီဂျိုတွေကဘလောက်များတယ်လဲနောက်ပြီးလို့ရှိရင် screening ခေါ်တဲ့ဟာပါအဲ့တော့ဒီနေရာမှာကျမတို့ကဒီကိုဝင်ဆောင်စီဂျိုကတခြားအမျိုးအစားနှစ်စီဂျိုတွေနဲ့မတူဘဲနဲ့သူကယောဂလက္ခဏာမရှိပါဘူးရှင်စီဂျိုဖြစ်တဲ့ဆိုရင်လက္ခဏာမရှိပဲသူ့ကိုဒီကြည့်ရဲ့ဆရာဝန်တွေကနေပြီးတော့သတိထားပြီးတော့ဖြစ်နိုင်ခြေရှိတဲ့လူတွေဆိုပြီးတော့တွားပြီးတော့ရှာဖွေဖော်ထုတ်အောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ကျမတို့ကဒီအားလုံးကိုဒီပြည်သူလူထုကလည်းဒါလေးကိုသတိထားမိပြီးတော့မိမိရဲ့သားသမီးပေါ့မိမိရဲ့ညီမအဲဒါမျိုးကိုဝင်ဆောင်ဖြစ်လာပြီဆိုလို့တို့ကဖြစ်နိုင်ခြေရှိသလားကျွန်တော်စောစောကကျွန်မတို့ခင်ဆန်မှာပြောခဲ့တဲ့ high risk ပေါ့ကိုဝင်ဆောင်စီးကျူဖြစ်နိုင်ခြေရှိသလားဒါလေးတွေကိုဘူးတို့ကတိထားပြီးရောတို့မိမိရဲ့ကိုဝင်ပြတာရဲ့ဆရာဝန်နဲ့လဲဆွေးနွေးလို့ရအောင်အဲ့တော့ဟိုကိုဝင်ဆောင်တိရှိတဲ့ OD တွေကဒါဟိုတို့လည်းguideline တွေရှိပြီးသားပေါ့เนาะရှာဖွေရဲ့ဒါပေမဲ့တခါတလေပေါ့ threshold ခေါ်ရဲဟိုရှာဖွေဖော်ထုတ်ခြင်းနဲ့ပို့ပြီးတော့ဟိုရှာဖွေဖော်ထုတ်ဟုတ်များများအမြဲသတိထားရတယ်တခါတည်းကြောက်ရှင်အသတိမထားလိုက်မိရပါတော့လူနာကလည်းပြောမပြတဲ့အခါမျိုးမှာမသိတဲ့အခါရာဇဝင်ကိုတိကျမသိရင်မပြောမရှာမိရမျိုးတွေရှိနိုင်တယ်ပေါ့နော်ဒီလိုမျိုးကြီးတွေမှာကျွန်မဆောဒေါခင်ဆောမှာပြောခဲ့သလိုပဲကျွန်မတို့ရဒီ project တွေနဲ့ကျွန်မတို့က
ကျွန်တော်တို့ဇီယာနေပြီးတော့ဘုံမျိုးသမီးဆေးရုံမှာလည်းသွားပြီးတော့ဘုံသူနေဆိုသွားထိုင်ပြီးတော့ဒီဘုံမျိုးသမီးဆေးရုံကနေပြီးတော့ OGDD လောက်ထားတဲ့အထက်မှာဘသူရီကစီချိုဝင်သွားပြီလဲပေါ့ကိုဝင်ဆောင်စီချိုရှိလဲဘသူရီကမရှိဘူးလက်ထားတွေသွားပြီးတော့တီးရှုပြီးတော့ကုသမှုတွေပေးတယ်နောက်ပြီးကျွန်တော်တို့ရောင်ပြူးဆေးရုံဒီမှာဆိုလဲအင်္ဂါနေ့ဆိုလို့ရှိရင်အင်္ဂါနေ့မနေ့ပိုင်းမှာကိုဝင်ဆောင်စီချိုတွေကိုတီးတတ်မှာကျွန်တော်တို့ဘာလို့ဆိုတော့သူတို့အချိန်ပေးပြီးကျွန်တော်တို့ကပြောဆိုဆွေးနွေးရမယ်နောက်ပြီးတော့ဒီကိုဝင်ဆောင်နေအနေနဲ့ကသူတို့အတွက်ကိုဒီကိုဝင်ဆောင်မီဆိုတဲ့အချိန်မှာမိမိရဲ့တာသမီးအတွက်ကောင်းကျင်စေတဲ့စေနာနဲ့သူတို့မှာ stress တွေရှိကြပါတယ်ဒီအချိန်မှာတခါစီးကျိုးရှိတယ်လို့ကိုဝင်ဆောင်စီးကျိုးရှိတယ်လို့သိလိုက်တဲ့အချိန်မှာသူတို့ရည်ဒီဟိုဆေးလှုပ်ရှားမှုတွေဖြစ်မယ် stress တွေရှိမယ်အဲ့တော့အဲ့ဒီအတွက်သူတို့ကိုဘယ်လိုနေထိုင်စားသောက်ရမလဲဒါသည်ဘယ်လိုကြော်လွှားသွားနိုင်မလဲဒါကိုကူညီပေးဖို့အတွက်ကျွန်တော်တို့အချိန်ပေးပြီးဆွေးနွေးရပါတယ်အကြောင်းကိုဝင်ဆောင်စီးကျိုးတွေရည်ပဲကိုကျွန်တော်တို့အခြားစီးကျိုးလုံနာများနဲ့မကြည့်ပဲတည်တန့်တရက်ကိုကျွန်တော်တို့အချိန်ပေးပြီးရောကောင်ဆယ်လင်းလုပ်တို့ပါတယ်ဟိုပါပေါ့နော်ပညာပေးတယ်ပညာပေးပြီးတော့စားသောက်နေထိုင်မှုတွေပြောပြတယ်အင်ဆူလင်လိုအပ်တဲ့လူတွေဆိုလည်းအင်ဆူလင်ထိုးနည်းကိုသူနာပြုဆရာမတွေကကိုယ်တိုင်သင်ကြားပေးပြီးရောဒီမွန်စထရိတ်လုပ်ပြတဲ့ဟာမျိုးတွေသူတို့အတွက် stress တွေကိုရောကြအောင်ဒါမျိုးလုပ်ပေးတာတွေနောက်ပြန်ပြီးတော့ကြည့်တယ်ဆိုတာလေးကျွန်တော်တို့လုပ်ပါတယ်အဲ့လိုမျိုးကကျွန်တော်တို့မန်နေပြည်သူစေယုံကြီးဆေးနှစ်မြောက်ကလာပါပြည်သူစေယုံကြီးမှလည်းဒီလိုမျိုးကျွန်တော်တို့ကoption card นี่ก็ဟိုအမျိုးသမီးဒီ OG เนี่ยဆိုင်เนี่ยဆရာဝန်တွေเนี่ยကျမတို့ရဲ့စီဂျိုပညာရှင်เนี่ยတွဲပြီးတော့ဒီလူနာတွေအတွက်အဲကုဥ္စာပေါ့เนาะစောင့်ရှောက်မှုပေးနေပါတယ်ဒါပြည်သူလူထုကိုဒါလေးတွေကျမတို့လုပ်နေရဆိုတာလည်းသိဖို့အတွက်ပါနောက်စောစောထပ်ပြီးတော့ကျမဟို highlight လေးလုပ်ချင်တာကတော့ဘယ်သူ highlight ဘယ်သူတွေက risk များလဲပေါ့เนาะအဲ့တော့အဝလွန်တဲ့လူတွေနောက်အသက်35နှစ်ကျော်တဲ့အသက်ကြီးမှကိုဝင်ဆောင်တဲ့လူတွေဆိုနည်းလေး risk ကများပါပြီအသက်ကြီးလာရင်လည်းအမျိုးသမီးရံဆိုလို့ရှိရင်သူ့ရဲ့သဘာဝအရနည်းနည်းလေးဝလွန်လာတယ်။နောက်မိဘမျိုးရိုးမှလည်းရာဇဝင်ရရှိတယ်။နောက်ပြီးလို့ရှိရင်ကလေးအရင်တော့ကတခါကိုဝင်ကိုဝင်ဆောင်စီချိုဖြစ်ပြီးဆိုရင်နောက်ခေါက်တည်းကိုဝင်ဆောင်တဲ့အချိန်မှလည်းပို့ပြီးတော့ရှိဖို့အတွက်အခွင့်အလမ်းပို့ပြီးတော့များသွားပါတယ်။နောက်ခါကျတော့ကိုဝင်ဆောင်စီချိုရှိမှန်းတော့မသိဘူး။ဒါပေမဲ့အရင်မွေးတဲ့တခါသားပြက်သားရှော့တွေဖြစ်တယ်ကလေးကကြတော့မွေးပြီးမှမွေးပြီးချင်းဆုံးသွားတယ်ဒါမျိုး bad obstetric history လို့ခေါ်တယ်ဒါမျိုးလေးကမတိလိုက်ပဲနဲ့ကိုယ်ဆောင်စီချိုဖြစ်နေရတဲ့ကြောင့်လည်းဖြစ်နိုင်တဲ့အတွက်ဒါမျိုးရှိတဲ့လူမျိုးတွေအားဆိုရှင် risk များတဲ့လူတွေဖြစ်တဲ့အတွက်စစောလို့ကိုယ်ဝင်စပြီးအပ်ပြီးဆိုတာနဲ့တို့ရည်ဒီဒီဘက်က screening ခေါ်တဲ့ OGD test ကိုလုပ်ဖို့လိုပါတယ်အဲ OGD test လေးကိုလည်းဆရာမဒေါက်တာဆန္ဒလုပ်ဖို့လုပ်နည်းလေးကိုအသေးစိတ်လေးပြောသွားပါတယ်ဘာလို့လဲဆိုတော့တချို့ဒီဘူးသူရလိုက်စားပြီးတော့နာထောင်ဥစ္စာပေါ့လိုက်စားမှုတွေတွေကသိရင်သိပါလိမ့်မယ်ဒီ glucose 75 gram တိုက်ပြီးတော့စီချိုစစ်ပြီးဆိုများသောအဖြစ်ဘာမှမစားရင်တစ်ခေါက်ဖောက်တယ်ပြီးနှစ်နာရီပြည့်သွားရှင် glucose stop ပြီးတော့နှစ်နာရီပြည့်ဖောက်တယ်ဒါပေမဲ့ကျွန်တော်တို့ကိုဝင်ဆောင်စီချိုမှာကြတော့ကျွန်တော်တို့ဟို IDPSG ခေါ်တဲ့ဒီ international ပေါ့နော် study group of the ဒီ pregnancy ရဲ့ဒီစီချိုကိုဝင်ဆောင်စီချိုမှာဖြစ်တဲ့เจ้าနေကိုသူရဲ့ဒီကလေးနဲ့မိခင်ပေါ်တက်ရောက်မှုတွေကိုလေ့လာထားတဲ့အုပ်စုကြီးရဲ့ရှာဖွေတွေးရှိချက်ကနေပြီးတော့သတ်မှတ်ချက်ပေါ့ကိုင်းဆောင်စီးကျူလို့ဘယ်ချိန်သတ်မှတ်ပလဲဆိုတာကြီးကကဏ္ဍတွေအမျိုးမျိုးရှိပါတယ်အဲ့ဒီမှာမှသူတို့အုပ်စုကြီးရဲ့ဒီ study အများကြီးလုပ်ထားတဲ့အခါမှာဆိုလို့ရှိရင်တာမန်ရိုးရိုးလူတွေကိုသတ်မှတ်တဲ့မစားခင်126စားပြီးတော့200အဲ့လိုသတ်မှတ်ချက်တွေကိုအောက်ချပြီးတော့ကျမတို့ဒီမစားခင်ဆိုလို့ရှိရင်နော်62စားပြီး1နာရီမှ180စားပြီး2နာရီဘူးကိုစတပီးနှစ်နာရီမှာ153ဒီလိုသတ်မှတ်ထားတဲ့ဟာကဒီဟာထက်များရင်ဒီကဏ္ဍထက်များွားတဲ့လူတွေမှာဆိုလို့ရှိရင်ကိုဝင်ဆောင်စီချိုလို့သတ်မှတ်ပြီးကုချင်းဒီဒီမိခင်နဲ့ကလေးရဲ့ဆော့ဆော့ပြောခဲ့တဲ့ဆိုးကျိုးတွေမလွလွားတဲ့ဆိုးကျိုးတွေကိုရှောင်ရှားနိုင်တယ်ဆိုတာတွေးရှိရတဲ့အတွက်ကြောင့်မလို့ကျမတို့ကဒီကဏ္ဍမျိုးသတ်မှတ်ထားတာဖြစ်တယ်ဒါတွေကိုကျမတို့ကဒီဆရာဝန်တွေရောကျမတို့ပညာပေးတယ်ဆရာဝန်တွေကလည်းဒီ guideline တွေကိုအကုန်ဖြန့်ချိထားပြီးဖြစ်ပါတယ်ဒါပေမဲ့လို့ကျမတို့ကဒီပြည်သူလူထုအတွင်းမှာလည်းဒါလေးတွေကိုသတိထားမိလောက်အောင်ဒါလေးတွေကိုပညာဖြန့်ဖြူးပေးခြင်းဖြစ်ပါတယ်ဘာလို့လဲဆိုတော့ဒီလိုသွေးကြိုကဏ္ဍကိုတိထားပြီးကျမတို့ရဲ့ target ထဲကိုရောက်အောင်ထိန်းလိုက်ခြင်းအပြင်နော်ထိန်းလိုက်ခြင်းအပြင်ကျမတို့ဒီဘယ်လိုအကျိုးဆက်တွေရမလဲအဲ့တော့ဒီကိုဝင်ဆောင်စီကြိုကိုကျမတို့က target လုပ်ပြီးတော့ကုသလိုက်လို့ရှိရင်နော်ဆိုတော့ဆရာမဒေါက်ခင်ဆန္ဒပြောရဲနော်နောက်ပိုင်းမှာလည်းတေးစိတ်သူပြောပါလိမ့်မယ်နော်နေပုံထိုင်မှုစားတော့ပုံနေနော်နောက်ပြီးရှင်သူ့ရဲ့သွေးကြိုကိုလိုအပ်တဲ့ဆေးဝါးနဲ့ပေါ့နော်အထူးသဖြင့်ကတော့တိတ်လိုအပ်လာရင်အင်ဆူလင်ပေါ့ဒီလိုထိမ့်သိမ်းထားလိုက်မယ်ဆိုလို့ရှင်ကျမတို့ကစမ်းမတန်းဆွဲနဲ့ခလေးလေးရလာမယ် normal weight ဖြစ်တဲ့နော်ကိုယ်လေးချင်းပုံမှန်အတွင်းမှာရောက်တဲ့နေရင်လည်းမကောင်းပါဘူးညရင်လည်းမကောင်းပါဘူးအဲ့တော့ normal weight ထဲမှာရှိတဲ့ကလေးလေးတွေမွေးဖွားလာမယ်အဲ့ကလေးတွေဒီ
နောက်တစ်ချိန်မှာကျမတန်ဆန်းတဲ့ကလေးတွေဖြစ်လာမယ်အဲ့တော့ဒီကိုင်ဆောင်မိခင်စီချူကိုကုလိုက်ထင်းသည်စောစောကပြောတဲ့ဂဲတလုံးနဲ့ငှက်တကောင်ပြေးဆိုတာကျမတို့ကဘာလို့ဆုလို့တလဲဘလို့အကျိုးကျေးဇူးတွေရမှာလဲကျမတို့ကဘာတွေကောက်ွယ်နိုင်မလဲရှေ့ဆက်ပြီးတော့ဘာတွေဖြစ်လာနိုင်လို့ဘာတွေကောက်ွယ်ကြမှာလဲဒါအောင်ဆရာမဒေါက်ခင်ဆန်းကဆက်ပြီးတော့ပြောပြပေးပါအောင်ဆွေးနွေးပေးပါအောင်နော်ဟုတ်ကဲ့ပါရှင်တော့ကိုင်းဆောင်သွေးချူမဖြစ်အောင်ကာကွယ်ဖို့လိုလားလို့ဆိုပြီးတော့ဆံမဆက်ပြောရမယ်ဆိုလို့ရှင်တော့နံပါတ်1ပြန်ပြောရမှာကမီးဖွားပြီးရင်ကောပေါ့နော်ဆံမတို့ကိုင်းဆောင်သွေးချူဆိုတာဆက်ရှိနေမှာလားပေါ့အဲ့တော့မီးဖွားပြီးရင်ရှိနေမှာလားလို့မေးလို့ရှင်တော့ကိုင်းဆောင်မျိုးသမီးတယောက်ဟာခလေးမွေးဖွားပြီးလို့ဒီအချင်းထွက်သွားတာနဲ့အပြပေါ့နော်သွေးချူကပုံမှန်ဆင့်ကိုပြန်လည်ရောက်သွားမှာဖြစ်ပါတယ်အဲ့တော့ဆံမရဲ့ပုံမှန်သွေးချူရောက်သွားတဲ့ပုံမှန်သွေးချူကပုံမှန်ရောက်သွားတာပဲပေါ့နော်ဆံမတို့ကဘာလို့ကာကွယ်ရမှာလဲပေါ့မင်းလို့ရှိရင်တော့ဆံမတို့ကပုံမှန်သွေးချူရောက်သွားတယ်ဆိုပေမဲ့နောက်မှာအကျိုးဆက်တွေရှိနေတယ်ဆိုတာကိုဆံမတို့တွေ့ရလို့ပဲဖြစ်ပါတယ်အဲ့တော့နောက်ကျိုးဆက်တွေကဘာလဲပေါ့အဲ့တော့နောက်ကျိုးဆက်တွေကဘာလဲဆိုရင်တော့ဆံမဒီမှာနည်းနည်းဟိုတက်တေတကာယာလေးနဲ့ပြမယ်ပေါ့နော်တက်တေတကာယာဆိုတာကနံပါတ်1ကဘာတွေလဲဆိုလို့ရှိရင်တော့ဒါကဒီနိုင်ငံသားမှလုခဲ့တဲ့လိလာချက်တွေပါသူတို့ကဒီကိုဝင်ဆောင်သွေးချူရှိတဲ့အမျိုးသမီးတွေကိုပေါ့လေအဲ့ဒါသူကလိုက်ပြီးတော့လိလာတယ်နောက်ပိုင်းမှာဘာဖြစ်သွားလဲပေါ့အဲ့တော့ဘာဖြစ်သွားလဲလို့တွေးရလဲဆိုလို့ရှိရင်ဒီကိုဝင်ဆောင်အချိန်မှာသွေးချူရှိတဲ့အမျိုးသမီးတွေရဲ့30ကနေ80တရားမှာ30ကနေ80ကတဲ10နှစ်ကနေ15နှစ်လောက်အကြာမှာဘာတွေဖြစ်သွားလဲဆိုလို့ရှိရင်မျိုးစားနှစ်သွေးချူဖြစ်လာတယ်ဆိုတာကိုဆရာမတို့တွေးရပါတယ်အဲ့တော့တို့အတူပဲသူတို့လိုက်ကြည့်တဲ့အချိန်မှာဒီမျိုးသမီးတွေမှာဘာထက်ဖြစ်တာကိုတွေ့ရလဲဆိုတော့ဒီကိုဝင်ဆောင်သွေးချူမရှိတဲ့အမျိုးသမီးတွေထက်စားလို့ရှိရင်သူတို့ဒီနှလုံးသွေးကြောဆိုင်ရာရောဂါတွေနှစ်ဆပိုပြီးတော့ဖြစ်တယ်ဆိုတာလည်းတွေ့ရပါတယ်။ဒါကအနေဘက်ကပေါ့နော်ကိုဝင်ဆောင်သွေးချူရှိတဲ့အမျိုးသမီးတွေကိုလိုက်ကြည့်တာပါ။တို့တူပဲနောက်ထပ်ဗာကြည့်လဲဆိုတော့ဒီအမျိုးသမီးတွေကမွေးလာတဲ့ကလေးတွေမှာကောဗာတွေဖြစ်နိုင်သေးလဲပေါ့ဆိုတော့ဒီမှာဆင်မရေးထားတဲ့အထင်မှာ hyperglycemia and advanced pregnancy outcome ဆိုတာဒါတကယ်ကိုလေ့လာချက်အကြီးအမားကြီးတစ်ခုပါအဲ့တော့ဒီနိုင်ငံပေါင်းမြောက်များစွာကကိုဝင်ဆောင်မျိုးသမီးတွေအများကြီးပါတယ်ပေါ့နော်အဲ့တော့ဒီလေ့လာချက်ကနေပဲခုနကဆင်မတို့ကိုဝင်ဆောင်သွေးဆိုတတ်မှတ်ချက်ဆိုရဲ62တွေ180တွေ153တွေလဲထွက်လာတာပါအဲ့တော့ဒီမှာကကိုဝင်ဆောင်သွေးချူရှိတဲ့အမျိုးသမီးတွေကိုသူကလိုက်ပြီးလဲလေ့လာတယ်ဒီမျိုးသမီးတွေကမွေးလာတဲ့ကလေးတွေရောဘာတွေဖြစ်လဲလို့အဲ့တော့လိုက်လာလေ့လာလိုက်တဲ့အခါမှာဒီမျိုးသမီးတွေကနေမွေးလာတဲ့ကလေးတွေကလည်းနောက်အခါမှာအဝလွန်နာတွေကိုတွေ့လာပါတယ်အဲ့တော့အဝလွန်နာတင်ပဲလားဘာလဲထက်ရှိလဲလို့စက်ကြည့်လိုက်လို့ရှိရင်ဒီကလေးတွေဟာနောက်နာကက်မှာလဲဒီအင်ဆူလင်ခုခံအားများတာအမျိုးအစားနှစ်သွေးချူဖြစ်လာတာတွေ့လာမှာဖြစ်ပါတယ်အဲ့တော့နောင်ကျိုးဆက်တွေဟာကိုဝင်ဆောင်သွေးချူရှိခြင်းအပြင်မိခင်မှာနှလုံးသွေးကြောဆိုင်ရာရောဂါတွေများသလိုအမျိုးအစားနှစ်သွေးချူတွေဖြစ်ပါတယ်ကလေးတွေမှာဆိုရင်လဲနောက်ခါမှာအဝလွန်နာတွေ metabolic syndrome လို့ခေါ်တဲ့ဒီဝါတဲ့အတွက်ကြောင့်ဖြစ်ပေါ်လာတဲ့ဇီဝဖြစ်စဉ်ပြောင်းလဲမှုပေါ့နော်သွေးတို့တွေစီးချူတွေနောက်အသေးစီဖုံးတွေဒါတွေနောက်ပိုင်းမှာဖြစ်လာတာကိုတွေ့ရပါတယ်အဲ့တော့ဒီပုံလေးကတော့ဆင်မဘာကိုပြချင်တာလဲဆိုတော့ဒီကိုဝင်ဆောင်ချိန်မှာသွေးချူရှိတဲ့အမျိုးသမီးတစ်ယောက်ကနေပြီးတော့မွေးဖလာလိုက်လို့ရှိရင်သူမဒီယောက်ျားလေးဆိုလဲအဝလွန်နေပေါ့နော်အဲ့တော့ဒီမိန်းကလေးကလည်းအဝတဲ့မိန်းကလေးကနေတခါထပ်ပြီးလို့ကိုဝင်ဆောင်တဲ့အချိန်မှာတခါပြန်ပြီးတော့ကိုဝင်ဆောင်သွေးချူဆိုတာထပ်ဖြစ်လာမယ်အဲ့ဒါဆိုလို့ရှိရင်ဒီတန်တရားဟာလဲနေမယ်ဆိုတာကိုပြောချင်တာပါအဲ့တော့ဟုတ်ပါပြီအဲ့ဒါဆိုဆံမတို့ကာကွယ်ဖို့လိုတယ်ပေါ့အဲ့တော့ဘလို့နီးနဲ့ကာကွယ်ရမလဲဆိုလို့ရှိရင်တော့ခက်ခက်ခဲခဲမဟုတ်ပါဘူးအဓိကတော့ကျန်းမာရေးနဲ့ညီညွတ်တဲ့စားသောက်ကာယလေ့ကျင့်ခန်းတွေလုပ်မယ်နောက်တစ်ခုကကျန်းမာရေးနဲ့ညီညွတ်တဲ့လူနေမှုပုံစံတွေကိုဆံမတို့ကလိုက်နာမှာဖြစ်ပါတယ်အဲ့တော့တကယ်လားဆံမဒီဟာတွေလုပ်လို့ရှိရင်ကောင်းလားလို့မေးလို့ရှိရင်ကောင်းပါတယ်သူတို့နိုင်ငံတွေမှာလေ့လာထားတာတွေအများကြီးပါဒီကိုဝင်ဆောင်ချင်းမဆောင်ခင်ပေါ့နော်ကိုဝင်မဆောင်ခင်ပဲဖြစ်ဖြစ်ကိုဝင်စားရှိတဲ့အချိန်မှာပဲဖြစ်ဖြစ်ကိုလက်လှောက်ရှားလေးချိန်ကလုံလို့ရှိရင်သွေးချူဖြစ်ချူစီးချူကိုဝင်ဆောင်သွေးချူဖြစ်ခြင်းကနေကာကွယ်နိုင်ကြောင်းသိရှိရပါတယ်အဲ့တော့ဘာတွေလှုပ်လဲလို့မေးရင်တော့လမ်းလျှောက်တယ်လေကားတက်ဆင်းလှုပ်တယ်ကာယလေးချိန်ကလှုပ်တယ်ပေါ့လမ်းလျှောက်တယ်ဒီ
လေးလာချက်တွေမှာတချို့ကပြင်းပြင်းထန်ထန်လှုပ်တာတွေရှိတယ်လို့တချို့ကကြတော့လေတာမန်ပေါ့ဆံမတို့ပုံမှန်လူတွေလှုပ်နေကြတနေ့ကိုနိုင်ဝက်လောက်လမ်းလျှောက်တဲ့ဟာလေးရတယ်မဲ့အကျိုးရှိတာကိုလည်းတွေ့ရပါတယ်အဲ့တော့တချို့ပြင်းပြင်းထန်ထန်လှုပ်တာတွေကတော့ပို့ပြီးတော့ကောင်းတယ်ဆိုတာကိုတွေ့နိုင်ပါတယ်အော်ဒါလေးကတော့ဒါဟိုပါပေါ့နော်လေးလာချက်တွေပေါ့ဒီအလဲကလိုင်းကတော့ဒါဖြစ်နိုင်ချေပေါ့ဒီဘက်ရောက်လို့ရှင်မကောင်းညာဘက်ရောက်လို့ရှင်မကောင်းဘယ်ဘက်ရောက်လို့ရှင်ကောင်းတယ်အဲ့တော့သူတို့ရဲ့လေးလာချက်တွေကတွေးရှိသမျှကိုပြောရလို့ရှင်ဆရာမတို့ကအကုန်လုံးဒီကျမ်းမာတဲ့လူနေမှုစနစ်ကိုလိုက်နာနိုင်တယ်ဆိုလို့ရှင်ကိုဝင်ဆောင်သွေးချိုဖြစ်နိုင်ချေနည်းတယ်ဆိုတာကိုတွေ့ပါတယ်အဲ့တော့ဒါလေးကလည်းနောက်ထပ်လေးလာချက်လေးတစ်ခုပါဒါဖင်လန်မှာလုပ်ခဲ့တာပေါ့နော်။ဘာတွေနဲ့လုပ်လဲဒီလိုပဲကျန်းမာရေးနဲ့ညီညွတ်တဲ့စားတောက်လေးစင်ငန်းနေဒီလူနေမှုပုံစံနေနဲ့နေတယ်ဆိုလို့ရှိရင်ဆမ်မာရုရဲ့ကိုဝင်ဆောင်ပြေးချိုပြစ်နိုင်ခြေကိုနေတာအောင်တွေးနိုင်ပါတယ်။အဲ့ဒါတွေမဲလားဆိုတော့မဟုတ်သေးဘူး။ဒီကိုဝင်ဆောင်သွေးချိုရှိတဲ့အမျိုးသမီးတွေမှာဆက်လက်ပြီးဒီလိုမျိုးပဲကျင့်သုံးနိုင်နေတယ်ဆိုလို့ရှိရင်ဒီမျိုးသမီးတွေကနောက်ပိုင်းမှာမျိုးစားနှစ်သွေးချိုဖြစ်နိုင်ခြေကိုလည်းနည်းသွားတာကိုတွေ့နိုင်ပါတယ်အဲ့တော့ဒါလေးကကြတော့အရင်တစ်ပတ်ကပေါ့နော်ဆံမဒေါ်စာကြီးပြုံးကနေပြီးတော့ဒီအချိုစီးချိုပိုင်းမှာပြောထားတာမှာဒီလေးလာချက်လေးတစ်ခုပါပါတယ် DPP ပေါ့ Diabetes Prevention Program ဆိုတာအဲ့ဒီထဲထဲမှာဘာတွေလဲပါလဲဆိုလို့ရှိရင်ဒီကိုဝင်ဆောင်သွေးချိုရှိတဲ့မျိုးသမီးတွေလည်းပါပါတယ်အဲ့ကိုဝင်ဆောင်သွေးချိုရှိတဲ့မျိုးသမီးတွေကိုဒီကျန်းမာရေးနဲ့ညီညွတ်တဲ့လူနေမှုပုံစံရဲ့မဖော်မင်းရဲ့ပေါင်းလိုက်လို့ရှိရင်သွေးချိုဖြစ်ပေါ်နှုန်းက90ရာခိုင်နှုန်းလောက်ပြောကြတာကိုတွေ့နာဖြစ်ပါတယ်အဲ့တော့ဆမတ်ပြောခြင်းနဲ့အကြောင်းရင်းကကိုဝင်ဆောင်သွေးချိုကိုမဖြစ်စေဖို့ကိုဝင်ဆောင်သွေးချိုဖြစ်ပြီးတဲ့အခါမှာလည်းနောက်ခါမှာတကယ်သွေးချိုတွေမဖြစ်ဖို့ရဲ့ကလေးတွေရဲ့ပြဿနာတွေမဖြစ်ဖို့ရဲ့ဆမတ်တို့ကဘာလို့ပဲကင်တွေရမလဲဆိုလို့ရှိရင်တော့ကျန်းမာရေးနဲ့ညီညွတ်တဲ့စားတောက်ရဲ့ကာယလေ့ကျင့်ခန်းရဲ့ကျန်းမာရေးနဲ့ညီညွတ်တဲ့လူနေမှုပုံစံရဲ့အဲ့ဒါတွေနဲ့ပဲလိုက်နာကျင့်သုံးရမှာဖြစ်ပါတယ်။အော်ကျန်းမာရေးနဲ့ညီညွတ်တဲ့စားတောက်ဆိုတာဘာလဲလို့မေးရင်တော့ဆမတို့နံပါတ်1ကတော့ဂစီဓာတ်ပေါ့ဂစီဓာတ်ကဆမတို့တိုင်းပြည်မှာအများဆုံးစားတယ်ပေါ့ဆံမဲစားစားဂျုံမဲစားစားကိုယ့်ရဲ့တနေ့တာကယ်လိုရီပမာဏရဲ့35နဲ့40ရာခိုင်နှုန်းလောက်ထိပဲဂစီဓာတ်ကိုစားသုံးနေပါတယ်ဆမတို့ကဆံစားတဲ့တိုင်းပြည်ထမင်းစားများတယ်ပေါ့နော်နှစ်ပကံသုံးပကံတော့မစားတဲ့မှာအော်နောက်ထပ်ဘာတွေသုံးဆောင်ရမလဲဆိုရင်ကိုဝင်ဆောင်မျိုးသမီးပဲဖြစ်ဖြစ်ရိုးရိုးလူပဲဖြစ်ဖြစ်ကတော့အဓိကကပရိုတင်းဓာတ်ပါတဲ့အသားတွေငါးတွေပေါ့အဲ့တော့ပြောရင်တော့ငါးပို့ပြီးတော့လူနဲ့တင့်တော်တယ်ဒီအသားပေါ့အစီပါတဲ့ red meat တွေကအစီပါတဲ့အတွက်ကြောင့်တိတ်ပြီးတော့မတင့်တော်ပါဘူးနောက်ဆံမတို့အနေနဲ့တောက်သုံးတဲ့နာဇက်ဥတွေနွားနို့တွေဒါတွေကဗိုက်တာမင်တွေပါတယ်ကယ်လ်ဆီယမ်တွေပါတယ်တောက်သုံးနေပါတယ်နောက်ဟင်းသီးဟင်းရွက်ဆိုလို့ရှိရင်မြမြစားရမယ်အဲ့တော့ထမင်းကိုကြည့်မယ်ဆိုလို့ရှိရင်ပကံတစ်ခုမှဆိုလို့ရှိရင်ပေါ့နော်ဒီဂစီဓာတ်ဆိုတာ၄ပုံတစ်ပုံအသားဓာတ်က၄ပုံတစ်ပုံပြီးရင်ဟင်းသီးဟင်းရွက်မြမြစားပြရမယ်ပေါ့ဒါကျမ်းမာရေးနဲ့ညီညွတ်တဲ့စားတောက်ပါဘာလို့ရှောင်တဲ့လဲဆိုလို့ရှိရင်တော့ကိုယ်ခန္ဓာကိုအာဟာရမပေးတော့အချိုရည်များပေါ့အချိုရည်များကိုရှောင်ပါမယ်အနိုင်သမျှရေစားရင်ရေပဲတောက်ပါမယ်နောက်ပြီးတော့ဆံမတို့မီယိုပလာမုံနေရစခြိုးတယ်ပေါ့ခြိုးတဲ့ခါကျရင်တက်နိုင်ကြညာရှောင်ကျင်ရမှာဖြစ်ပါတယ်နောက်တစ်ခုကကျတော့ကာယလေ့ကျင့်ခန်းပေါ့ကာယလေ့ကျင့်ခန်းဆိုတဲ့နေရာမှာအများစုပေါ့ကိုဝင်ဆောင်မိခင်တွေကဒီကိုဝင်ရှိလာပြီဆိုတဲ့အနေမျှတိတ်ပြီးမလှုပ်ဘူးပေါ့နော်မလှုပ်ဘူးဆိုတာလည်းကိုဝင်ပြက်ကြမှာစိုးလို့ပါအဲ့တော့ကိုဝင်ဆောင်မိခင်အနေနဲ့လည်းတင့်တော်မဲ့လေ့ကျင့်ခန်းတွေလုပ်လို့ရတယ်ပုံမှန်လေးလမ်းလျှောက်တာသွားတာလာတာလေကားတက်ဆင်းလောက်တာလေးတွေကတော့လုပ်လို့ရတယ်လို့ပြောချင်ပါတယ်အဲ့တော့ဒီကိုဝင်ဆောင်အချိန်ပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်တကယ်လို့များကိုဒီကိုဝင်ဆောင်သွေးချိုရှိခဲ့တဲ့မျိုးသမီးဆိုလို့ရှိရင်လည်းနောက်ပိုင်းမှာဘာလုပ်ရမလဲဆိုတော့ရိုးရိုးလူတွေလိုပဲပုံမှန်လေ့ကျင့်ခန်းတစ်နေ့ကိုမိနစ်30တစ်ပတ်ကို5ရက်ဒါတွေကလမ်းလျှောက်တာရွရွလေးပြေးတာစပိန်စီးတာဒါတွေလုပ်တင်တယ်။နောက်တပတ်ကို2ရက်ပေါ့နော်။အဲ့ဒါကတော့ထိုင်းချီလို့ယောဂလို့ဒီလိုမျိုးတိုင်းလုပ်လို့ရှိရင်ကိုယ့်ရဲ့ balance ကိုလည်းထိန်းနိုင်မယ်။လဲတာတွေပြူတာတွေကိုကာကွယ်နိုင်မှာဖြစ်ပါတယ်။အဲ့တော့ခုနအကြောင်းလေးကိုပြန်ပြောရရင်မိဖွားပြီးနောက်ပိုင်းမှာ
ကျမဘယ်ချိန်မှာသွေးချိုစီးချိုရှိမရှိပြန်စစ်ရမလဲဆိုလို့ရှင်တော့ဒီခွားပြီး6ပတ်ကြာမှာဆမရကပြန်စစ်ပါတယ်အရင်တော့ဒီဆမရရန်ကုန်ဈေးရုံကြီးမှာလည်းမိခင်လေးကိုခေါ်ပြီးတော့သွေးချိုရှိမရှိကိုတကြားရေးတိုက်ပြီးပြန်ပြန်စစ်ပါတယ်အခုကတော့နည်းနည်းကိုဗစ်နဲ့မို့လို့မိခင်လေးကိုတိုက်ပြီးတော့ပြန်မခေါ်ဖြစ်တာပါအဲ့တော့နိုင်နောက်ပိုင်းမှာကိုက6ပတ်ကြာမှာစီးချိုမရှိဘူးတွေးလို့ရှိရင်ဘယ်တော့လောက်ပြန်ဆက်ရမလဲဆိုရင်3နှစ်တစ်ချိန်ပြန်ဆက်ရမှာဖြစ်ပါတယ်အဲ့တော့ဆင်မတို့တွေအနေနဲ့ကကွယ်ရေးဆိုတာကကုသရေးထက်ပိုကောင်းနေပေါ့နော်အဲ့တော့ကကွယ်တယ်ဆိုတာကအိုးမဖြစ်ခင်ဆင်နေကကွယ်ရမှာဖြစ်ပါတယ်ဒီကိုဝင်ဆောင်မိခင်နေဟိုးငယ်ပြောရင်တော့ဆင်မတို့အမျိုးသမီးတို့ပေါ့အမျိုးသမီးတို့ဒီကိုဝင်မဆောင်ခင်အရွယ်တွေကစပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်လေးချိန်ကိုထိန်းရမယ်ကျန်းမာတဲ့လူနေမှုဘဝကိုထိန်းရမယ်အဲ့အတွက်ထိန်းရမှာသာလျှင်စောစောကာကွယ်ခြင်းဟာပို့ပြီးတော့ထိရောက်မှုရှိတာဖြစ်မှာပါအဲ့တော့ခုနကပြောတဲ့ခေါင်းစဉ်တက်ထားတဲ့ခဲနှလုံးနဲ့ခက်နှကောင်ပြည့်ဆိုတာလေးကိုပြန်ပြောရရင်ကျမတို့ရဲ့အမျိုးသမီးတို့သည်ကိုယ်ဝင်မဆောင်ခင်အချိန်တည်းကစပြီးတော့ပေါ့နော်ပုံမှန်အဆင့်ကိုထိန်းထားနိုင်ရပါမယ်ကုန်းမဆင်မထိန်ထားနိုင်ရင်ကိုဝင်ဆောင်သွေးချိုဖြစ်မယ်အဲ့ဒီကနေပြီးတော့နောက်ဆက်တွဲအမေရောခလေးတွေရောမှပြဿနာရှိနိုင်ပါတယ်အဲ့တော့ဆမရောဘယ်ခဲကိုအသုံးပြုရမလဲဆိုလို့ရှိရင်တော့ကျန်းမာရေးနဲ့ညီညွတ်တဲ့အစားအသောက်တွေကာယလေ့ကျင့်ခန်းတွေလူနေမှုပုံစံတွေကိုရှင်းသုံးရမှာဖြစ်ပါတယ်အဲ့လိုရှင်းသုံးခြင်းဖြင့်ကိုဝင်ဆောင်သွေးချိုမဖြစ်ဖို့တွေအမေနဲ့ခလေးမှာယောဂတွေမဖြစ်ဖို့တွေကိုကာကွယ်နိုင်မှာဖြစ်ပါတယ်အော်ကိုဝင်ဆောင်သွေးချိုစီးချိုကိုတေချာစွာကကွယ်ကူတာခြင်းဖြင့်အမျိုးသမီးတို့ရဲ့ကျန်းမာရေးနောင်နာကလူငယ်တွေအဝါလွန်ခြင်းသွေးချိုဖြင့်ယောဂဖြစ်ခြင်းမှာကာကွယ်နိုင်မှာဖြစ်ပါတယ်။အဲ့အတွက်ကြောင့်မလို့ဆမရုနေနဲ့ဒီလေးကိုဒီခေါင်းစဉ်လေးကိုအလေးထားပြီးပြောခြင်းလည်းဖြစ်ပါတယ်။အဲ့တော့နောင်မျိုးဆက်တွေကျန်းမာဖို့ကိုဝင်ဆောင်သွေးချိုကာကွယ်ကူတာကြပါစို့လို့ပြောရင်ဒီကုန်းချုပ်ပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်။ဆမတော်ခင်ဆန္နာကုလိုပြည့်ပြည့်စုံလေးပြောသွားအတွက်ကျေးဇူးတင်ပါတယ်အဲ့တော့ဟိုဥစားပေါ့နော်ကျွန်မထပ်ပြီးတော့ဆမတော်ခင်ဆန္နာပြောတဲ့အထဲကနည်းလေးထပ်ပြီးတော့နော်ဟိုပိဿတ်ရဲ့ခေါင်းထဲမှာဆွဲနေအောင်ပြောရမယ်ဆိုလို့ရှိရင်အော်ဒီကိုဝင်ဆောင်မိခင်တေကကိုဝင်ဆောင်စီးချူဖြစ်တဲ့မိခင်တွေဒီသူတို့ငွေပွားပြည့်ရဲ့အချိန်မှာတော့သူတို့ကဆိုလို့ရှိရင်ဒီစီးကျူတီဆေးလဲမလို့တော့ဘူးနောက်ပြီးလို့ရှိရင်သူတို့စီးကျူကလည်းပုံမှန်ကိုဒီအချင်းအထွက်လာတဲ့ဟော်မုန်းတွေကြောင့်သူက insulin resistance ဆိုတာဖြစ်လာတဲ့အတွက်ငွေပြီးွားတဲ့အချိန်မှာသွေးကျူကပြန်ပုံမှန်ရောက်သွားတယ်ဒါပေမဲ့အဲ့အချိန်မှာကျွန်တော်သတိပြုရမှာအဲ့အမျိုးသမီးများသည်နောက်တစ်ချိန်မှာအမျိုးအစားနှင့်စီးကျူဖြစ်လာနိုင်တာဟုတ်ပါပဲဒါကြောင့်ကျွန်တော်တို့ဒီကိုဝင်ဆောင်စဉ်ကာလမှာကုရာရဲမကဘဲနဲ့သူတို့ကိုဆက်ပြီးတော့မှန်မှန်ကြည့်ရှုဖို့လိုတယ်သူတို့တွေဒီနေထိုင်စားသောက်ပုံဒီစသောကပြောတဲ့ကျန်းမာတော်လူနေမှုပုံစံလေးနဲ့နေထိုင်မှုလိုအပ်ပါတယ်ဆက်ပြီးတော့သူတို့အဲ6ပတ်အကြာမှာကျမတို့ဒီပြန်ပြီးတော့ OGDD ဒီတာမန်တခြားလူတွေလုပ်တဲ့အတိုင်းပဲစောစောလို့တနာရီမဟုတ်တော့ဘူးကျမတို့ကဟိုအစာ7နာရီမစားဘဲနဲ့မနေ့မစားခင်ပြီးရင် glucose 75 gram တောက်ပြီးတော့2နာရီကြာစစ်ဆေးပြီးတော့စီးကျူဖြစ်နိုင်ခြင်းရှိမရှိကိုကျမတို့မွေးပြီးရော6ပတ်ကြာမှာတစ်ခါစစ်တယ်เนาะနောက်ပြီးရောသူ့3နှစ်တစ်ခါလေကျမတို့စစ်ပြီးရောစောင့်ကြည့်သွားမှာဖြစ်ပြီးသူတို့ဒီနေထိုင်မှုစနစ်ကတော့ကျမတို့နေထိုင်မှုစနစ်ကိုမွေးမြူအောင်ဖြစ်တယ်အဲ့အတွက်သူဒီနောက်တစ်ချိန်မှာသူစီးကျူဖြစ်လာမယ်အန်ရဲနှလုံးရောဂါတွေခံစားမယ်အန်ရဲဒီလိုမျိုး metabolic syndrome ခေါ်တဲ့ယောဂအဆုဝေးရာနေပြီးရောကင်းဝေးမှာဖြစ်ပါတယ်ဒါကာဝယ်ပြီးသားဖြစ်မယ်နောက်ဒီမိခင်ရဲ့ကိုဝင်ဆောင်ကာလမှာသွေးကြိုကိုကျမတို့ကစောကနေထိုင်စားသောက်ပုံနေနဲ့တေချာလိုက်နာပြီးရောပေါ့နော်ဟိုလိုက်နာမယ်ဆိုလို့ရှိရင်နောက်တစ်ခါလိုအပ်ရင်လည်းဆရာဝန်ရဲ့လိုအပ်မှုအတိုင်းအင်ဆူလင်တို့အဲတောက်ဆေးတို့ဒီဆေးကြိုကိုလိုအပ်တဲ့ကျမတို့မှန်းထားတဲ့အတိုင်းကိုရောက်အောင်ထိမ့်သိမ်းထားမယ်ဆိုလို့ရှိရင်အဲ့ကလေးလေးကကျမတို့ကမွေးဖွားတဲ့အချိန်မှာစောစောကပြောတဲ့လက်တော်လောဖြစ်တတ်တဲ့ကိုဝင်ဆောင်နဲ့ကလေးမှာသွားထိခိုက်တတ်တဲ့ရွယ်ချင်းမျိုးမွေးဖွားခက်ခဲခြင်းပေါ်တော့ဒီလိုဟာတွေဆိုးကျိုးလက်တလုံးဆိုးကျိုးတွေအပြင်ကိုသူက normal body weight ကိုကြည့်ရခါမှာသူတေသနာရေဆိုဆမ်မတ်တို့ကင်ဆာနာရေပြခဲ့တယ်သူတေသနာရေလုထားတယ်အများကြီးရှိပါတယ်စီးကျိုးကိုတခြားထိန်းထားတဲ့မိခင်တွေကမွေးလာတဲ့ကလေးတွေဒီသူတို့ဒီရိုးရိုးစီးကျိုးမရှိတဲ့မိခင်တွေနဲ့ရှင်ကြည့်လိုက်ရင်ကိုကလေးရဲ့အရွယ်အစားတွေက normal range ထဲမှာပဲရောက်နေတယ်
တိတ်ပြောတခါလေအဲ့ခါမှာကျမတို့ကကွင်းဆောင်စည်းချိုကူးရညမှာမိခင်နေသည်မျက်စိမှာပဋိပဒါဆိုတဲ့ဇာတ်တိုင်အလွန်မင်းလွန်ကဲမလို့ဝယ်လို့ပါတယ်အကြောက်လိုမျိုးကို့ကလေးမှာဘာဆိုမိခင်နေရဲ့ဒမန်တာဘောကို့ကလေးလေးကိုတွားထိခိုက်မှာဆိုတဲ့ကစည်းချိုလို့ပြောတာအရန်အကြောက်လိုမျိုးအစားရဲ့အရန်ရှောင်မျိုးတအားကြီးကို extreme ပေါ့နော်အရန် short ချလိုက်မယ်ဆိုလို့ရှိရင်လေကလေးအတွက်လိုအပ်တဲ့အာဟာရတွေပြည့်ပြည့်စုံမရမှာဆိုပါတယ်အဲအကြောင်းမလို့ပြည့်စုံတဲ့ဟင်းသီးဟင်းရွက်အသားငါးငါးတွေပို့ပြီးတော့ဦးစားပေးစားရမယ်ဆိုတာပြောတဲ့နှူးနဲ့နှူးထွက်ပစ္စည်းရလဲလိုရမယ်အစီအစံတွေလိုရမယ်အစီများလုံးတိုင်းရှောင်မယ်ဒီလိုမြတ်မြတ်တတစားသုံးဖို့လည်းလိုပါတယ်တိတ်ပြီးငယ်ွားတဲ့ကလေးရလဲမွေးပွားပြီးတဲ့အချိန်မှာချီလွန်းတဲ့ကလေးရောငယ်ွားတဲ့ကလေးရလဲတချိန်မှာတို့က metabolic catch up ခေါ်တဲ့ပြန်ပြီးတော့ထွားလွန်ပြီးတော့တချိန်မှာအဝါလွန်ကလေးတွေကြီးလာလို့ရှိရင်လဲစီးကျိုရှိတဲ့ကလေးစီးကျိုရှိတဲ့လူငယ်တွေအဖြစ်ကိုပြောင်းလဲသွားနိုင်ပါတယ်ဒါကြောင့်မလို့ဒီမိခင်ရဲ့ wandering ထဲမှာသူ့ရဲ့ environment ပေါ့သူကလေးလေးနေနေရတဲ့သူနေနေရတဲ့ environment မိခင်စီကလာတဲ့ဒီသွေးတွေက supply ထဲမှာဆိုသွေးအချို့သွေးပမာသွေးချို့ပမာဏတွေအစီပမာဏတွေပုံမှန်ဖြစ်နေဖို့လိုတယ်ဟော်မုန်းပမာဏတွေပုံမှန်ဖြစ်နေဖို့လိုတယ်ဒါမှဒီကလေးလေးဒီနောက်တစ်ချိန်မှာကျန်းမာတဲ့ကျန်းမာတန်ဆွမ်းပြီးတော့ဒီလိုမျိုးစီးကျူလို့ခေါ်တဲ့ယောဂာတွေနဲ့ကင်းဝေးတဲ့ကလေးလေးဖြစ်လာမှာဖြစ်ပါတယ်ဒါကြောင့်ဒီမိခင်ကိုကျမတို့ကတားခဲ့ထားလိုက်ချင်းပြီပေါ့နော်ဟောလူဆိုတာ तू က programming ခေါ်ရဲမိခင်ရဲ့ byte ထဲမှာနေ programming ဖြစ်တယ်အဖေစီကမျိုးဗီဇာနဲ့အမေစီကတားဦးနဲ့မျိုးဗီဇာတွေ့ရတဲ့အချိန်မှာတော့ဒီလိုစီချိုယောဂမျိုးဆိုတာကမျိုးရိုးဗီဇာနဲ့စကားပြောရင်တော့အဖေစီကမဟုတ်ဘဲနဲ့ mitochondria လို့ခေါ်တဲ့ဟာရီယာဒီ oven မျိုးဥထဲမှာတားဦးထဲမှာပါလာတဲ့ mitochondria နေပြီးတော့တည်ဆောင်လာတဲ့ဗီဇာတွေကိုကလေးလေးစီကိုရောက်လာတာဖြစ်တဲ့အတွက်စီချိုယောဂရဲ့ကာကွယ်ဖို့အတွက်မိခင်ရဲ့ကျန်းမာရေးဒီမိခင်ရဲ့စီချိုကိုကာကွယ်ပြီးတော့ကုသဖို့ဒီအလွန်ပဲအရန်ရည်ကြီးပါတယ်အဲကြောင့်မိခင်လောင်းများဒီလေကိုရဲ့မိခင်လောင်းမဖြစ်ခင်တည်းကကျမ်းမာတယ်ပေါ့နော်ကိုလေးချင်းထိမ့်သိမ့်ချင်းကျမ်းမာလူနေမှုစနစ်ပေါ့နော်လှုပ်ရှားမှုတွေလောရမယ်ထိုင်ပြီးတော့ငြိမ်တာမျိုးတွေ sedentary lifestyle ကိုခင်မှာများကြတဲ့အတွက်အလုပ်ကိုအလုပ်ကြည့်ရမယ်လို့တာမျိုးမဟုတ်ဘဲနဲ့ကျမ်းမာလူနေမှုစနစ်ကိုနေထိုင်မှုအရေးကြီးတယ်ကိုရင်ဆောင်ကာလမှာလည်းကိုရင်ဆောင်စီချိုကိုရှာဖွေပြီးတော့တေချာထိမ့်သိမ့်မှုလိုတယ်နော်ပြီးရင်မွေးဖွားပြီးတဲ့အချိန်မှာလဲဟော်မုန်းတွေကြောင့်မလို့မွေးဖွားပြီးရင်အမျိုးသမီးတွေက weight ကများနေတတ်တယ်။ဒါသည် normal ပြန်ပြီးတော့ကြံပြီးတော့တစ်ဆင့်တစ်ဆင့်ဝမနေဘဲနဲ့ပြန်ပြီးတော့ပုံမှန်ကလေးကိုမမွေးဖွားရင်ကိုယ်ဝင်မဆောင်ရင်ရှိတဲ့အလေးချိန်ကိုပြောင်းရောက်သွားဖို့ဆိုတာလဲစောစောကပြောရဲကျန်းမာတဲ့နော်ကိုယ်လဲလှုပ်ရှားမှုနဲ့စားသောက်နေထိုင်မှုနဲ့ပုံစံလေးနဲ့ပြန်ပြီးငကိုပြန်ရောက်သွားအောင်ဂယူးဆိုင်ကြဖို့လိုပါတယ်ကလေးကိုလည်းပြုစုမယ်ဒါပဲတစ်ဖက်မှာပဲမိမိရဲ့ကျန်းမာရေးကိုလည်းကူးဆိုင်ဖို့လိုအပ်ပါတယ်အဲ့လိုအားဖြင့်ကျမတို့ဒီမိခင်ရောကလေးပါเนาะမိခင်သူကြီးကလည်းမိခင်သူကြီးရတစ်ချိန်မှာမျိုးစားနဲ့စီချိုဖြစ်လာနေပြီးတော့ကာကွယ်နိုင်မယ်ကလေးလေးရရဲ့တစ်ချိန်မှာနောင်နာကခေါင်းဆောင်နေဖြစ်မယ်ကျမတို့ရဲ့ကလေးများတွေတည်းကလည်းသူကကျန်းမာတန်ဆွမ်းတဲ့ကလေးတွေဖြစ်လာမယ်ဒီစီချိုယောဂကြီးကိုကျမတို့ကဒီနေ့တခြားနဲ့တကယ်ကိုများနေရပါတော့နှစ်တွေကျမတို့ပိုင်းခြားတာအနေမြနောက်15နှစ်မှာဘယ်လောက်ရှိမလဲနောက်ထပ်15နှစ်နှစ်50 30မှာဘယ်လောက်ရှိမလဲကျမတို့ရအမှန်ထားတဲ့ကဘာကြီးမှာ IGFG ကလည်းမှန်းနေအဲ့လိုမှန်းလာတဲ့အမြအကိုကျမတို့ကပို့ပြီးတော့စီချိုယောဂါတွေကပို့များလာတယ်ဒါကြီးကိုကာကွယ်နေရမှာဒီကိုဝင်ဆောင်မိခင်အမျိုးသမီးတူကြီးကိုကျမတို့အအောင်ဆိုင်ပြီးကုသလိုက်ခြင်းကာကွယ်လိုက်ခြင်းအဖြစ်အများကြီးတာရောက်ပါတယ်အများကြီးထျောက်ပါတယ်ဆိုတဲ့ဟာကိုဒီကောင်းစဉ်လေးနဲ့ကျမတို့ကဲဆွေးနွေးပြီးတော့တင်ပြပေးပါပြီ။ဒါပြီးတဲ့အခါမှာတော့ကျမတို့ကဟိုတနေ့ကကျမတို့ကဒီစီချိုရဲ့အမျိုးသားနဲ့စီချိုရဲ့နောက်ဆက်တွဲဖြစ်တဲ့ပေါ့နော်။နှလုံးယောဂါနဲ့ကြောက်ကတ်ယောဂါအကြောင်းကျမတို့ဆွေးနွေးပြီးပြီ။ဒါတွေကိုဘယ်လိုကာကွယ်မလဲဆိုတာကိုတင်ပြပေးပါပြီ။ဒီနေ့မှာတော့ဒေါက်တာပူပူဆန်းအနေပြီးတော့စံချီမြင်သွေးကြောလေးတွေရနေပြီးတော့ခန္ဓာကိုယ်တိုင်းမှာအမျိုးသားနဲ့စီချိုတွေဒီဘာမှသွေးကြိုများလို့လက္ခဏာမခံစားဘူးဘာမှမဖြစ်ရင်တော့မှသွေးကြိုဒီကျမတို့ရည်မှန်းတဲ့သွေးကြိုပမာဏတဲ့များပြီဆိုတာနဲ့ခန္ဓာကိုယ်ထဲမှာသွေးကြိုပမာဏဒီဂလူကိုတိုဆစ်စတီခေါ်တဲ့ဒီပရိုတိန်းဓာတ်တွေမှာသွားပြီးတော့သူကဂလူကိုစီကသွားကတ်ညည်ကတ်ညည်ဟာရည်ဒီဆန်ချီမြင်သွေးကြိုလေးတွေမှာသွားပြီးနောက်ဆုံးမှဖျက်ဆီးပါတယ်ဖျက်ဆီးရတဲ့အတွက်ကြောင့်ခန္ဓာကိုယ်ထဲမှာရှိတဲ့ကလီဇာတော်တော်များများကလည်းစီချိုရဲ့ဘေးကနေမလွတ်ပါဘူးအများကြီးပျက်စီးဒုက္ခရောက်တယ်အဲ့တော့အဲ့ထဲမှာမှအရေးကြီးတဲ့ဒီ microvascular ခေါ်တဲ့ဆံချီမြင်သွေးကြောလေးတွေတွားပြီးထိခိုက်တဲ့အတွက်ဖြစ်လာတဲ့မျက်စိမြင်လွားရဲ့
ကြောက်ကြရဲ့ပြီးလို့ရှိရင်ကျမတို့အအောင်ကြောတွေထိခိုက်လို့ရှိရင်ဘယ်လိုပုံနည်းနဲ့ထိခိုက်မယ်ဘယ်လိုပုံနည်းနဲ့ကျမတို့ရှာဖွေဖော်ထုတ်မလဲဘယ်လိုနည်းနဲ့ကာကွယ်ကြမလဲကိုဒေါက်တာပူပူဆန်ကနေပြောတင်ပြဆွေးနွေးပါမယ်ဒေါက်တာပူပူဆန်ဟာ2009ခုနှစ်မှာ MBS ဘွဲ့ရပြီးတော့2014မှာသူ Internal Medicine ဘွဲ့ရတယ် MRCB UK 2015ပြီးလို့ရှိရင်ဒီဟော်မုန်းယောဂဗေဒပါကူဘွဲ့ကိုကျမတို့စိတ်တက်ကနေ2019မှာရခဲ့ပါတယ် FRCB ကိုလည်းသူရရှိသွားပြီးဖြစ်ပါတယ်သူရဲ့သူတေသနာကတော့ဒီစီးတွေပေါ့နော်ဆိုတော့ကျမဒေါက်ခင်ဆန္ဒပြောတယ်ကျမတို့စီးဂျိုသမားတွေကျမတို့ဆရာဝန်တွေကြောက်တဲ့ဟာတော့ prednisolone ခေါ်တဲ့အဲဒီအုပ်စုပေါ့ steroid လို့ခေါ်တဲ့ prednisolone dexamethasone hydrocortisone အဲဒီအုပ်စုစီးတွေဒီဆရာဝန်တွေကလည်းမရင်ကျက်ယောဂါကြောက်ကရောင်တဲ့ယောဂါဆိုတော့လူကြောက်ကအစားထိုးတဲ့လေးပဲနာသွေးလေးပဲနာယောဂါသွေးမွားနဲ့ယောဂါအများကြီးပါပဲလိုအပ်လို့သုံးရတဲ့ဟာတွေရှိတယ်အဲ့လိုမဟုတ်ဘဲနဲ့ကိုယ့်ဟာကိုဆက်စည်းရဝယ်တော့ကြလို့ကူရှင်းဆိုတဲ့ဟာတွေ drug induced cushion ဆိုတာဖြစ်တယ်အဲ့လိုလူတွေကအများကြီးဒါကြောင့်မို့ဖြစ်တဲ့နောက်ဆက်တွဲယောဂါတွေကိုသူတည်နာတေချာလေးလာထားပြီးရောသူတည်နာလုပ်တော့စာတန်းတွေပြုစုထားတာဖြစ်ပါတယ်နောက်ပြီးရောဒီစီဂျိုရဲ့မြင်းလွားတွေကိုလည်းကျမတို့သူတည်နာလုပ်ပြီးစာတန်းတွေ international ဒီ efesto မှာလည်းကျမတို့မြင်းလွားတွေစစ်စစ်ရဲ့ရလက်တွေလည်းသူစာတန်းတွေနဲ့တင်ပြထားပါတယ်အဲ့တော့ဆရာဘူဆန်းကနေပြီးတော့ဒီ microvascular communication ခေါ်တဲ့အကြောင်းတွေကိုဘယ်လိုများနောက်ဆက်တဲ့စင်မွားတွေကိုဘယ်လိုများတင်ပြသွားမလဲဆက်လက်ပြီးတော့နားထောင်ပြပါရှင်အားလုံးပဲမင်္ဂလာပါကျွန်တော်ကကျတော့ဒေါက်တာဘူဘူဆန်ဖြစ်ပါတယ်ကျွန်တော်ယနေ့ပြောကြမယ့်အကြောင်းအရာကကျတော့စီးချိုနီးနွယ်မျက်စိကြောက်ကန်းနဲ့အာရုံကြောမြောက်ကာကွယ်ခြင်းဆိုတဲ့အကြောင်းကိုကျွန်တော်ပြောကြမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးအနေနဲ့ကျွန်တော်တို့ကနေစပြီးတော့ဒီနေ့ကစီးချိုသွေးချိုကာကွယ်နိုင်ပြီလားဆိုတဲ့ခေါင်းစဉ်နဲ့အညီပေါ့နော်ကျွန်တော်တို့ကစီးချိုယောဂါကာကွယ်ဖို့လိုအပ်သလားပေါ့အဲ့ဒီမိကုံးလေးကိုဖြေရမယ်ဆိုရင်တော့ကျွန်တော်ဒီဥပမာလေးနဲ့ပြောပြပါမယ်ကျွန်တော်တို့ကပထမဦးဆုံးလူသားတယောက်ဖြစ်လာမယ်ဆိုရင်ပထမဦးဆုံးအမေရဲ့ကိုယ်ပေါ်ဆောင်တဲ့အချိန်ကနေမွေးဖွားလာပြီလို့ရှိရင်ကျွန်တော်တို့ကအသက်အရွယ်တစ်ခုပိုင်းခြားတစ်ခုရောက်လာမှာပေါ့နော်အသက်အရွယ်အပိုင်းခြားတစ်ခုရောက်သွားလို့ရှိရင်ကျွန်တော်တို့ကနေမကောင်းတစ်ခုဖြစ်ပြီးတော့တိတ်ဆုံးမှာပေါ့အဲ့ဒါဆိုမြည်တိအသက်အရွယ်မှာမဆိုဘူးပေါ့နော်အသက်ကြီးတာငယ်တာအချိန်မရွေးမှာကျွန်တော်တို့ကယောဂတစ်ခုဆိုတာတွေ့ရမယ်အဲ့တော့လူတယောက်ကယောဂတစ်ခုဖြစ်ပြီဆိုရင်ပထမဦးဆုံးကဝေဒနာကိုခံစားရတယ်ဝေဒနာကိုခံစားရတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကယောဂတစ်ခုဖြစ်ပြီဆိုရင်စိတ်ညစ်တယ်အဲ့တော့ဒီအတိုင်းပါပဲယောဂတခုဆိုတဲ့နေရာမှာကျွန်တော်ဒီနေ့ပြောမယ့်အကြောင်းအရာတော့စီးချိုပေါ့စီးချိုဆိုတာယောဂဆိုတာနဲ့တချို့ကြတော့စီးချိုဆိုတာနဲ့ကိုကြားကြားချင်းမှဘာဖြစ်သွားလဲဆိုတော့စိတ်ဓာတ်တွေကျသွားတယ်စိတ်ဓာတ်ကျတော့ငါတော့သွားပါပြီပေါ့နော်ငါဒီတက်လို့စီးချိုနေနေရတော့မှလားဆိုတဲ့အတွေးနဲ့စိတ်ဓာတ်တွေကျသွားတယ်အဲ့အတွေးကြောင့်မလို့ကျွန်တော်တို့ကအဲ့လိုဆိုရင်ကျွန်တော်တို့ကစီးချိုမဖြစ်ခင်ကာကွယ်မယ်ပေါ့အကယ်၍စီးချိုယောဂဖြစ်လာပြီဆိုရင်လည်းဒီစီးချိုယောဂာနေအတူကြံရှိနေတဲ့ဘဝမှာဘယ်လိုလုပ်ပြီးတော့ရှင်တွဲနေထိုင်မလဲပေါ့တနည်းအားဖြင့်ပြောမယ်ဆိုစီးချိုယောဂာတော့ဖြစ်နေတယ်ဝေဒနာကိုမခံစားရဘဲနဲ့ဘယ်လိုလုပ်ပြီးတော့ဘဝကိုဖြတ်တန်းမလဲပေါ့အဲ့လိုမျိုးဖြတ်တန်းနိုင်မှသာရင်ကျွန်တော်တို့ကပျော်ရွှင်တဲ့ဘဝကိုရရှိမှာဖြစ်ပါတယ်ဒါကြောင့်မလို့စီးချိုသွေးချိုယောဂာဆိုတာကာကွယ်ဖို့လိုအပ်တယ်လို့ဆိုရင်တော့လိုအပ်တာပေါ့နော်အလားတူပဲအဲ့လိုဆိုရင်ကျွန်တော်တို့ကပုံမှန်ပြောမယ်ဆိုရင်ပေါ့နော်ပုံမှန်ပကတိအနေထားမှာအဖေအမေမွေးလိုက်တဲ့အချိန်မှာကျွန်တော်တို့ကဒီတမ်းမာတဲ့လူသားတူပေါ့ဒါပေမဲ့အချိန်ကာလအပိုင်းခြားတစ်ခုမှာကျွန်တော်တို့ကဘာဖြစ်လာနိုင်လဲဆိုတော့အကျိုးစီးချိုဆိုပြီးတော့ဖြစ်နိုင်တယ်။ဒါကြောင့်မလို့အကျိုးစီးချိုပုံမှန်လူသားတယောက်ကနေပြီးတော့အကျိုးစီးချိုမဖြစ်အောင်ကျွန်တော်တို့ကကြိုတင်ကာကွယ်ဖို့လည်းလိုအပ်တယ်။ဒီပြိုင်တည်းမှာပဲအကျိုးစီးချိုဖြစ်လာတဲ့လူတွေလည်းတစ်ချိန်ကြာလို့ရှိရင်စီးချိုယောဂဖြစ်သွားနိုင်တယ်။အဲ့တော့စီးချိုယောဂဖြစ်သွားပြီဆိုရင်ကျွန်တော်တို့ကဝေဒနာကိုမခံစားရအောင်စီးချိုယောဂကြောင့်မလို့နော်အသက်မတူအောင်ဆိုပြီးတော့ကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုတော့စီးချိုစစ်ပွားယောဂလေးကိုကာကွယ်ဖို့လိုအပ်တယ်။အဲ့ဒါဆိုဒီနေရာမှာကြတော့စီးချိုစစ်ပွားယောဂဆိုတာဘာလဲပေါ့နော်။အဲ့ဆိုစီးချိုစစ်ပွားယောဂမှာကျွန်တော်တို့ကသွေးကြောအကြီးနဲ့သွေးကြောနော်ဆန်းကြည့်မြင်သွေးကြောဆိုပြီးတော့အပိုင်းနှစ်ပိုင်းခွဲလိုက်ပါမယ်။ဒီသွေးကြောအကြီးလေးနဲ့ပတ်သက်ပြီးတဲ့အခါကျတော့ဒီစစ်ပွားယောဂတွေဘာတွေဖြစ်နိုင်လဲပေါ့နော်။လေဖြန့်ယောဂတွေဖြစ်နိုင်တယ်။တချို့ကြတော့နှလုံးသွေးကြောပိတ်ယောဂတွေနောက်တစ်ခုကခြေထောက်သွေးကြောကျင်ယောဂတွေဖြစ်နိုင်တယ်။အဲ့ဒီယောဂအကြောင်းကိုကြတော့စီးချိုသွေးချိုကာကွယ်နိုင်ပြီလားအပိုင်းတဲမှာတွေ့ဖဲပါမှာကဒေါက်တာချိုမှနေပြီးတော့ဆွေးနွေးပြီးဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောကြမယ့်အကြောင်းအရာကကြတော့ဆန်းကြည်မြင်သွေးကြောလေးကိုပြောမှာဖြစ်ပါတယ်ဆန်းကြည်မြင်သွေးကြောလေးအနေနဲ့ကြည့်မယ်ဆိုနောက်ဆက်တွဲတွေကနော်မျက်စိမှာမြင်လွာလေးပြည့်စည်မယ်ကြောက်ကန့်ယောဂလေးဖြစ်မယ်အာရုံကြောလေးပြည့်စည်ပြီးတော့ခြေထောက်မှာအနာလေးဖြစ်မယ်ပေါ့နော်အဲ့ဒီအကြောင်းကိုကျွန်တော်ကဆွေးနွေးမှာဖြစ်ပါတယ်ဒါဆိုစီးချိုနီးနွယ်ပေါ့နော်နောက်ဆက်တွဲယောဂလေးဖြစ်လာပြီဆိုရင်ကျွန်တော်တို့ကဘာလေးဖြစ်နိုင်လဲပေါ့ဘာလေးဖြစ်နိုင်လဲဆိုတော့လေဒီစီးချိုသမားလေးပေါ့နော်၃ယောက်မှ၄ယောက်တိတ်ဆုပ်ရတဲ့အကြောင်းရင်းကလည်းဘာနည်းတိတ်ဆုပ်ကြလဲဆိုတော့နှလုံးနဲ့သွေးကြောဆိုင်ရာယောဂတွေကြောင့်မလို့တိတ်ဆုပ်ကြတယ်။ဒီပြိုင်ထဲမှာပဲအသက်ရှင်နေရတာမှတချို့ကြတော့ဝေဒနာကိုခံစားနေရတယ်။ဥပမာပေါ့နော်ကျွန်တော်တို့ကစီးချိုယောဂရှိတယ်အသက်ကတော့ရှင်နေပါရဲ့
ဒါပေမဲ့ तू ကဘာဖြတ်ထားလဲဆိုလေဖြတ်သွားတယ်လေဖြတ်သွားတဲ့အခါကျတော့မိသားစုပေါ်မှာမိခိုးနေရတယ်ကိုကကိုနေတတူဝါကိစ္စတွေမလုပ်နိုင်တော့ဘူးတချို့ကျတော့လည်းခြေထောက်တွေဖြန့်လိုက်ရတယ်ဖြန့်လိုက်ရတဲ့အခါကျတဲ့အခါကျတော့လမ်းလေရှောင်းလို့မရတော့ဘူးတချို့ကျတော့လည်းညစ်စီးတွေကွဲသွားတယ်တနည်းအားဖြင့်ပြောမယ်ဆိုတော့ဘဝကနေတာနေရတယ်ဘဝမှာပျော်ရွှင်မှုဆိုတာမရှိတော့ဘူးပေါ့အဲ့ဒါတွေ့ကြောင်မလို့ကျွန်တော်တို့ကစီချိုယောဂကိုကာကွယ်ဖို့လိုအပ်သလားဆိုတော့လိုအပ်တယ်ဒီပြိုင်တည်းမှာပဲကျွန်တော်ကဒီနေရာမှာဒီထပ်လောင်းပြီးပြောချင်တာတကူကတော့တချို့သောစီချိုဝေဒနာရှင်တွေကကျွန်တော်စီချိုယောဂဆိုပြီးတော့စပြီးသိတဲ့အချိန်မှာကတည်းက၄ရောက်မှ၁ရောက်တိနောက်ဆက်တွဲပြဿနာလေးတွေတခါတည်းရှိနေတယ်ဥပမာအဖြစ်ပြောမယ်ဆိုရင်ငကူကစီချိုမရှိဘူးပေါ့နော်ဆေးရုပ်ကိုနော်အုံနောက်သွေးချောပိတ်လေဖြန့်လို့ဆိုပြီးတော့ဆေးရုပ်တက်လာတယ်ဆေးရုပ်ရောက်တဲ့အခါကျမှနော်စီချိုဖောက်တိလိုက်တဲ့အခါကျတော့စီချိုယောဂရှိနေမှန်သိသွားတယ်ပေါ့တနည်းအားဖြင့်ပြောမယ်ဆိုရင်စီချိုယောဂဆိုတာဒီလက္ခဏာမပြဘူးလက္ခဏာမပြတဲ့အခါကျတော့နောက်ဆက်တွဲအနေနဲ့လာတဲ့အခါကျမှစီချိုယောဂဆိုတာတွေ့ရှိတာလေဖြစ်နိုင်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီနေရာမှာနော်အလေးပေးပြောချင်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ကအဲ့လိုမျိုးဖြစ်တဲ့တွေ့ကြမလို့ကျွန်တော်တို့အဲ့ဒီစီချိုသွေးချိုယောဂကာကွယ်ဖို့လိုအပ်လားဆိုတော့လိုအပ်တယ်ပေါ့နော်ဒီအကောင်ဆုံးကကျတော့ဘာယောဂမှမရှိဘူးဆိုတော့အကောင်ဆုံးပါပဲဒါပေမဲ့ဒါဒီလေတနေ့ကျရင်တော့ကျွန်တော်ကယောဂတစ်ခုဖြစ်မယ်ဆိုရင်တော့ရှောင်လွှဲလို့မရဘူးချောင်းလဲလို့မရတဲ့အတွေ့အကြုံမလို့အကျိုးစီးချိုဖြစ်လာပြီပေါ့အဲ့လို့ဆိုကျွန်တော်တို့အကျိုးစီးချိုမဖြစ်အောင်ဘယ်လိုကာကွယ်မလဲအဲ့ဒါကကြတော့စီးချိုသွေးချိုကာကွယ်နိုင်ပြီလားအပိုင်းတဲမှာဆရာမဒေါက်တာဒေါသာကြီးပြောဝင်ပြီးပြောကြပြီသားဖြစ်ပါတယ်အဲ့တော့အကျိုးစီးချိုဖြစ်လာပြီလို့ကြည့်ရင်တစ်ချိန်ကျရင်သူတို့တွေကစီးချိုယောဂအဖြစ်သို့ပြောင်းသွားနိုင်တယ်ဒါကြောင့်မလို့ကျွန်တော်တို့အကျိုးစီးချိုစောစောစီးစီးနော်ယောဂရှောင်ခွေရမယ်စောစောစီးစီးယောဂရှောင်ခွေပြီးအချိန်မီကုမသားတွေစီးချိုယောဂအဖြစ်ကိုနော်ပြောင်းမင်းဟာကိုကျွန်တော်တို့ဟတ်တာတားနိုင်မှာဖြစ်တယ်အကယ်၍ကိုကတည်တဲ့အချိန်မှာကလေးကစီချိုယောဂဖြစ်နေပြီဆိုရင်တော့စီချိုသွေးချိုရဲ့နောက်ဆက်တွဲယောဂလေးကိုကာကွယ်ဖို့လိုအပ်တယ်။အဲလိုဆိုရင်တော့စီချိုတည်တည်ချာချာထိသိမ့်ဖို့လိုအပ်တယ်။အကယ်၍ကျွန်တော်တို့ကတည်တည်ချင်းမကိုစီချိုရဲ့နောက်ဆက်တွဲဝေဒနာခံစားနေရပြီဆိုရင်လည်းအဲ့ဒီနောက်ဆက်တွဲဝေဒနာလေးကိုပုံမဆိုးအောင်ကာကွယ်ဖို့လိုအပ်တယ်ပေါ့နော်။အဲ့ဒါတွေ့ကြောင်မလို့ကျွန်တော်တို့ကစီချိုသွေးချိုယောဂဒီကာကွယ်ဖို့လိုအပ်လားဆိုရင်တော့ကာကွယ်ဖို့လိုအပ်တယ်။အစစ်တစ်ခုချင်းစီမှာကိုရောက်ရှိနေတဲ့အစစ်တစ်ခုချင်းစီမှာကာကွယ်ဖို့လိုအပ်ပါတယ်။အဲ့လို့ဆိုရင်ကျွန်တော်အခုဒီနေ့ပထမအုပ်ချုပ်ပြောမယ့်အကြောင်းအရာကတော့စီချိုနီးနွဲ့မျက်စိယောဂပေါ့နော်။ဒါဆိုစီချိုနီးနွဲ့မျက်စိယောဂလေးဆိုတာဘာယောဂလေးလဲပေါ့နော်။ဒီမှာကြည့်လိုက်လို့ရှိရင်ဒီဟိုပါပေါ့နော်ပုံမှန်နားလည်အောင်ပြောမယ်ဆိုတော့မျက်စိသွေးကြောပေါက်တာပေါ့။မြင်လောက်ထိခိုင်းနိုင်တော့ယောဂဆိုတာမျက်စိသွေးကြောပေါက်တယ်။ဒီမှာအပုပ်လေးမှာကြည့်လိုက်မယ်ဆိုရင်ပထမအုပ်ချုပ်ပြထားတဲ့အပုပ်လေးဒီပုံမှန်လူတစ်ယောက်ရဲ့မျက်လုံးလေးအပုပ်ပေါ့နော်။မြင်လောက်ပေါ့ပေါ့စီချိုသွေးချိုယောဂဖြစ်သွားလို့ရှိရင်မျက်စိအမြင်လောမှာရှိတဲ့သွေးကြောလေးတွေဖန်ချင်မြင်သွေးကြောလေးတွေကပေါက်သွားတယ်။နော်ရောင်ရမ်းမှုတွေဖြစ်လာတယ်ပေါ့။အဲ့လိုဆိုကျွန်တော်တို့ကအမြင်လေးနော်မျက်စိအမြင်ကြားလာနိုင်တယ်။ကံမကောင်းလို့ရှိရင်မျက်စိကွယ်တဲ့စက်တီဖြစ်နိုင်တယ်။နောက်တစ်ခုကကျတော့အတွင်းတဲ့ယောဂပေါ့နော်။အတွင်းတဲ့ဆိုတာကကျတော့မျက်စိမှာမန်ဘလူးလေးရှိတယ်ပေါ့။မျက်စိရဲ့မန်ဘလူးတွေကပုံမှန်မှာဆိုရင်ကြည်လင်နေရမယ်။ဒီမှာဆိုရင်အတွင်းတဲ့ဖြစ်နေတဲ့လူတွေကြည်လိုက်ရလို့ရှိရင်မျက်စိရဲ့မန်ဘလူးတွေကဘာဖြစ်နေသလဲ။တိတ်လိုမျိုးပေါ့နော်အကလေးတစ်ခုဖြစ်သွားတာတွေ့မယ်မျက်စိအမြင်အားလေးကြာလာမယ်နောက်တစ်ခုကကျတော့ရေတဲ့ယောဂလေးဖြစ်နိုင်တယ်နောက်တစ်ခုကကျတော့မျက်စိသွေးကြောပိတ်ဆို့မှုကြောင့်အမြင်အယုတ်ထိခိုက်နိုင်တဲ့ယောဂလေးဆိုပြီးတော့ဖြစ်လာနိုင်တယ်အဲ့တော့စီချိုနီးနွယ်မျက်စိယောဂဖြစ်လို့ရှိရင်သေချာတာကအမြင်အယုတ်လေးကျဆင်းလာမယ်နော်တိတ်ချာချာကုသမှုမပြည့်လို့ရှိရတော့မျက်စိကွယ်ယောဂရနိုင်ပါတယ်ဒါဆိုရင်ကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်တဲ့ကျွန်တော်တို့ပေါ့နော်အလုတ်လုံနိုင်တဲ့အရွယ်တွေဖြစ်တဲ့အသက်25ကနေ84နှစ်အသွေးပေါ့နော်ဒီအလုတ်လုံနိုင်တဲ့အသက်အရွယ်အပိုင်းချောင်းမှာတဲ့အမြင်အာရုံပေါ့တနည်းအားဖြင့်ပြန်မယ်ဆိုမျက်စိကွယ်နိုင်တဲ့အဓိကအကြောင်းရင်းထဲမှာဘယ်သူကပါနေလဲဆိုတော့စီးချိုယောဂကြီးပါနေတာကိုတွေ့ရတယ်အခုကျွန်တော်တို့ဒီ2020မှာပေါ့နော်ဒီစီးချိုယောဂကြောင့်မလို့မျက်စိကွယ်တဲ့လူတွေခဏတမခဏတန်ရှိနေတယ်2030ခုနှစ်ရောက်လို့ရှိရင်တို့တွေကဆက်သက်တန်းဒီတိုးနိုင်ပြီးတော့2050ခုနှစ်ကြာလို့ရှိရင်14.5တန်းအထိစီချိုကြောင့်မလို့မျက်စိကွယ်တာကြီးတိုးလာနိုင်တယ်ဆိုပြီးတော့စာတန်းတွေကနေပြီးတော့ပေါ်ပြထားပါတယ်။အဲဆိုရင်ကျွန်တော်တို့ကစီချိုနီးနွယ်မျက်စိယောဂတွေဖြစ်မယ်ပေါ့နော်။ဖြစ်မယ်ဆိုရင်ဆရာကြီးကျွန်တော်တို့ဖြစ်နိုင်လားလို့မေးမှာပေါ့။ဖြစ်နိုင်လားဆိုရင်ဘယ်လိုလူတွေမှာပိုဖြစ်လဲပေါ့။စီချိုဖြစ်တာနဲ့ကြာနေတဲ့လူတွေနောက်တစ်ခုကကျွန်တော်စီချိုထိုင်အောင်မကောင်းတဲ့လူတွေတပြိုင်တည်းမှာပဲစီချိုယောဂဆိုတာ तू ကအဖော်ပေါင်းတွေနေလာတယ်။သူရဲ့အဖော်ပေါင်းတွေကိုကြည့်မယ်ဆိုရင်သွေးတော်ယောဂ၊သွေးထဲမှာအဆီဓာတ်များတဲ့ယောဂတွေနဲ့တွဲဖြစ်နေတဲ့လူတွေတပြိုင်တည်းမှာပဲနော်ကြောက်ကပ်ပြည့်စည်နေတဲ့လူတွေမှာဆိုရင်စီချိုနီးနဲ့မျက်စိယောဂတွေကပိုဖြစ်တယ်ပေါ့။ဒါဆိုဆရာကြီးစီချိုနီးနီးရဲ့မျက်စိယောဂတွေကိုကျွန်တော်တို့ဘယ်လိုလုပ်သိနိုင်တယ်လဲပေါ့။မြားသောအဖြစ်ချုပ်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ကစီချိုနီးနဲ့မျက်စိယောဂဆိုတာဒီလက္ခဏာမပြဘူး။တချို့ကကြတော့လေမျက်စိထဲမှာနည်းနည်းလေးမုံလာတယ်မျက်စိကိုကြည့်လိုက်လို့ရှိရင်မျက်စိအရှိမအမဲစင်းလိုမျိုးတစ်ခုခံနေတယ်လို့ပြောပေမယ်။ညာသောအဖြစ်ကြည့်လိုက်မယ်ဆိုတော့လက္ခဏာမပြဘူး။လက္ခဏာမပြရင်ဆရာကြီးကျွန်တော်တို့မျက်စိစစ်ဆေးတဲ့တလားပေါ့
ရင်းစိတ်စိတ်တက်လာလို့မေးမယ်ဆိုရင်ကျွန်တော်ကကျွန်တော်တို့ရန်ကုန်ရည်သူစေယုံကြီးမှာလှုပ်ထားတဲ့เนาะဒီစီချုပ်နီးနဲ့မျက်စိယောဂဆက်စင်မှုနဲ့ပတ်သက်ပြီးတော့ပြောပြချင်ပါတယ်အဲကျွန်တော်တို့ရန်ကုန်ရည်သူစေယုံကြီးမှာဆိုရင်စီချုပ်နီးနဲ့မျက်စိယောဂဆက်တန်ဆက်ပြီးတဲ့ဟာကိုအပန်းစင်ပေါ့เนาะအစိုးရရုပ်ခွင့်ရေးဖြစ်တဲ့ဂျာတပဒင်းနေ့လယ်တနာရန်ဒီ၃နိုင်မှာမျက်စိဆက်စင်မှုကိုပြုလုပ်ပေးနေပါတယ်အဲ့ဒီမျက်စိစစ်ဆေးမှုရလန်းလေးကိုကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့က2016ခုနှစ်ကနေ2019ခုနှစ်လေးနှစ်တာကာလအတွင်းမှာပေါ့နော်စီချုပ်နီးနဲ့မျက်စိယောဂါကိုလူဦးရေပါ2955ရောက်ကိုစစ်ဆေးလိုက်တယ်စစ်ဆေးလိုက်တဲ့အခါကျတော့ဘာသာတွေ့လဲဆိုတော့ညင်လွာကိုထိခိုက်နိုင်တဲ့မျက်စိယောဂါဒီ၄ယောက်မှ၁ယောက်လို့တွေ့တာဟုတ်နော်ကျွန်တော်တို့တွေ့ရှိရတယ်အဲ့ဒီအဲမှာမှနော်ချစ်ချင်းကူတာမှုမခံယူဘူးဆိုရင်မျက်စိကွဲနိုင်တဲ့လူဦးရေပြီးလူ၂၀ကိုစစ်မယ်ဆိုရင်လူ၁ယောက်တွေ့တာဟုတ်နော်တွေ့ရှိရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကစီချိုနီးနဲ့မျက်စိယောဂါဆိုတာဆက်စေသက်ပါသလားဆိုတော့ကျွန်တော်တို့ဆက်စေမှုပြုလုပ်သက်ပါတယ်။ဒါဆိုဆက်စေမှုပြုလုပ်မယ်ဆိုဆရာကြီးကျွန်တော်တို့ဘယ်အချိန်မှာဆက်ရတော့မလဲ။အဲ့တော့အမျိုးအစားနဲ့စီချိုယောဂါကိုစီချိုယောဂါဆိုပြီးစသီးတဲ့အချိန်မှာကိုကျွန်တော်တို့ကစပြီးတော့ဆက်စေဖို့လိုအပ်တယ်။နောက်တစ်ခုကကျွန်တော်ဆက်စေလိုက်ပြီပေါ့။ဆက်စေတွေးရှိခြင်းအပေါ်မှာမူတည်ပြီးတဲ့အခါကျတော့ကျွန်တော်တို့ကနေ့စဉ်သို့မဟုတ်ကိုယ်နဲ့ပြသနေတဲ့ဆရာဝန်ရဲ့ညော်ကြားအချက်တိုင်းလိုက်နာပြီးတော့စစ်ဆေးဖို့လိုအပ်ပါတယ်။အဲလိုဆိုရင်စစ်ဆေးလိုက်ပြီးပြီပေါ့စစ်ဆေးလိုက်ပြီးရလန်းပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ဘယ်လိုဆင့်လုပ်မလဲ။ကောင်းတဲ့လူလေးဆိုရင်ကျွန်တော်တို့ကတစ်နေ့ဟုတ်တစ်ခါနနေ့ဆက်တိုက်ဆက်လိုက်တယ်။နနေ့ပြီးသွားလို့ကောင်းနေသေးတဲ့ဆိုရင်ကျွန်တော်တို့ကနနေ့ချပြီးဆက်တယ်။ကောင်းနေသေးတဲ့ဆိုတော့၃နေ့မှတစ်ခါစစ်ဆေးမှုပြုလုပ်မယ်။အကယ်၍စစ်ဆေးလိုက်တယ်ပေါ့ညင်လောက်ထိခိုက်မှုစနေပြီဆိုရင်ကျွန်တော်တို့က၆လသို့မဟုတ်တစ်နေ့မှပြန်လည်စစ်ဆေးမှုပြုလုပ်ဖို့လိုအပ်တယ်။အဲလိုမဟုတ်ဘဲနဲ့နော်မြင်လောက်ထိခိုက်တဲ့မျက်စိယောဂါဖြစ်နေပြီချစ်ချင်းပဲကုသမှုမခံယူဘူးစေမျက်စိကွဲနိုင်တဲ့အနေထားမှာရှိတယ်ဆိုတော့ကျွန်တော်တို့ကမျက်စိထူးကူးစရာပေါ့နိကုသမှုခံယူဖို့လိုအပ်ပါတယ်နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့နေ့တူဝကြည့်နေတဲ့လူနာလီနဲ့ပတ်သက်တဲ့အကြောင်းအရာလေးကိုကျွန်တော်ဒီစီချိုနီးနဲ့မျက်စိယောဂါနဲ့ပတ်သက်တဲ့နော်လူနာတူအကြောင်းကိုကျွန်တော်ဥပမာနဲ့တကွာပြောပြမှာဖြစ်ပါတယ်ဒီကျွန်တော်ရဲ့လူနာလေးကိုကြည့်လိုက်မယ်ဆိုတော့ပေါ့နော်အမျိုးသားအသက်က50ခုနေပေါ့နော်သူကကျွန်တော်တို့စီယူလာပြရတဲ့အကြောင်းရင်းကကြတော့ဒီဆရာဝတ်တူကနေလွဲလိုက်တယ်ပေါ့နော်။သူကစီချိုတွေက445ပေါ့။စီချိုတွေအရန်တဲနေတယ်။သွေးတိုးကလည်းပဲ180 130ဆိုတော့သွေးတွေလည်းအရန်တိုးနေ။အဲကြောင့်မလို့ကျွန်တော်တို့စီချိုဆရာဝတ်စီကိုလွဲလိုက်တယ်။လွဲလိုက်တဲ့အခါကျတော့ကျွန်တော်တို့ကရာဇဝင်ကိုပြန်မေးလိုက်တယ်ပေါ့နော်။အဲ့ဒီရာဇဝင်ပြန်မေးလိုက်တဲ့အခါကျတော့သူကစီချိုယောဂါရှိတာ6နှစ်ရှိပြီ။သွေးတိုးယောဂါရှိတာလည်း3နှစ်ရှိနေပြီဖြစ်တယ်။ဒီပြိုင်တည်းမှာပဲကျွန်တော်တို့ကနော်စီချိုရဲ့နောက်ဆက်တွဲတွေကိုမေးမြန်းတာလေးစစ်ဆေးမှုတွေလုပ်လိုက်တဲ့အခါကျတော့အဲ့ဒီလူနာမှာဘာသာတွေ့လဲဆိုတော့နော်ခြေထောက်တွေလက်လေးတွေမှာထုတ်တာကျင်တာဖြစ်တယ်နောက်တစ်ခုကသွေးဆဲဆေးလိုက်တဲ့အခါကျတော့ကြောက်ကန့်အာနေနေတာကိုတွေ့တယ်တပြိုင်တည်းမှာပဲသူ့ရဲ့နော်ညီနကိုဖြစ်တဲ့သွေးတွေအစီတိုင်းများနေတာကိုလည်းတွေ့တယ်တွေ့တယ်ဆိုတော့သူ့မှာကြည့်လိုက်လို့ရှိရင်စီချိုယောဂါဖြစ်တာကြာပြီစီချိုထိတာမကောင်ဘူးသွေးတို့ထိတာလည်းမကောင်ဘူးသွေးထဲမှာလည်းအစီတိုင်းများနေတယ်ကြောက်ကန့်ယောဂါလည်းရှိနေပြီဆိုတဲ့အတွက်ကြောင့်မို့သူဒီမျက်စိစစ်ဆေးမှုပြုလုပ်တဲ့သလားပေါ့ပြုလုပ်တဲ့တယ်ပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့ကမျက်စိစစ်ဆေးမှုပြုလုပ်လိုက်တဲ့အခါကျတော့သူ့ရဲ့မျက်စိမှာမြင်တော်ထိခိုက်လိုက်တော့နော်ဒီမျက်စိမှာရှိတဲ့ဆန့်ချီမြင်သွေးကြောလေးတွေကနော်ယိုစိတ်မှုတွေဖြစ်နေတာကိုတွေ့ရတယ်အဲ့အတွက်ကြောင့်မို့ကျွန်တော်တို့ကဘာလုပ်လိုက်ရလဲဆိုတော့မျက်စိအထူးကူးဆရာပေါ့နော်အခုသူကကုသမှုခံယူနေပြီတဲ့အခါကျတော့မျက်စိကိုပေါ့နော်လေစာပက်တာကိုပြုလုပ်နေရပါတယ်အဲ့တော့ကျွန်တော်တို့ကအဲ့လိုမျိုးစောစောစီစီနော်ယောဂါစပြီးတော့ဖြစ်တဲ့အချိန်ကျွန်တော်တို့စီကိုရောက်လာတဲ့အချိန်မှာမျက်စိကိုစိတ်မှကျွန်တော်တို့ကဘာလုပ်လို့ရမလဲဆိုတော့နော်လိုအပ်တဲ့ကုသမှုခံယူနိုင်မယ်အဲ့ဒါမှအမြင်အာရုံဆုံးရှုံးမှုကိုကာကွယ်နိုင်မှာဖြစ်ပြီးတော့ကျွန်တော်တို့ကပျော်ရွှင်တဲ့ဘဝကိုရရှိနိုင်မှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်ပြောမယ့်အကြောင်းအရာလေးကခြားတော့စီချုပ်နီးနွယ်ကြောက်ကန့်ယောဂါဖြစ်ပါတယ်ဒါတော့စီချုပ်နီးနဲ့ကြောက်ကန့်ယောဂါဆိုရင်စီချုပ်သမားတွေအများစုကြောက်ကြတာခြားတော့ပေါ့နော်စီကံလာပြလို့ရှိရေဆရာကြီးကျွန်တော်တို့ကြောက်ကန့်ဖြစ်နေပြီလားကြောက်ကန့်ဖြစ်နေပြီလားပေါ့သူတို့အမြဲမေးတဲ့မေးကောပေါ့လူ100လာပြလို့ရှိရေလူ80လောက်ကစိုးရိမ်ကြတာကကျွန်တော်တို့ကြောက်ကန့်ယောဂဖြစ်နေပြီလားဆိုတာကိုသူတို့စိုးရိမ်ကြတယ်ဒါဆိုရင်ကြောက်ကန့်နဲ့ပတ်သက်ပြီးတော့ကျွန်တော်ကပေါ့နော်ဒီခန္ဓာကိုယ်မှာကြောက်ကန့်သည်ကြောက်ကန့်နှစ်ခုပါတယ်ပေါ့အဲ့ဒီကြောက်ကန့်ကပုံမှန်လူကောင်းလေးမှဆိုရင်မလုပ်ပေးလိုက်ဆိုတော့ကိုယ်တွင်းမှာရှိတဲ့အညစ်အကြေအစိတ်တောင်းတွေကိုစီးရနေတဲ့စေစောထုတ်ပေးတယ်ပေါ့ဒါဆိုရင်ကြောက်ကန့်ယောဂဖြစ်လာပြီပေါ့ကြောက်ကန့်ယောဂဖြစ်လာပြီဆိုရင်ခန္ဓာကိုယ်မှာရှိတဲ့အညစ်အကြေးတွေမထုတ်ပေးနိုင်တဲ့ဆိုရင်စီးစိတ်တွေများလာမယ်ဝေဒနာတွေကိုခံစားရမယ်အဲ့လိုဆိုကျွန်တော်တို့ကနာတာရှိကြောက်ကန့်ယောဂဖြစ်စေတဲ့အကြောင်းရင်းတွေကဘာလို့လဲပေါ့နော်နာတာရှိကြောက်ကန့်ယောဂဖြစ်စေတဲ့အကြောင်းရင်းတွေကအများကြီးရှိတယ်အဲ့ဒီထဲမှာတဝင်းလောက်နီးပါးသည်ဘယ်သူကြောင့်ဖြစ်တယ်ဆိုတော့စီချိုယောဂကြောင့်မို့ဖြစ်တာကိုတွေ့တယ်ဒါဆိုရင်စီချိုယောဂရှိတဲ့လူတွေရဲ့နော်20ရာခိုင်နှုန်းကနေ40ရာခိုင်နှုန်းကိုယ်တိုင်ရတယ်နာတာရှိကြောက်ကန့်ယောဂကိုခံစားနေရတာကိုတွေ့ရတယ်
ถ้าสิน่าตาชีชอบแก่โยคะဖြစ်ပြီးပေါ့အဲ့လိုစီမေးမှာနောက်မေးတော့တခုပါလေဆရာကြီးကျွန်တော်တို့ชอบแก่โยคะဖြစ်နိုင်လားဆရာကြီးလို့မေးလို့ရှိရင်ကျွန်တော်ကခုနကမျက်စိယောဂအတိုင်းပဲစီချိုနီးနွယ်ชอบแก่โยคะလည်းဘယ်လိုလုပ်နေမှာဖြစ်ပုံဖြစ်တယ်လဲပေါ့နော်စီချိုနော်ဖြစ်နေတာကြာပြီစီချိုထိတာလည်းမကောင်းဘူးသွေးတို့ယောဂလည်းရှိနေတယ်တပြိုင်တည်းမှာပဲသူတို့တွေစမ်းကြည့်နေသွေးချိုအုပ်စုတွ
lain sih. Cuma lu asal semu nak kupu lagi apa. Pertama tu kuat cara siri ma atau ada pawai mu amanau sesiaya nama. Tapi apa yang biasa cara adium yuria bono. Pertama masa ye atau ada pemana aneh aneh apa ni. Lu ada tepu bi siri ma atau ada ni mana bi sih. Cakap tiada bi sih. Biar sahaja lu yale. Nada kuat cara bau sesiaya lu yale sih. Tui dua ma siri cakap sesiaya lu kau dek create niu sesiaya ma cipta. Any create any sense that yalan pama muti biro, si sai miya sao tau pina yung pama nao dwe chen mewo. Tani ya pia pia mesu GFR lo kore. Tacho di na thang ni ne pitu lutu le suye GFR palao shi le su tacho lutu le a pia tia baan. Adi pama nao ka cha sen lam yi soye, ta si cho ni nue chao kya yoga pia ne biso ra chano roa ti nai baan. Elu zi chano lo erau ba chao lo sese ya le wano. Sese ya le a chao yi di le. Chano roa di ma no si cho ni nue na ta si chao kya yoga pia pa ba u sese wo. จีไลน์แม่เสียจันนโรว่าซีโจยากาตะคูเพี้ยนลาวซีโจยากาเพี้ยเตจาลาวีซีโจไทยรามะกาวูเสียซีเดมาอัตตาดาปาเวนูประมาณนากะตะเพี้ยเพี้ยเนบาเพี้ยลาเลยโซญาลาเมซีเดมาอัตตาดาปาเวนูประมาณนาญาลาดาเนอะเมียเนาะซีไซเดซอกทุ่งไหนูประมาณนาเพี้ยเต GFR โลขอเดเนาะซอกทุ่งไปไหนูประมาณนาจาเซนลาบีรอนาวซุ้มมาบาเนอะซอกแต้มเลยซอนาตาชีจอกแกยอกาเนอะซอกแต้ปามาเพี้ยเต Elu tu ye cina lu wa si dia mah atau dia pemana belau pan le, tapi yang dia mah si saya dia so tau tu ini pemana belau jauh seni ni le pemah muti ni le kat sero jauh kaya go asyik kaya lagi kau no, dah di nampak ni le pi tu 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 le tercuka jaro le piot dia bah le cina jauh kaya jaro asyik tau kaji cina jaro jauh kaya makan bulu piot dia bah le siya asyik le yang ni bah. Adi hara be pemah muti ni tu lagi le sero GFR lu kau le si saya mah so tau tu ini pemana ni le cina lu wa tu. ด้วยเช่นไรกันบ้างเนาะด้วยเช่นวิเดียกาจาวอย่าแล้วพอมามุติวิโรจนโรว่าเนาะที่ยังไม่แก่เนี่ยกูตามมือไปยามเนี่ยเช่นเดียวกันเดี๋ยวมาเวลูกอันลูกชี้เจ้าแก่ทุกุสิยาวเนี่ยเนาะจะตาผู้จนโรว่าเนาะจะตาผู้ลอยพยองไปมาเช่นไรแล้วส่วนจนโรว่าสีเดียมาตาเดียปามานาปาวิมุติเยจีดาสุเยจีบาลสีเดียมาตาเดียปามานาปาวิมุติมีอะไรเลยเนี่ยเราตัวเจ้าสัญญาเชื่อความมุติมีอะไรเดี๋ยวสุดแล้วตัวเต็มหน้านี้มีรอตัวสีทาบาล สี่เดือนมาอัตราเด็กประมาณ8,000มีอะไรลูกชี้เลยในลูกตัวเจ้าเจนสายยาโยกาลีนาตาชีเจ้าแก่โยกาชินีเดียดีที่พี่พี่เนี่ยปูโซลามะเอร่าจำรู้นักเสด็จเวียบพี่ลามะเอร่าเจ้าแก่โยกาพี่ลาบีในลูกตัวเจ้าเจนโยกาพี่ลาบีสวยมวยเจ๊กูจามยามะตีสมุนีมีอะไรลามะเอลูกเสด็จจันโรว่าสี่เจ้าจำรู้สี่เงี้ยมุนีมีอะไรในบ้านเนี่ยแต่จำรู้จันโรว่ากากเวฟูลูกแอบบ้านแต่ช่วงลุนาลีมาสวย เนาะนาตาชีเจ้าแก่โยกาเย็นสวานี่เรนูเรมาสวยเล็กขนาดอาเพียชิเมสวยเนี่ยนาลีแอนลาเมนะกูแค่นาลีพ่อเมอหม้อพ่อลาเมตุยอาเนเมนะกูว่าชินี่เลยตุยดูเลียตุยจ้าสิจำยูเน่ไทยยาไทยโลยาเดอันนี้ท่านี่บีโรตุยจ้าสิเลยเนาะอเมียอีตั้งลอยาเลยตุยดูเลียไทยโลเมียบูพี่โอเมแอนเมซาตั้งมาซาเชมบูกูเลี้ยงยาอย่างมึงเลี้ยพี่เมแต่ช่วงจ้ารอจ้าผู้มาบ่เนาะเสียยี่แต่กูเล่ายาเนี่ยเราไม่รู้เบี้ยเลย เนาะพี่เอกยาวแดนนี่พี่แม่อายุโยกาดีพี่ลามะในลูกตัวเจ้าเจียงโยกาดีพี่ลามะซีเมตัวรอบุษยาเย่แต่นี่ลูกตัวมาซีอาเย่แต่บุตรบุ้มตัวรอบาบุษยาเย่เอ้าน้าสาวเสียวยาวตัวลูกเชียบพี่ยาดอมเลยสิโรเจ้าแก่ดีเสียแม่เจ้าแก่อาสาทูเล่เล่ยาดีพี่ลานายมาเอ้าเราจะโน้ตว่าเอ้าเนี่ยเป็นเตวีโรจะโน้ตว่ายังกบีตุเสียอยู่จีซีโจนี่หอมมือโยกาชูกูทานามา เนาะสิ่งนี้เนี่ยเจ้าแก่โยกาเดียวจันโอรุวันเนี่ยเท่าเสียเช้าคุณเนี่ยนี่เนี่ยเท่าเสียกูคุณเนี่ยที่บ่เนาะเลี้ยงเนี่ยตากาละด้วยมาลูกอุ้ยบ่เลี้ยงเท่าเสียอาแต่เสียเนี่ยเอาเสียสิไรเด็กกาจารอเลี้ยงมาแต่ยาวตีสิ่งนี้เนี่ยเจ้าแก่โยกาเช่นนี้เราจันโอรุด้วยสิ่งนี้เอ้าเนาะเลี้ยงมาแต่ยาวตีเจ้าแก่โยกาด้วยสิ่งนี้เลยบ่แต่จำไว้จันโอรุว่าสนิทเดียวเนาะกูตากากเว็บบูลูกแอบไปแล้วเสียสิ่งนี้จันโอรุ จันโอรุยอเจ้าแก่เช่นนี้บีลาสุเย่เช่นนี้ลาแม่เช่นนี้บูลาสุลาจันโอรุว่าเบ้เฉยมาเสสีมันเลยเบ้เฉยมาเสสีมันเลยถ้าคุณอาเมียสีโยกาเสสีได้ใจไหมเมียอุซานีสีจูโยกาติติเฉยมาจันโอรุว่าซาเต้เสสีบูลูกแอดเนี่ยเสไลบีลูกเก้าหนีได้สิโรจันโอรุว่าจันเนกูเตเฉยเสสีอันเนี่ย
Kan ye sesi muiya yalan pama muti video si kama atara pama na pawai muiya ni me. Nanti kuah si saya dia so tau pi nai ni pak, no pama na cete GFR ga ni ni bisu lor jenar lor caw la tu je sesi po lo ada suah cepat. Di ni amat jenar luna li ni dekua upama li dekua sih jawa me. Nah luna amase ni wano amyota atek li sekoni atek garong ni dia no atek ngasai ramu pi dia. ตัวจ้าเราเลยสีชูยอกาเช่นนี้ละก็เนื้อสีดีเลยตัวเราโยกาการจ้าเราคนเนื้อสีดีตัวเราเองมาเลยสีแดงเนื้อนี้เราตัวเองตัวจ้าเราจันโอ้โลซิโอลาบยาเลยเจ้าเงียจ้าเราตัวเลยตัวเรศีเลยเสสีมูปิโลเชนโลซิโอจันนี้อาเป็นเมดิเกชักแกโลเชนโลซิโอจันโอ้โลซิโอลาบยาเลยลาบยาเลยการจ้าเราจันโอ้โลว่าสีเลยตัวเราเสสีไลเดการจ้าเราตัวมาสีชูนี้เนี่ยเจ้าแกโยกาเส้นเนี่ยบ่เส้นเนี่ยสุดสั้นนี่บ่เนาะ ที่ใช้มากากรเนาะเสบีดอมสู้ตัวเอากากรผู้เอาเข้าสู้ที่ได้ตัวจำรู้จันโอ้รู้ว่าตู้สีชูสนิทจะใช้ผู้ตัวเดียวโยกาโอเนาะตีชะชาผู้ตาผู้ตัวเรามาชีเดสีเดียวผู้ตาผู้นั่นคือว่าจันโอ้สีชูตัวโยกาสุราทีเล็กน้ำมาพิอาเดตัวจำรู้เนาะไอมาสีชูสนิทจะพาวเซผู้เย่นักว่าสาตาอุนิทัยดีจ้าวชิมพิอาบีเดกาจันโอ้ตู้เย่ใช้ข้อเนาะ ปัตมาตะเข้าเนี่ยเข้ามาจันโอ้ตัวสีจูเรียสเนี่ยจะเทวีดอกเยอะเลยฮะเรียวน้าท้าวีดอกลาบยานลาบยานเนี่ยก็จันโอ้สีจูเทิดอะยังเข้าเนี่ยนะยังเข้าเนี่ยเราจันโอ้ตัวลาตะขาสูบีเราตัวเย่ใช้ดีชาไลเดเย่ใช้ดีชาไลเดก็จันโอ้ตัวปอมลาโรบุบ่เนาะเย่ใช้ปอมลาโรบุเย่ใช้ปอมลาเวเนเย่ใช้เนเนจอบเยอะตัวเนี่ยเย่ใช้เนเนจอบเยอะตัวบีมาบาปีโรคุมาเปียนลาเลยสิตัว ที่ใดนี่เนี่ยตัวคู่ตลอดนี่รู้มั้งกับบุ๋มเนี่ยไม่รู้นี่รู้มั้งกับเนี่ยรู้ไม่ที่ใดได้กับเจ้าเนี่ยนาฬิเอ็นนาฬิเปียลัวอาเมชิบุน้าโน่นี่เดี๋ยวรู้เปล่าเนี่ยไอ้เรื่องตัวจำมือตัวไอ้ที่ใช้จำมาตัวที่นั่นนี่เราตัวมาตัวสีจูมาพาวเซบุ๋มเดตัวนี่รู้กับนี่รู้สิเนาะสีจูมาพาวเซบุ๋มไอ้ที่ใช้จำมาสีจูพาวที่ใดได้กับเจ้าสีจูว่าอันนี้ได้เลี้ยงจอนี่นะจุ๊ยนั่นก็ตัวบ้างใช้อาเปียจีเมื่อตัวเรื
ောက်ဖြစ်တဲ့ကြောက်ကြယောဂအဆင့်နဲ့ပေါ့နော်လောက်ခဲ့တဲ့နှစ်နှစ်မှာ तू အဆင့်နဲ့ရှိရတယ်ဒီနှစ်အတွဲမှာ तू အဆင့်လေးကိုရောက်သွားတယ်အဆင့်လေးကိုရောက်သွားတဲ့တွဲချမလို့ကျွန်တော်တို့ကသွေးအားနည်းတယ်အမောဖောက်တာလေး तू ဒီပြိုင်တည်းမှာပဲခံစားနေရတာဖြစ်တယ်ဒါဆိုဒီလူနာကိုကျွန်တော်တို့ကပြန်ပြီးတော့သုံးသန်းကြည့်လိုက်မယ်ဆိုရင်ဒီလူနာမှာဘာမှဘယ်အရာကများကြောက်ကြကိုပို့ဆိုးသွားစေတယ်လဲဆိုရင်စီးကျို့သွေးကျို့ယောဂဆိုတာဒီလက္ခဏာမပြဘူးကျွန်တော်တို့ကဆေးတောင်းနေတာဆရာရေလို့ပြောလိုက်တယ်သူတို့ဆေးတောင်းနေတာနေမပြီးဘူးကိုယ့်ရဲ့ဈေးချိုသွေးတို့ကောင်းမကောင်းကိုအမြဲတမ်းအိမ်မှာဖောက်စစ်ပြီးတော့နော်တိုက်တာနေဖို့လိုအပ်တယ်ပေါ့လက္ခဏာမပြဘူးလက္ခဏာမပြတဲ့ကြောင့်မို့ကျွန်တော်တို့ကစိတ်ဆေးဖို့လိုအပ်တယ်မစိတ်ဆေးတဲ့အခါကျတော့ကျွန်တော်တို့စီကိုရောက်လာတဲ့အခါကျတော့လူနာသည်ယောဂသည်အနည်းနဲ့အများတော့သိုးနေတာကိုတွေ့ရတယ်အဲ့ဒါသည်သင်္ကန်းဆောင်ယူဖို့အတွက်ကျွန်တော်ကတင်ပြရခြင်းဖြစ်ပါတယ်နောက်လူနာအမတ်စိန်သုံးပေါ့နော်လူနာအမဲစိန်တော့ကြည့်လိုက်မယ်ဆိုရင်အမျိုးသမီးလူနာအသက်က80ရှိပြီပေါ့နော်ဒီအမျိုးသမီးလူနာကိုကြည့်လိုက်မယ်ဆိုရင်အဲ့လိုလေစီးချိုဖြစ်နေတာ15နှစ်ရှိပြီသွေးတို့ယောဂါလည်း10နှစ်ရှိပြီသွေးထဲမှာလည်းအဆီဓာတ်တွေများနေတယ်ယူရီအက်ဆစ်ဓာတ်တွေကလည်းများနေတာတွေ့ရတယ်နော် तू ကကြတော့ပါလဲဆိုတော့ဒီအတော်ကြီးကကြတော့ပေါ့နော်နေမှာပြနေတာနေမှာပြတဲ့အခါကျတော့ तू ကစီးတွေသွေးတွေဆဲလိုက်တဲ့အခါကျတော့လေ तू ကစီးချိုဖြစ်တဲ့ကြောက်ကြယောဂါကအဆက်3ကကြီးဖြစ်နေတယ်အဆက်သုံးကကြီးဖြစ်နေတဲ့အတွေ့အကြုံမလို့เนาะဆရာဝေါ်ကသူ့ကိုကြည့်ပေးနေတဲ့နာသမားတော်ကဘာပြောလိုက်လဲဆိုတော့စီးချုပ်ထိတာတော့မကောင်းဘူးစီးချုပ်ဇနင်းတကြထိဖို့လိုတယ်ဆိုပြီးတော့ပြောလိုက်တဲ့အခါကျတော့ဒီလူနာတီကျွန်တော်တို့စီကိုရောက်လာတာဖြစ်တယ်ကျွန်တော်တို့စီရောက်လာတဲ့အခါကျတော့ကျွန်တော်တို့ကသူ့ကိုစီးချုပ်ကိုလိုအပ်တဲ့ဈေးဝါးတွေနဲ့ဇနင်းတကြထိပေးတယ်စီးချုပ်ကိုဇနင်းတကြထိတဲ့အပြင်ကိုဖောက်ဆေးချီးဖို့အိမ်မှာမတ်တန်လေးထားဖို့သွေးပေါင်းချိတ်လည်းမတ်တာဖို့ဆိုပြီးတော့သူ့ကိုเนาะတည်တည်ကြကြသူ့ကိုရှင်းပြခဲ့တယ်သူကလည်းပဲเนาะတိတိချာချာကိုလိုက်နာတယ်တိတိချာချာလိုက်နာပြီးတော့သူကသုံးလားတစ်ကြိမ်ရစ်ချိန်ပုံမှန်လာပြတယ်စီးချိုစစ်ဆေးမှုမတ်တန်နေပြုတ်လောက်ထားတယ်သွေးပေါင်းချိန်လဲဇနီးတကြထိတယ်တနည်းအားဖြင့်ပြောမယ်ဆိုသူကိုယ်တိုင်ဒီသူ့ရဲ့ကျန်းမာရေးကိုအသက်တရောပါဝင်တယ်ဆရာဘောပြောတဲ့စကားတွေကိုနားထောင်ပြီးလုပ်တယ်ပေါ့အခုသူဒီကျွန်တော်တို့စီမှာစီးချိုအဆက်သုံးကကြီးကနေပြီးတော့ပြနေတာသုံးနှင်းကြော်ပြီးသုံးနှင်းကြော်တဲ့အထိသူ့ရဲ့ကြောက်ကန့်ပြီးပို့ဆိုးမသွားဘူးအဆက်သုံးကကြီးမှာပဲထိထားတာကိုတွေ့ရတယ်အဲ့တော့ဘာကိုဥပမာလေးပေးချင်တယ်ဆိုတော့ကျွန်တော်တို့ကကြောက်ကန့်ဖြစ်နေပြီကျွန်တော်တို့သေတော့မှာလားဆိုတော့တကယ်တော့အဲ့လိုတော့မဟုတ်ဘူးเนาะကြောက်ကန့်ဖြစ်နေပြီဆိုရင်ပုံဆိုးမတော်အောင်ကာကွယ်မယ်ကာကွယ်တဲ့နေရာမှာလည်းပဲဘယ်သူကအရေးကြီးလဲဆိုတော့ကိုကိုတိုင်ကသာတည်းအရေးကြီးတယ်ဆိုတဲ့အကြောင်းကိုကျွန်တော်ကဥပမာထားပြီးတော့ပြောချင်တာဖြစ်ပါတယ်
Eh, orang jenolu sijo ni nih, cakap yang yoga ni, macam ni bi, siapa ye jenolu belu kahui ya bahmen. Eh, orang sijo yoga sabi, macam bi sugrega, no, macam bi sugrega. Si dia mah atara pemana, pawai mu, no, nyala bi surane, biang dia mah, jenolu ah sijo yoga ni, tujuh yoga ni, macam bi sugrega, tu tu caca time. Okay, atara pemana, pawai mu, nyala bi suri, jenolu aku nak masuk ye, nak pay mah, no, sijo suri malah. No, ini, ini orang cakap si jo si surane, si jo berteriak. Aku nak bola deh, si dia dimasukin, si jo teriak tinggal. No, si jo jawab cakap dalam yoga, cakap yang yoga itu teriak kemi sewali deh bola deh. Tapi, ini kemi sewali sura kata cakap siawan ni, mida tu ni kain bini mah, no, tawa mah sura cakap ni cakap ati becik cepat. Nampak juga cakap. Tui bang cai bo, tui bang cai tu le, elu ber, no, si jo ni ni, cakap yang yoga sahaja ni bini tu ye, no. Di yoga pun semua tuan awal tawa mac, no, tujuh yoga kau kau sih, tujuh yoga tu tawa mac sih leh, no, macam tu aje cepu, sih je. Macam tu jangan orang sih jauh tu cari teh mac, tui bang cai tu ni tu cari teh mac. Tapi yang ini mac, angin dah tu, cuaca yang mac, nanti tu atau tu, no, atau leh cuaca mac. Cakap seni yang ramai seni yang apa mahu TV, atau apa mana sahaja mahu, cakap siapa ni, nyawa dah leh cari sahaja mac. No, angin dia awal cuaca macam, ngapin yang cang yang biasa dia cuaca macam. Nada ku atama yang ada piwasi ni, si isai dia cuaca macam. Juri esai dia mian ini suri, juri esai dia aku tahu lu dek. Eh, ramah jangan lu asih jauh ni ni, cakap yang yoga macam siapa kagui macam. Seni lu sih ni, pula su aw kagui ni macam. Siapa dia lu piwa caya ni, jangan dini ama tak kaya yang lain barang kerja. Okay, siapa sah? Kalau si jauh ni ni ni. Jadi mienlu apa no? Cikai mukjang ni, perlu sih. Siu ni ni le, cakap yoga jang ni, bibi so ubu mali ni, suni tua le tu, jitu temari. Ero, cemaru hu pertama bayi mah tempia ke time, cemaru dikah pionya. Miusan ni siu pihpan, miusan ni siu ye terbawa gua. Hu pertama ni ya cemaru tempia ke time. Karena kurang mah pertama tu sahaja cemaru insulin resistance wah sahre. Ayah ni biar kanak-kanak yang muncul ejaan insulin di botol lah. Tola biar pertama yang awal tu bah tol biar botol biar dua jam lalu tu di cuaca gugatinah ini. Tapi terus awam yang agak juga insulin botol macam ni dia biasa lah biasa macam macam tu di sementinah ini. Jusi jusi yang jusi jusi yang pelar pade. Kalau pade macam mana di si jua sementinah tu yang mah ter terlar. Tu yang mah tu jua dah mian dah ini lekan nama piau. Atau dia jengah dia penuar eh. So, elu lakukan typical symptom korang, bo lakukan liya jaro, lu tomo dong lama ber lakukan aja. Elah jamu siju pihaman tibu, dah jamu lu musang ni siju di pihpi lu tiri sura cengka, so apa ber sembuh yoga ni dekumu tuhu pihnya pihbar. Uma jalu jendi, nyesi mianwa tika jor, jamu siju siju siman tibu ni. Nyesi cemaru ye, lupa kain berdi. Nyesi siapa ni yang nabi yo? Terus yo nyesi amian walu web pipi. Nyesi amian tu tomo nabi, amian tu lo tikai nabi. Mian ada pipi surai kasu suar ye pipi toma. Labia ye labia lo sana de cima siju pala toma tonga ye pipi liya ye pipi niya sese ye pipi. Ajam ke siju siapa ni lo tua biasa, yang siu ni tua biasa suwi. Lo dia luna bau ni ale mana la bau. Solo raga tu alakan ayam biasa mana sesuatu semua yang wari pipi tua ni ni tu cemaru. Tadi tahu awareness re, tadi tahu di yoga atau shopping potopu, ada liya cemaru juga coba. Senai cemaru di peni ama ayam pipi. Yoga ni dia semua yoga pina. Sekarang macam tu, abe cuma dua sih ni, sama cuma selek kagai bu, lupa ni. Agu cuma biasa ni, cuma seorang cuma biasa lunariu, routine screen ni bu. Baru macam siapa yang tua biasa ni, cuma tu lai lusi, ngaya lusi ni ala gue tua me, ma adi lusi, wei lusi, lanjut macam siapa tua ni macam ni. Alu baru tu, wei nama kan zaman macam siapa, ma wadi lusi tu ma tua aje, macam siapa orang ma wei orang ma tua aje. Aku dah macam siapa bu, dah jangan cuma nak bayar ma. Retina screening kau barai, cemaru mati. Nyesi mienlah siapa bukan semua piaga itu bunga. Pertama awal semua cemaru di brighter future supaya juga apa aja luaran mana cemaru sih. Nampai malah cemaru nengah nawa pambule tu. Siti sini sih mana cemaru di retinoscope ini cemaru lara. Siju luna
มันเนี่ยโอ้จมารู้สิบาทเลยทุกที่ที่สอบกู้ยืมสองสี่จุดเลยกู้ยืมสองกาลามาเลยยังสิมีนว่าปูที่ใครด้วยตัวรู้สูเลยจมารู้อุตสาหะบีบีว่าสิบาทเลยเออรู้สิเด็ดจีมาลีเซ่เนี่ยยังไงน้องสุระลีเซ่ยังไงน้องไม่เนี่ยล่ะบ่ยังสิมีนว่าที่ใครเนี่ยฮะลีเซ่เซ่ตัวบ่เลยเซ่ใครวันใครดูเออเซ่เซ่ที่ใครเนี่ยเด็ดชั่วระยะจ้าจมารู้ว่าอายุที่เนี่ยดีเอ็มยังอายุงูมันจะเก็บมาที่ใครเนี่ยด้วยเช่นจมารู้ว่าอาจารย์ด้วยบา
Mimi di si jual lo TV sura nero. Nyesi le si bulu barai. Nauso cakap cakap korang lebarin cakap. Cakap mida mida bono. Cuma rupa cakap ye lekanai sura biar etari ya ya ni. Ti ti cakap cakap si bi sura ha. Nenari pola me cakap di pola me si dua nela me. Aku seni ada dosu ni babi dah. Nauso seni. End stage renal disease sura seni seni halap cakap cakap dua ma alu lekanai biar apa. Ada mudi sesuatu sisi macam tu lalu lekan ayam membiarkan. Orang cemari ya jodoh itu dua sisi jauh misalnya lo TV sugeraya, sisi mana ada bawa musim-musim microbiomin juria, microbiomin juria, alam siapa ni? Orang itu ada ni nenek ni sabar itu sisi macam orang sesuatu sisi tercari sah kumai solusi. Cakap aku tiga ide ti sama tu arau. Dulu mungkin ada kan yang yang tu apa ni bisu le sama solusi. Cakap aku arau di pihak ni tiga ni arau me. Tapi me, air sini ni cuma ramai shop baru, cuma rumah air sini malay tu ya solusi. Cuma rumah cakap, siju cakap yoga pilih bi suena. Cuma rumah siapa pun suap yoga itu. Tujuh le di cakap time me, sahau dia le, engah ni show me, no si dia show sah me, so tuh bang cium di cakap time lah me, no alam yo di cakap lain lain ni me solusi. Di siju ye sendi, di pilih ni sini yang ni sini yang ni ti, kuda rau me kuda we ni cuma rumah. Sent kuma cemarwa ten tahu yare, nabi o cemarwa alam yo di lunario sa pi bisura sa cibit, siju ti bisura ni cemarwa cakap pampas sedep bilusin ni sen setua me, nah dia lo pani tada di bari pani bi si bisura ni cemarwa di tu ye tonge tu jazi, siju si, dari alam di di cakap ku pama mati kai de ludiya ku tonge si ni, cakap mati kai ni ludiya ye. Tomai siri, nolong yoga tu, ane si ye lu ye siri, nolong yoga tu jauh payah dah lu dia tomai siri, dulu si jozi, tu jazi, dulu si ye yui che tomai ni macam apa individualize lu khabar, tu jin ye lu ache ni ya cuma lu tomai, dah jang lu, mimi lu di jual lu, siapa bukan pelakar le, example ni bono, aite ya lunari lu, si jo tomai apa, leh apa, cakap dia ti, awang jauh ti ma. Jauh lah, kami pilih saja mau. Kami milo si jo pilih suwe, tercuwe suwe. Ini bawa mian suau. Kalau kami faham, terlom nanti kalau si saya mau weta, bi tijai me, tijale, mati um, kau suwe tu. Malau si ni malai mati. Kalau ni ramu mahu bene. Siawe, no, ni masuk lu si no tercu. Tapa siamai ni, hu we ni masuk le. Cuma pen project ni cuma pihok itu. Tiang ni ni, alam yo. Siawe ni. ติดชาพี่อาบีโร่มีมีเรื่อยตัวจิ๋วติดชาเทียมเองมีมีเรื่อยตัวบางจิ๋วติดชาเทียมเองมาดันเลยท่าเชียมเองซาตอบนี้ไทยนิวติดชาไลน์นามเองท่าสุดลุ่ยเช่นจะมาดีเบสเซ่มาเว็บพี่ไปไพรม์มีเซคันด์รีทัชรีเบสเซ่มาเว็บพี่จะมาดูที่เซลบิโยกามาสู้ว่าการกู้ท่าจีนไทยมาเลยเนาะแล้วจับกับโยกากะจะมาว่าซีจูมาจับกับทีบีสุระตัวจิ๋วว่าปลาลายบีสุดลุ่ยเช่นตัวจิ๋วเป็นตัวจิ๋วว่าปลาลายบีสุดตัวจับกับกูที่กันไหนส่วนปูบีว่ามีอะไร ถ้าพี่ว่าจะมาว่าที่ท่าอะไรใครแค่เปล่าสิบ่เนาะสิ่งที่ต้องมาเรียนที่ตัวมีอะไรที่ที่บางอย่างว่าเรื่องผู้พิลเลยว่าเรื่องสิ่งที่ยาวนานเรื่องดูนานเรื่องข้านานเรื่องผู้พิลพิพูลเลยเรื่องไอ้ข้ามาสู่แต่แค่เปล่าสิ่งที่มีมีตัวผ่าตามีมีตัวบ่เนี่ยเวียดตรงส่วนใหญ่ต่อได้ใช้ยาดูข้าพิจารณาสิ่งที่ต้องมาเรียนที่นับผ่าพิจารณาสู่สิบ่เวียนเลยว่าเรื่องสิ่งที่ชูระปานี่สูรุ่ยสิ่งที่ถึงนั่งมาเก้ามือสูรุ่ยสิ่งที่หล
ကြောင့်သွေးစိတ်တက်တဲ့ယောဂါတွေဒီလိုပဲအခုချိန်ဆိုလဲကိုဗစ်လိုယူယောဂါမျိုးအဲ့လိုမျိုးဝင်သွားလိုက်တဲ့အချိန်မျိုးမှာပြင်းထန်သောယောဂါတစ်ခုခုဝင်သောအချိန်ဒါပေမဲ့ဝန်ရှော့ဝန်ပြက်တယ်ပမာဒီမှာဆိုလို့ရှိရင်တော့အပြင်းစားတွေလက်လုံးချင်းနေအဲ့လိုတွေစားတတ်တဲ့ခါကျဝန်ရှော့ဝန်ပြက်ဖြစ်တယ်ဆိုရင်တော့အပြင်းထန်ဝန်ရှော့လိုက်တယ်သွေးပေါင်ကျပါတယ်ဆိုရင်ကြောက်ကကသွားပြီးထိခိုက်နိုင်တယ်အဲ့တော့ကြောက်ကထိခိုက်နိုင်ကြအကြောင်းတွေကအများကြီးရှိတဲ့အတွက်မိမိတို့ရဲ့ဒီသွေးကြိုးရဲ့သွေးပေါင်ခြင်းရဲ့နောက်အဆီဓာတ်တွေဒါတွေကိုတေချာထိမ့်သိမ့်ပြီးတော့ကျန်းမာတဲ့စားသောက်မှုပုံစံလေးကိုလိုက်နာဖို့အရေးကြီးပါတယ်မိမိရဲ့ကြောက်ကယောဂါဖြစ်နိုင်ရင်မဖြစ်လောက်ကာဝယ်မယ်ဖြစ်ရင်တော့မှလည်းဒီ
အခြေအနေတစ်ခုမှာဆက်လက်ပြီးတော့ထိန်းထားနိုင်အောင်ထိန်းပေးထားနိုင်ဖို့ထိန်းဖို့အတွက်စူးစမ်းကြဖို့အတွက်ကျွန်မတိုက်တွန်းချင်ပါတယ်အဲ့တော့ဆက်လက်ပြီးတော့ဒီမျက်စိအကြောင်းပြောပြီးဒီလို့ရှိရင်ဒီခြေထောက်ပေါ့နော်အဲ့တော့တောက်ကအကြောင်းပြောပြီးဒါအပြင်ကိုအောင်ကြောပါဒီစီးကြိုအကြောင်းမလို့အောင်ကြောတွေဘယ်လိုထိခိုက်နိုင်လဲအောင်ကြောထိခိုက်မှုအမျိုးအစားတွေဘာတွေရှိလဲသူ့ကြောင့်အောင်ကြောထိခိုက်ခါဘလောက်ထိနောက်ဆက်တွဲစူးစူးဝါးဖြစ်နိုင်လဲဒါတွေကိုဘယ်လိုများကာကွယ်ကြမလဲဆိုတော့ဆရာပုဇန်ဆက်လက်ပြောပြပါဦးနော်ဟုတ်ကဲ့ပါအခုကျွန်တော်စစ်ပြောမယ့်ခေါင်းစဉ်လေးကကြတော့စီးကြိုနီးနွယ်အာယုံကြောယောဂါတွေဖြစ်ပါတယ်အဲ့လိုဆိုရင်စီးကြိုယောဂါတဲ့တွေမှာပေါ့နော်အာယုံကြောပြည့်စည်ခြင်းတည်ရဘလောက်ရခိုင်နှုန်းတွေးနိုင်လဲဆို16ရခိုင်နှုန်းမှာ66ရခိုင်နှုန်းတိတွေးနိုင်တယ်။အဲဆိုကျွန်တော်တို့အာယုံကြောထိခိုက်နေပြီလားဆရာဆိုရင်ဘယ်လိုလုပ်သိနိုင်မလဲ။အဲဆိုလူနာလေးဒီစီးကြိုဝေဒနာတဲ့အများစုခံစားနေရတဲ့ဟာလေးတွေပြောမယ်ဆိုရင်ဒီခြေချောင်းလေးတွေမှာခြေဖျားထိတ်လေးတွေမှာထုံမယ်ကျင်မယ်ဆိုပြီးတော့ခံစားရတယ်။အဲတော့ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ကဘာကိုတွေးရလဲဆိုရင်တော့ဒီသူ့ရဲ့ဒီထုံတဲ့ကျင်တဲ့နေရာလေးတွေကြည့်လိုက်မယ်ဆိုရင်လက်မှာဆိုရင်ဒီလက်ကောင်းဝေါ်ပေါ့နော်လက်ကောင်းဝေါ်အောက်ပိုင်းခြေထောက်မှာဆိုရင်ဒူးအောက်ပိုင်းလေးတွေမှာထုတ်တာကျင်တာလေးကိုတွေးရမယ်နောက်တစ်ခုကကျတော့ဆရာကြီးမိသားနေထိုးသူတို့ကုနေတာပဲဆိုပြီးတော့ပြောတယ်အဲ့တော့သူတို့လေကကျတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့စီလာပြတဲ့အခါကျလို့ရှိရင်လူနာလေးပြောနေကြစကားတစ်ခုရှိတယ်ဆရာကြီးညာကြလို့ရှိရင်အိတ်နေလို့ရှိရင်ကျင်ပြီးတော့လက်လန့်ပြီးနိုးလာတယ်တညလုံးအိတ်လို့မရဘူးနောက်ဘေးနားမှာရှိတဲ့လူကိုနိုင်ခိုင်းနေရတယ်မနိုင်လို့ရှိရင်အဲ့လိုမပြောပါဘူးဆရာဆိုပြီးတော့သူတို့တွေကတာပြောလေးရှိပါတယ်တပြိုင်တည်းမှာပဲခြေထောက်လေးတွေကိုကြည့်လိုက်ရင်ဆရာကြီးကျွန်တော်ခြေကဥပူကြီးဖြစ်နေတယ်တချို့ကြတော့လေဆရာကြီးကျွန်တော်ခြေဖျားလေးတွေအေးနေတယ်ဆရာအဲ့လိုမျိုးတွေကိုလည်းเนาะအဲ့လိုမျိုးတွေခံစားရနိုင်တယ်ဒီတဲ့ပုံပြီးဆိုးွားသွားတယ်ဆိုရင်တော့ဒီအာယုံကြောလေးတွေထိခိုက်မှုနဲ့အတူเนาะအယိုးအဆင်းမြင့်လေးတွေထိခိုက်ပြီးတော့ခြေထောက်လေးတွေကပုံပြင်းလာတာကိုတွေးနိုင်ပါတယ်ဒါပေမဲ့ကျွန်တော်ဒီနေရာမှာတခုပြောချင်တာကကြတော့တချို့လူနာတွေကအာယုံကြောတော့ထိခိုက်နေတယ်လက္ခဏာမပြဘူးလက္ခဏာမပြတဲ့အတွေ့အကြုံမလို့เนาะအာယုံကြောเนาะရှိမရှိကိုကျွန်တော်တို့ကစာတန်းစစ်ဆေးဖို့လိုအပ်ပါတယ်အဲ့လိုဆိုရင်ကျွန်တော်ဒီနေရာမှာလူနာလေးနဲ့ဥပမာထားပြီးပြောပြသွားမှာဖြစ်ပါတယ်เนาะအခုပြောမယ့်လူနာကကျတော့လူနာအမတ်စင်လေးပေါ့เนาะသူကအမျိုးသမီးလူနာအသက်က45နှစ်တိတ်မကြီးသေးဘူးပေါ့เนาะအသေးရွယ်အားဖြင့်ကြည့်မယ်သူကကြတော့ကျွန်တော်စီကိုဘာဖြစ်လို့လာပြလဲဆိုဆရာကြီးလည်းညကြလို့ရှိရတယ်မိသားနေထိုးသူတို့ပူနေတယ်ညဆိုလည်းသူ့သမီးလေးကိုလည်းအဲ့ဒီပူနေတဲ့နေရောင်နှိတ်ခိုင်းရနေတယ်နှိတ်ခိုင်းနေရတာလားတလားလောက်ရှိပြီဆရာကြီးတဲ့သူကဆက်ဆာချင်းပေါ့နော်ကောင်းသွားမယ်လို့ထင်လို့စေခံမပြဘူးပေါ့အခုကျတော့တလားလောက်လည်းရှိပြီသူညအိတ်မပြောတာလည်းများနေပြီဆိုပြီးတော့ကျွန်တော်တို့စီကိုလာပြတယ်လာပြတော့ကျွန်တော်တို့ကနော်ဒီလိုမျိုးခြေထောက်ကိုနော်ပူတယ်ကျင်တယ်ဆိုပြီးလာလို့ရှိရအာယုံကြောတော့ထိနေပြီပေါ့ကျွန်တော်အဲ့တော့အာယုံကြောထိနေပြီဆိုတော့အာယုံကြောထိခိုက်ရတဲ့အကြောင်းရင်းတွေတော့အများကြီးရှိတယ်ပေါ့နော်စီးချိုယောဂါကြောင့်ဖြစ်နိုင်တယ်နောက်တစ်ခုကတော့တချို့တော့နော်ဆေးတွေတောင့်နေတဲ့အတွေ့အကြုံမလို့ဖြစ်နိုင်တယ်နော်တချို့တော့အာယုံကြောဆိုင်ရာယောဂါတွေကြောင့်လည်းဖြစ်နိုင်တယ်အမျိုးသားလေးမှဆိုရင်တော့အကျဲတောင့်လို့လည်းအာယုံကြောထိခိုက်နိုင်တယ်အဲ့ဒါနဲ့ကျွန်တော်တို့ကဒီလူနာကိုမေးကြည့်လိုက်တာပေါ့နော်စီးချိုယောဂါရှိတာလို့မေးလိုက်တဲ့အခါကျတော့ तू ကစီးချိုယောဂါမရှိဘူးတခါမှလည်းမစစ်ဆေးဘူးလို့ तू ကပြောတယ်အဲ့ဒါနဲ့ကျွန်တော်ကသူ့ကိုကြည့်လိုက်တဲ့အခါကျတော့ဘာသာတွေ့လဲဆိုတော့သူ့ပုံစံလေးကြည့်လိုက်တဲ့အခါလူကနည်းနည်းလေးဝနေတယ်ခန္ဓာကိုယ်အလေးချိန်ညောခဲ့ကိုကြည့်လိုက်လို့ရှိရင်ပုံမှန်လူတွေမှာ25ပဲရှိရမယ်အစား तू က31ပေါ့နော်31ဆိုတော့ तू ကဝနေတယ်ဒီပြိုင်ထဲမှာပဲကျွန်တော်မိကုံးလေးတွေစစ်မိလိုက်တဲ့အခါကျတော့မိသားစုမျိုးရိုးရဆိုရင်မိကြည့်လိုက်တော့သူ့ရဲ့အဖေရောအမေရောမှာစီးချုပ်ရှိတယ်လို့ပြောတယ်အဲ့ဒါနေ तू မှာကြည့်လိုက်လို့ရှိရင်လူကလည်းဝတယ်မျိုးရိုးမှာလည်းစီးချုပ်ရှိနေပြီဆိုကြတဲ့ကအသက်ကလည်း45နှစ်ရှိပြီဆိုရင်သူဒီစီးကြိုကိုစစ်ဆေးဖို့လိုအပ်တယ်ဆိုပြီးတော့ကျွန်တော်တို့ကခေါင်းထဲကိုထိတ်ဆုပ်ဝင်လာတာပေါ့အဲ့ဒီကျွန်တော်သူ့ကိုစီးကြိုစစ်ဆေးလိုက်တယ်စီးကြိုစစ်ဆေးလိုက်တဲ့အခါကျတော့စီးကြိုကနေရာနဲ့88နေရာ88ဆိုတော့နေရာကျော်နေပြီဆိုကြတဲ့ကစီးကြိုဖြစ်နေပြီပြီးတော့ကျွန်တော်တို့သုံးလပြန်မြစီးကြိုထိတ်အားလို့ခေါ်တဲ့ HbA1c ကိုစစ်ကြည့်လိုက်တဲ့အခါကျတော့800ခန့်လို့ဆိုတော့သူဒီစီးကြိုရှိတာထိတ်ချနေပြီပေါ့တနည်းအားဖြင့်ပြောမယ်ဆိုသူဒီစီးကြိုယောဂါကြောင့်မလို့အာယုံကြောဆိုင်ရာလက္ခဏာလေးနဲ့လာတယ်။ဒါကြောင့်မလို့ကျွန်တော်အစပိုင်းမှာပြောပြသွားတာ။နောက်ပြည်သူလူထုမဲ့မိမလားတော့မသိဘူး။တချို့တော့စီးကြိုဝေဒနာတဲ့တွေကလည်း၄ယောက်မှ၁ယောက်ဒီစီးကြိုရှိလို့ဆိုပြီးလာတာမဟုတ်ဘူး။စီးကြိုရဲ့နောက်ဆက်တွဲလက္ခဏာလေးနဲ့လာတယ်။လာတဲ့အချိန်ကျမှစီးကြိုကိုသိနေတာကိုတွေ့ရတယ်။အဲ့ဒါဘာကြောင့်မလို့လဲဆိုတော့ကျွန်တော်တို့အကျိုးစီးကြိုဘဝမှာကလေးကတချို့တော့စစ်ပွားယောဂါလေးပြီးစားနေတယ်ဆိုတာကိုတတိပြုမိစေချင်ပါတယ်။နောက်ဥပမာတစ်ခုပေါ့နော်။
နောက်ဥပမာတစ်ခုကကျတော့လူနာအမတ်စင်ကလည်းအမျိုးသားလူနာပေါ့အသက်က50တနည်းသူကကျတော့ကျွန်တော်စီကိုလာပြရတဲ့အကြောင်းရင်းဟာဘာကြောင့်လို့လဲဆိုတော့ तू ကညာဖဲပေါက်တချမ်းနဲ့အရန်ကျိတဲ့ဆရာကြီးလေညာဖဲပေါက်တချမ်းကျိတော့လေညဆိုတညလုံးမအိပ်ရဘူးလေသူအမျိုးသမီးကိုတညလုံးနှိတ်ခိုင်းနေတယ်လို့ပြောတယ်ပြီးတဲ့အခါကျတော့အဲ့ဒီပေါက်ကျိတာဒီ तू ခံစားနေရတာရှင်းလားလောက်ရှိပြီတဲ့ရှင်းလားလောက်ရှိတော့ तू ကဆေးတွေအများကြီးတောင်းနေတယ် तू တောင်းနေတဲ့ဆေးတွေကိုကြည့်လိုက်တော့ဆေးပေါင်းအမျိုး20လောက်ရှိတယ်စေးတောင်းလိုက်တော့သူကပေါင်ကျိတာလေတော့နည်းနည်းယော့သွားပြီနဲ့ဒီရှင်းလာအတွင်းမှာသူတတိထားမိတာဘာဖြစ်လာတော့အထိုင်ထားမလုံနိုင်တော့ဘူးဆရာကြီးအောက်မှာထိုင်ပြီးလို့ရှိရပြန်ထားလို့ရှိရတဲ့သူ့ဘေးကနေလူကတွယ်မရတော့နဲ့နောက်ကလေကအတဲ့ဆင်းနေတယ်သူမလုံနိုင်တော့ဘူးလေဆရာလေပြီးသူကိုယ်နိုင်တဲ့တတိထားမိတာကကြတော့ပေါင်မှာရှိတဲ့ကြွက်သားပေါ့နော်အတူတပြည့်ညာဖင်းမှာရှိတဲ့ပေါင်မှာရှိတဲ့ကြွက်သားကတိတ်နေတာတွေ့ရတယ်အဲ့ဒါနေဆိုပြီးတော့ကျွန်တော်တို့စီကိုလာပြတာပေါ့နော်အဲ့နဲ့သူရဲ့ရာဇဝင်မေးကြည့်လိုက်တဲ့အခါကျတော့သူကစီးချုပ်ယောဂါရှိတာရှင်းနေရှိပြီ။အဲ့နဲ့ကျွန်တော်ကမေးတာပေါ့နော်စီးချုပ်ရှင်းနေရှိတော့ဒီရှင်းနေတွေမှာစီးချုပ်ထိတာကောင်းလားဆိုမေးတဲ့အခါကျတော့ဆရာတဲ့ကျွန်တော်ကဆေးဖက်တောက်တာလဲစီးချုပ်တစ်ခါမှဖောက်မစိတ်ဘူးတဲ့။ဒါပေမဲ့အဲ့နဲ့သူများတွေကကျွန်တော်ဖောက်စေးကြည့်လို့ပြောတဲ့အချိန်မှာဖောက်လိုက်လို့ရှိရတယ်။၃ရောက်အမြဲကြုံနေတယ်။ကျွန်တော်လည်းစိတ်ညစ်ညစ်နဲ့မဖောက်တော့ဘူးဆရာလေဆေးဖက်တောက်နေတော့တာလေ။အဲ့တော့တနည်းအားဖြင့်ပြောမယ်ဆိုတော့သူဒီစီးချုပ်ယောဂါရှိတာလဲကြာပြီ။သေးချာတာတကူကသူကစီးချုပ်ထိတာလေမကောင်းဘူးပေါ့နော်အဲ့တော့သူ့ကိုတုတ်လပြန်ပြစီးချုပ်ထိအောင်ဆဲလိုက်တဲ့အခါကျတော့ကိုဒါသမနှစ်ပုံမှန်ထိတာကောင်းတယ်လူဆိုရင်ခနစ်ရခိုင်တော့အောက်မှာပဲရှိရမယ်ဟာသူကကိုဒါသမနှစ်ကိုဖြစ်နေတယ်ဒါတော့ပြန်ချုပ်ကြည့်လိုက်မယ်ဆိုရင်နော်စီးချုပ်ဖြစ်တာကြာပြီစီးချုပ်ထိတာမကောင်းဘူးမကောင်းတဲ့အခါကျတော့အာယုံကျော်စီးချုပ်နီးနွယ်အာယုံကျော်ထိခိုင်းရနေတဲ့စက်ကြွက်သားလေးတွေတိတ်လာတာကိုတွေ့ရတယ်တနည်းအားဖြင့်ပြောမယ်ဆိုသူဖြစ်နေတဲ့ဟာဒီပါလဲဆိုတော့စီးချုပ်နီးနွယ်အာယုံကြောများပြည့်စည်ခြင်းနဲ့နောက်ဆက်တွဲကျက်သွားများတိတ်ပြီးအားနည်းလာခြင်းဖြစ်တယ်။ဒီနေရာမှာကျွန်တော်ကဒီလူနာလေးအကြောင်းကိုပဲပေါ့နော်။နည်းနည်းလေးထပ်ပြောပြချင်တာဒီလူနာမှာအဲ့ဒီပေါကျွဲ့သားလေးတိတ်တဲ့ပြင်ကိုဘာလေးခံစားနေရလဲဆိုရင်ဒီအမျိုးသားဖြစ်တဲ့အတွက်ကြောင့်လို့သူကနော်အိတ်ထောင်ရေးမှမတရားတော့ဘူးဆရာကြီးစိတ်သွားတိုင်းကိုမပါတော့ဘူးသူမှအဲ့ဒီဟာလဲတကယ်ခံစားနေရပါတယ်။နောက်တစ်ခုကကြတော့သူကနော်အစာစားပြီးလို့ရှိရင်ဖိုက်ထဲမှာပြည်နေတယ်အစာမကြေသလိုခံစားနေရတယ်ပြီးရင်အန်ချိန်သလိုဖြစ်တယ်ဆရာအစာမစားချင်ဘူးဖြစ်တယ်ဒီပြိုင်ထဲမှာပဲ तू ကဝမ်းလေးလျှောနေတယ်တနေ့ကဝမ်းလေးချိန်လောက်လျှောတယ်တဲ့ तू ဝမ်းလျှောတဲ့အချက်ကိုမြည်ကြည့်လိုက်လို့ရှိရတယ်ညပိုင်းရဲ့နောက်ကမနေ့အိပ်ရာထထချင်းလေးမှာ तू ကလေးလေလိုက်တာနေနဲ့နော်အီအီလေးရောတစ်ခါလဲပါသွားတယ်လို့ပြောပါတယ်တနည်းအားဖြင့်ပြောမယ်ဆို तू ကစီးချုံနေဆိုင်တဲ့နော်ဒီအစာအိမ်နဲ့ဥလန်းချောင်းဆိုင်ရာအာယုံကျော်လေးရောနောက်တစ်ခုကစီလန်းချောင်းဆိုင်ရာအာယုံကျော်လေးမှာ तू အကုတ်လုံးထိခိုင်းနေတာကိုတွေ့ရတယ်တွေ့ရတဲ့အခါကျတော့နော် तू ကဘလောက်တိကျွန်တော်လို့ပြောပြလဲဆိုဆရာကြီးတဲ့ကျွန်တော်ကအရင်တုန်းကဆိုရင်တဲ့ရွှေတွေငွေတွေနေနဲ့နော် तू ကရွှေတွေငွေတွေနေပေါ့နော် तू ကလာလာပပနေတတ်တဲ့လူတဲ့အခုဆိုရင်တဲ့ကျွန်တော်ကဒါလေးခံစားရပြီးနောက်ပိုင်းပေါ့နော်ဒီရှင်းလအတွင်းမှာဆိုရင်ကျွန်တော်လည်းအပြင်ကိုလည်းမသွားချင်တော့ဘူးတဲ့လာလာပပဝတ်စားချင်တဲ့စိတ်တည်းမရှိတော့ဘူးတဲ့ဖြစ်တယ်လို့ပဲနေပြီးတော့တဲ့စိတ်ဓာတ်တွေလည်းတော်တော်ကြာနေပါပြီလို့ तू ကပြောတယ်အဲ့ဒီဟာကိုပြောချင်ရပြီကျွန်တော်တို့ဘာကိုခံစားရလဲဆိုတော့စီးချုပ်သွေးချုပ်ဖြစ်လာပြီဆိုရင်သူ့လိုမျိုးသားဝေဒနာခံစားရမယ်ဆိုရင်နော်မြည်သူတူတူတယောက်မှနော်စိတ်ချမ်းသာမှမဟုတ်ဘူးအဲ့လိုမျိုးမဖြစ်အောင်ကျွန်တော်တို့ကကာကွယ်ဖို့လိုအပ်တယ်ဒါမှသာဒီစီးချုပ်နဲ့အတူရှင်တွဲပြီးတော့နော်ဝေဒနာကင်းစွာနဲ့နေထိုင်နိုင်မှာဖြစ်ပါတယ်အဲ့တော့အဲ့လိုစီးချုပ်နီးနွယ်အာယုံကြောလေးကိုပို့ဆိုးစေတဲ့အကြောင်းအရာလေးတွေဘာလဲပေါ့နော်စီးချုပ်ထိတာမကောင်းဘူးနော်ဆေးလိပ်တောက်မယ်အရက်တောက်မယ်ခုနပြောတယ်စီးချုပ်နီးနွယ်ကြောက်ကန့်ယောဂါလေးရှိမယ်ဆိုရင်ပို့ပြီးသိုးဝါနိုင်ပါတယ်။ဒီပြိုင်တည်းမှာပဲကဲအဲ့လိုဆိုရင်စီးချုပ်နီးနွယ်အာယုံကြောတွေဖြစ်တဲ့အတွက်ကြောင့်မဘာဖြစ်လာမလဲဆိုတော့ခြေထောက်တွေကထုံမယ်၊ထိခိုက်တံရလေးမြလာမယ်၊ပိုးဝင်မယ်အနာဖြစ်မယ်။ခြေထောက်တွေထုံနေတဲ့အတွက်ကြောင့်မလို့နောက်ဖနှက်မပါမနဲ့လမ်းလျှောက်ပြီးသွားတဲ့အခါကျတော့တန်ဆူးမိတယ်ပေါ့။ပုံမှန်လူသားတစ်ယောက်ဒီတန်ဆူးမိတယ်ဆိုရင်ဆူးမိမယ်သိတယ်နာနာကိုသူတို့ကကျတော့ထုံနေတဲ့အခါကျတော့နာမယ်မသိတဲ့အခါကျတော့တန်ဆူးမိလို့လည်းဆူးမိမယ်မသိဘူး။ကျွန်တော်တို့စီရောက်လာတဲ့အခါကျတော့တန်ဆူးတဲ့အနာသေးသေးလေးကနေပြီးတော့ပြည်တဲ့တဲ့အနာဆဲထီကိုဖြစ်နေတာတွေ့ရတယ်။နောက်တစ်ခုကကျတော့ခြေထောက်ပုတ်တဲ့တန်ကြီးပြက်လာမယ်ဖိအားများလာမယ်တဲ့။ဒါမှဒီအပုတ်လေးမှာပြထားတဲ့ဟာကိုကြည့်လိုက်ရင်ကျွန်တော်အယောင်ချေထားတဲ့နေရာလေးတွေမှာဆိုရင်ခြေထောက်ဖိအားလေးများတဲ့နေရာပေါ့။အဲ့ဒီဖိအားများတဲ့နေရာလေးကိုဖိအားများများရင်းနေမယ်ဘာလေးတွေဖြစ်လာလဲဆိုဒီခြေမရဲ့အောက်မှာကြည့်လိုက်လို့ရှိရင်အတ္တမာတွေတက်လာမယ်။အဲ့ဒီအတ္တမာနေတဲ့ဆဲအဲ့ဒီဖိအားများတဲ့နေရာမှာအနာလေးတွေဖြစ်လာမယ်။အဲ့လိုစီဒီအနာတီလဲတော်တော်များနေကျင့်မှမဟုတ်တော့ဘူး။နောက်တစ်ခုကတော့ကြည့်မယ်ဆိုရင်ချွေးမထွက်ဘူးတဲ့။နော်စီးချုပ်သမားလေးမှာအာယုံကြောထိခိုက်မှုတွေဖြစ်လာမယ်ဆိုရင်ပုံမှန်ကျွန်တော်တို့ရဲ့ခြေဖွားလေးတွေကချွေးထွက်ပြီးတော့အဆိုတန့်လေးတွေရှိရတယ်ပေါ့။ချွေးမထွက်ဘဲနဲ့6သွေးလာမယ်။6သွေးပြီးလို့ရှိရင်အဲ့ကွဲပြီးလို့ရှိရင်ဒီမှာဆိုရင်အနာလေးတွေတောင်ဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်။ဒ
ဒါကြောင့်မလို့စီချုပ်နီးနဲ့အာယုကျော်ယောဂလေးကိုကာကွယ်ဖို့အရေးကြီးလားဆိုတော့အရေးကြီးပါတယ်။ဒီပြိုင်တည်းမှာပဲစီချုပ်နီးနဲ့အာယုကျော်ယောဂနဲ့အတူစီချုပ်နီးနဲ့ခြေထောက်ယောဂဖြစ်စေတဲ့အထက်မှာဘယ်သူကလည်းပါလဲဆိုတော့စီချုပ်ယောဂကြောင့်မလို့ခြေထောက်သွေးကြောခြင်းယောဂဖြစ်တယ်။ဒါဆိုစီချုပ်ယောဂလေးမှာနှလုံးသွေးကြောခြင်းယောဂဖြစ်တယ်လို့ခြေထောက်မှာလည်းသွေးကြောခြင်းယောဂဒီ 6.5 ခိုင်လောက်တွေးရှိတယ်။ပုံမှန်မှာဆိုကျွန်တော်တို့ကသွေးကြောကိုကျွန်တော်တို့ရေပိုက်လို့မြင်လိုက်ပေါ့နော်ရေပိုက်လို့တစ်ခုတည်းမှာဆိုရေကလောလောလန်လန်စီစင်မှုရှိရမှာပေါ့ကဲကြီးအဲ့ဒီရေပိုက်လုံးမှာဂျီလေးတွေပိတ်နေတယ်ဆိုရင်အဲ့ဒီရေစီးရေလာမကောင်းသလိုပဲသွေးကြောလေးနှံ့ရံလေးတွေမှာဂျီလေးတွေပိတ်တဲ့အခါကျတော့သွေးသွားသွေးလာမကောင်းတော့ဘူးမကောင်းတဲ့အခါကျတော့ကျွန်တော်တို့ကဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ပုံမှန်လူတွေကလမ်းရှောင်းတယ်ပြေးတယ်ဆိုရင်နော်အောက်ဆီဂျင်လုံလောက်တဲ့ပမာဏရရှိတဲ့အတွက်ကြောင့်မလို့ဘာမှမဖြစ်ဘူးသူတို့တွေကသွေးကြောကျင်းနေတဲ့အခါကျတော့သွေးစီးဆင်းမှုမကောင်းတဲ့အခါကျတော့လမ်းလျှောက်လိုက်တာနဲ့ခြေထောက်ကျက်ခြေထောက်နေနောက်တစ်ခုကခြေတလုံးလေးတွေဘာဖြစ်မလဲသူကျွတ်တဲတဲ့လိုမျိုးနာတယ်လို့ပြောတယ်နာလိုက်တဲ့ဆီရဲဆီရဲပြန်တဲတာသွားတယ်အဲ့အဲ့လိုမျိုးလေးကိုခံစားရတယ်တွေ့တယ်ပြီးလို့ရှိရင်ခြေထောက်မှာအနာတစ်ခုဖြစ်ပြီဆိုရင်ကျွန်တော်တို့ကနော်ဒီနေရာအနာကိုအနာပြန်ချိန်ဖို့တွေးဆိုရင်သွေးစီးဆင်းမှုကောင်းဖို့လိုတယ်သွေးကြောကျင်းနေတဲ့အတွက်ကြောင့်မလို့သွေးစီးဆင်းမှုမကောင်းဘူးအနာမကျဘူးအဲ့လိုဆိုကျွန်တော်တို့ကခြေထောက်ပုတ်နိုင်ပြီးတော့ခြေထောက်ဖြန့်ရမယ်ဖြစ်ပါတယ်။ဒါဆိုစီချိုယောဂရှင်တွေဒီခြေထောက်ဖြန့်ရလားဆိုရင်ဖြန့်ရတယ်နဲ့တာမန်လူသားတယောက်နဲ့ရှင်ကြည့်လိုက်မယ်ဆိုရင်ဆယ်ဆအနီအဆ20ခန့်ခြေထောက်တော့ဖြန့်ရတဲ့ဟာဒီပုံမူများပြားတယ်။အဲ့ဒီဖြန့်ရတဲ့အကြောင်းရင်းလေးမှလည်းပဲ60ရာခိုင်နှုန်းပြီးတဲ့စီချိုယောဂကြောင့်မလို့ဖြစ်တာကိုတွေ့တယ်။85ရာခိုင်နှုန်းပြီးတဲ့သေးငယ်သောဒဏ်ရာများမှာစဖြစ်ပေါ်တယ်ဆိုခုနကျွန်တော်ပြောပြတဲ့ဥပမာလေးပေါ့နော်။ဖနှမ်းမပါဘဲနဲ့ဂဲလုံးလေးနေမိသွားတယ်ကဲလုံးနေမိလို့ရှိရင်ပုံမှန်ပြီးထီးတာကိုတီးတဲ့အတွေ့အကြုံမလို့နာရင်နာမန်းတီးတယ်သူတို့တွေကထုံနေတဲ့အတွေ့အကြုံမလို့ကဲလုံးနေမိတယ်နော်တန်လေးစူးမိတယ်ဆိုရင်သူတို့ကမတီးဘူးမတီးတဲ့အခါကျတော့ဒံရသေးသေးလေးကနေပြီးတော့တတိမထားမိတဲ့အခါကျတော့ကျွန်တော်တို့စီရောက်လာတဲ့အချိန်မှာပြည်တဲ့အနာလေးနဲ့ရောင်ရမ်းမှုတွေဖြစ်ပြီးတော့ပိုးဝင်တဲ့အနာလေးဆက်ဖြစ်ပြီးတော့နော်အခက်မသိလို့ရှိရင်ခြေတော့ဖြန့်ရတဲ့အစိတ်ထီးကိုဖြစ်သွားနိုင်ပါတယ်ပြီးရခြေတော့ဖြန့်ရတဲ့လူလေးကိုကြည့်လိုက်လို့ရှိရတယ်ခြေတော့တစ်ခါဖြန့်ဖူးပြီးသားလူတီးတယ်နှစ်နှစ်အတွင်းမှာ50ရာခိုင်နှုန်းဒီခြေထောက်အနာပြန်ဖြစ်နိုင်သေးတယ်။ဒါကြောင့်မို့ကျွန်တော်တို့ကတတိထားရမယ်ပေါ့နော်။ဒီ NTED လူနာကြီးမှာကြည့်လိုက်လို့ရှိရင်ခြေထောက်မှာရှိတဲ့သွေးကြောမှာရှိတဲ့သွေးစီးဆင်းမှုမကောင်းဘူး။ခြေထောက်နှစ်ဖက်စလုံးဖြန့်လိုက်ရတယ်။နောက်တစ်ခုခြေထောက်တစ်ခါဖြတ်ထားဘူးတဲ့လူဒီနှစ်နှစ်အတွင်းမှာခြေထောက်အနာဖြစ်နိုင်တဲ့ရာခိုင်နှုန်းဒီ50ရာခိုင်နှုန်းပြန်ဖြစ်နိုင်တာကိုတွေးရှိရတယ်။ဒါကြောင့်မို့လို့အဲ့လိုမျိုးဝေဒနာလေးမခံစားရအောင်ကျွန်တော်တို့ကစီးချိုရဲ့စိတ်ပွားယောဂလေးကိုကာကွယ်ဖို့လိုအပ်ပါတယ်။အဲ့လိုဆိုရင်ကျွန်တော်တို့ကဒီမှာပြောမယ်ဆိုရင်ကျွန်တော်တို့မှာစီးချိုယောဂဆိုပြီးဖြစ်လာတယ်။စီးချိုယောဂဖြစ်တဲ့အချိန်မှာတေးသေးချာချာမထိခဲရင်စီးချိုစစ်ပွားယောဂတွေဖြစ်တဲ့အာယုကျော်ပျက်စီးခြင်းနော်ခြေထောက်သွေးကြောခြင်းယောဂအဲ့ဒါတွေဖြစ်လာတယ်။အဲ့ဒါနောက်ဆုံးပိုင်းအနေအဆုတ်တက်လဲဆိုတော့စီးချိုနီးနဲ့ခြေထောက်ပြဿနာတွေဖြစ်ပြီးတော့ခြေထောက်ဖြန့်ရမယ်။ခြေထောက်ဖြန့်ရမယ်ဆိုရင်မိသားစုပေါ်မှာအာကိုရတော့မယ်။ကိုယ့်အကိုမလုံနိုင်တော့ဘူး။အဲ့လိုဆိုရင်ကိုယ်နေထိုင်ရတဲ့ဘဝမှာပျော်ရွှင်မှုဆိုတာရှိမှာမဟုတ်တော့ဘူး။ဒါကြောင့်မလို့ဝေဒနာကျင်းစွာနဲ့စီချိုယောဂနဲ့အတူတူပါနေထိုင်နိုင်ဖို့အတွက်ကျွန်တော်တို့ကစီချိုစစ်ပွားယောဂတွေကိုကာကွယ်ဖို့လိုအပ်ပါတယ်။အဲဆိုအနာဖြစ်နိုင်ခြေရှိတဲ့လူတွေဘယ်လိုလူတွေလဲဆိုတော့ခုနကျွန်တော်ပြောထားပြီးပြီပေါ့နော်။ခြေထောက်ကထုံနေမယ်။သူ့ရဲ့ခြေထောက်လေးတွေပုတ်ပြင်းနေမယ်။နောက်နောက်တစ်ခုကကျတော့ဖနှက်ကအရန်ကျက်တဲ့ဖနှက်လေးကိုသွားပြီးစီးမယ်။ဖနှက်ပေါ်သွားမယ်။နောက်တစ်ခုကကျတော့ကျွန်တော်တို့နိုင်ငံမှာဆိုဖနှက်မပါဘဲနဲ့အိတ်ထဲမှာရောအိမ်ပြင်မှာရောသွားကြတယ်။နောက်တစ်ခုကခြေထောက်တန့်ရှင်မှုမရှိဘူး။စီချိုယောဂနဲ့ပတ်သက်တဲ့ဘူဒ္ဓတာတွေနဲတယ်ပေါ့နော်ကျွန်တော်တို့နိုင်ငံမှာရှိတဲ့ဒီလူမျိုးအများစုကကျွန်တော်ဆရာဝေါ်ဒီဆေးတောက်ဆိုရင်ဒီဆေးလေးပဲတောက်နေတယ်သူတို့ဆရာဝေါ်ပြန်မမေးရဘူးဆရာကြီးကျွန်တော်ဘာယောဂဖြစ်နေလဲကျွန်တော်ဘာဖြစ်လို့ဒီဆေးတောက်နေရဲဆိုတဲ့ဟာဆရာဝေါ်ပြန်မမေးရဘူးဒါကြောင့်မလို့ကျွန်တော်တို့ကစီချိုလူနာလေးကိုကြည့်လို့ရှိရင်ကျွန်တော်တို့ကသူ့လိုလမ်းကြောင်းပေးရတယ်ဘာသိချင်လဲနားမလဲတာဘာရှိတယ်မေးပါလို့သူတို့ခဏခဏတတိပေးရတယ်အပြိုင်တည်းမှာပဲစီချိုအနာဖြစ်ဘူးမယ်။နောက်တစ်ခုကကျတော့သွေးကြောပိတ်ယောဂဖြစ်မယ်ဆိုရင်အနာဖြစ်နိုင်ခြေပုံများတာကိုတွေ့ရတယ်။အဲဆိုကျွန်တော်တို့နိုင်ငံမှာအနာဖြစ်ရတဲ့အကြောင်းအရာအထူးတစ်ပြည့်ပါလိလဲဆိုတော့ခြေပလာဖြစ်သွားလာခြင်းနဲ့အထူးတစ်ပြည့်လေဖနှက်မပါမနဲ့ခြောက်သွားနေတယ်။ဖနှက်မပါမနဲ့ကိုယ်စီချိုယောဂရှိတာဆိုတော့ရှိတယ်။ဘာဖြစ်လို့ဖနှက်မစီးလဲလို့မေးလို့ရှိရကျွန်တော်ကလည်းဘာဖြစ်လို့ဖနှက်မစီးပဲသွားလို့မေးလို့ရှိရကျွန်တော်ကဖနှက်မပါပဲသွားနေကြလဲဖနှက်ကိုမစီးတတ်ဘူးလေအဲ့လိုမျိုးလည်းပြောတယ်တခါတလေကြောက်လို့ရှိရင်နောက်တစ်ခုကဘာဖြစ်နိုင်လဲဆိုတော့ကျွန်တော်တို့ဗုဒ္ဓဘာသာလေးဆိုရင်ဖျားចောင်းတွေနော်ရွှေတကုတ်ဖျားတွေသွားမယ်ဆိုဖနှက်မပါပဲသွားတယ်ကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဥပမာလေးတစ်ခုပြောပြချင်ပါတယ်ကျွန်တော်အထုကုသိတန်းတင်းနေတဲ့အချိန်တော့ပေါ့နော်သာသမီလေးကအမေကိုမုံရွာနေပြီးခေါ်လိုက်တယ်သာသမီလေးလည်းအမေမုံရွာနေပြီးရန်ကုန်ရောက်နေတဲ့အခါကျတော့
Nah, sudah kau piawat tua pula, sudah kau piawat tua pula. Ami iya wano. Nilai sana nai ni bu ni leh cing ma piawat ni caw piawat bo nilai dengu. Nilai ni kacau. Ngaya lau jadi kacau. Cerang ma aji jipu ide tabi lo. Jono lusi labia le upama le di le siya le. Nada gua kacau cerang anap cie lewe. Titi cacau makubu makubu ni si ni dole. Bama wano. Tui wano. Cacau dole nyaw jadi. Kau ya pan wajah masih le. Si le ho si le tua di si le tua tu tua lite. Nada gua matan si le si mau. Tapi apa ni nui mau le teh le. Ayu le. Nada tu tabi lo teh lite kacau lo. Elu le anap cie lanai anap cie. Lalu anap cie lalu si jono lu. Nada bali cie lanai le. สิ่งที่เชื่อเราอันนั้นจะโจเซนีแบบเต๋อบ่เนาะวิจารณ์การทายาเมื่อเชื่อเราอันนั้นเช่นนี้บริวมาไม่เจอบุดีใจมาแบบเต๋อชาคุตตาสามขันยูบุเสตุยเสตเต๋อเมื่อเต๋อสตุยสูเรชีดาวเช่นนั้นเลยแต่จำรู้สิ่งที่โยกาตมาเลยบีตามแม่ลูเรนุตามแม่ลูเรนุเชิงรู้สิ่งเอเต๋อตัวเร็วเนาะเชื่อเรามาอันนั้นเช่นวิสุยไปสังปูเกาหลังเนาะอันนั้นเช่นนี้เด็กก็จะรออีกท่านมาเป็นนี่เลยสิโรสิวายเรนมาเล่าหน่อยเมื่อเราเกิดลูกเดียวเกิดมาตัวหน่อยแ
့ချိန်မှာစစ်ဆေးမလဲဆရာလို့မေးရင်အမျိုးသားနဲ့စီချိုယောဂနာရှိတည်ဟုစတဲ့သိရှိတဲ့အချိန်မှာကိုစစ်ဆေးဖို့လိုတယ်။ဒါဆိုဆရာရေအာယုကျော်ကိုစစ်တယ်။နောက်တစ်ခုကကျတော့သွေးကြောလေးတွေဘလို့ဆင်းရမလဲ။ခုနကကြောက်ကန်းမှာတော့ကျတော့ရှင်းတယ်။သွေးနဲ့စီကိုစက်တယ်။မြင့်စီမှာတော့ကျတော့မြင့်လုံးလေးကိုကျွန်တော်တို့ကအမြင်လွားဓာတ်ပုံလေးရိုင်းလိုက်တယ်။အဲ့လိုဆိုအာယုကျော်မှာရောကျွန်တော်တို့ကဘလို့စစ်ဆေးရမလဲ။ဒါဆိုအာယုကျော်ကိုစစ်ဆေးမယ်ဆိုရင်နော်ဘလို့လေးစစ်ဆေးတယ်ဆိုတော့ဒီဟိုပါဗောနော်ဒီသူ့ရဲ့ဒီ pressure point လေးတွေဗောနော်ဖိအားများတဲ့နေရာလေးတွေကိုကျွန်တော်တို့ကဗာနဲ့လှုပ်လိုက်တယ်ဆိုတော့သွားကြထိုးတက်လို့မျိုးဟာမျိုးနေဗောနော်ဒါပေမဲ့ तू ကပျော့ပြောင်းမှုရှိတဲ့အတန်လေးတွေနဲ့ ठी မ ठी ကိုကျွန်တော်တို့ကစမ်းသန်းလို့ရတယ်အပုတ်ထဲမှာပြထားတဲ့အတိုင်းနောက်တစ်ခုကကြတော့ဒုက္ခမှုကိုကျွန်တော်တို့စမ်းနေဟာဗောနော်ဒီမှာဒုက္ခမှုတွေခြေမျက်စိပေါ်မှာဒုက္ခမှုတွေစမ်းနေဟာလေးတွေနဲ့စမ်းသန်းမှုပြုလုပ်နိုင်တယ်တော့သူသွေးကြောရောဘယ်လိုစမ်းသန်းမလဲဆိုတော့ကျွန်တော်တို့ကခြေထောက်မှာရှိတဲ့သွေးခုန်နှုန်းလေးကိုစမ်းမယ်လိုအပ်လို့ရှိရေသွေးကြောတိုက်တာတဲ့စစ်ကလေးရည်အကူတွေနဲ့တိုက်တာမှုပြုလုပ်နိုင်ပါတယ်အဲ့တော့စစ်ဆေးလိုက်တယ်ပေါ့စစ်ဆေးမှုရလန်းပေါ်မှာမူတည်ပြီးတော့စစ်ဆေးလိုက်တဲ့အခါကျတော့အတမာလေးပဲရှိနေသေးတယ်အဲ့လိုဆိုတော့အနာဖြစ်နိုင်ချိန်နဲ့တနေ့မှတစ်ခါပြန်လဲစစ်ဆေးဖို့လိုခိုင်းနောက်တစ်ခုကကျတော့အာယုကျော်စစ်ဆေးလိုက်တဲ့အခါကျမှအာယုကျော်တော့စပြီးထိနေပြီသို့မဟုတ်သွေးကြောကျင်းနေပြီသို့မဟုတ်ခြေထောက်ကပုံမှန်မဟုတ်ဘူးเนาะအယုအဆေးလေးတွေကပုံပြင့်နေပြီဆိုတော့အနာဖြစ်နိုင်ချိန်ကအတက်တဲရှိနေတယ်သုံးလမှ၆လတခါစစ်ဆေးဖို့လိုအပ်တယ်။အဲ့ဒီတန်းမှမှနော်ခြေထောက်အနာဖြစ်ဘူးတဲ့ခြေထောက်ခြေချောင်းလေးတွေဖြတ်ထားဘူးတဲ့ဆိုတော့အနာဖြစ်နိုင်ခြေများတယ်အဲ့လိုလူတွေကတော့တလားအနီသုံးလတခါစစ်ဆေးဖို့လိုအပ်ပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရန်ကုန်ပြည်သူဆေးရုံကြီးစီးချုံနေဟော်မုန်းယောဂအထူးကူဌာနမှာစီးချုံနီးနွယ်အာယုကျော်နေခြေထောက်သွေးကျော်စစ်ဆေးခြေအပန်းစဉ်ကြာတာပတိနေ့တိုင်းနော်နေ့လယ်တနာရန်ဤ၃နာရီမှာကျွန်တော်တို့နော်ကျွန်တော်တို့ရဲ့နော်လုတ်ဖော့ကင်ပင်းအနေနဲ့တူနော်အာယုကျော်စစ်ဆေးခြင်းသွေးကျော်စစ်ဆေးခြင်းတွေလည်းပြုလုပ်ပေးနေပါတယ်အလပြိုင်တည်းမှာပဲခြေထောက်မှာအတမာလေးတွေရှိနေတဲ့ဆိုရင်ကျွန်တော်တို့အတမာလေးတွေကိုပန်းအောင်ကျွန်တော်တို့နော်ပူတာမှုလုပ်ပေးနေပါတယ်အဲ့ဒါနဲ့အဲ့ဒီယောဂါလေးကိုကျွန်တော်တို့2018ခုနှစ်အနေနဲ့2019ခုနှစ်၃နှစ်အတွင်းမှာပေါ့နော်စီးချုံနင်းနဲ့အာယုကျော်နဲ့ခြေထောက်သွေးကျော်ကျင်းယောဂါလေးကိုပေါ့နော်စစ်ဆေးမှု2145ဦးပြုလုပ်လိုက်တဲ့အခါမှာလေအာယုကျော်ပြည့်စည်နေတာဒီလူနော်လူတဝင့်နီးနီးကအာယုကျော်ပြည့်စည်နေတာတွေ့တယ်။နောက်တစ်ခုကလူတရာမှာ900ခန့်လောက်ပြီးအာယုကျော်လည်းပြည့်စည်နေတယ်ခြေထောက်သွေးကြောလေးတွေကျင်းနေတာကိုတွေ့ပြီးတော့ခြေထောက်သွေးကြောကျင်းတာတခုတည်းဒီ300ခန့်လောက်ဖြစ်တဲ့ဒီကိုတွေ့နေတယ်။တနည်းအားဖြင့်ပြောမယ်ဆိုလူ၄ယောက်စိတ်လိုက်ရင်တစ်ယောက်ဒီအာယုကျော်ထိခိုက်မှုရှိနေတာကိုတွေ့နိုင်တယ်။နောက်တစ်ခုကကျတော့နော်စီးချုံနီးနွယ်ခြေထောက်အနာပေါ့နော်ကျွန်တော်တို့လူနာပေါင်း2145ဦးစိတ်လိုက်တဲ့အခါကျတော့လေးယောက်မှာတယောက်ဒီစီးကြုံနီးနယ်ခြေထောက်အနာလေးတွေဖြစ်နေတာကိုတွေ့ရတယ်။ဒါတည်းလဲပေါ့သေးသေးထားလို့မရဘူးပေါ့။ဒီကိတ်ကနန်းအရာဆိုရင်လေဒါကြောင့်မလို့ဇနေတကြစစ်ဆေးသိမ့်တယ်။ဒါဆိုစစ်ဆေးပြီးတော့ရောကျွန်တော်တို့ဘလို့ကာကွယ်ရမလဲဆရာ။ဒါဆိုလိုက်နာရမီအချက်လေးပေါ့။လိုက်နာရမီအချက်လေးကတော့နော်ပထမဦးဆုံးအနေနဲ့ကြည့်မယ်ဆိုရင်ကိုယ့်ရဲ့ခြေထောက်ကိုနေ့စဉ်စစ်ဆေးရမယ်။ကျွန်တော်တို့ကမနေ့အိပ်ရာထားတယ်ဆိုရင်နော်မျက်နှာကိုမန်နော်မန်ကြည့်ကြတယ်ပေါ့။စီးချုံသမားလေးမှာလည်းဘာလို့ဖို့လို့အဲ့လဲဆိုကိုယ့်ရဲ့ခြေထောက်ကိုမျက်နှာလိုမျိုးသဘောထားပြီးတော့နေ့တိုင်းစစ်ဆေးမှုတွေပြုလုပ်ရမယ်ခြေထောက်မှာဒဏ်ရာလေးရှိတာပြန့်ရှထားတဲ့ဒဏ်ရာလေးရှိတာအယောင်ပြောင်းနေပြီလားရောင်ရမ်းမှုတွေဖြစ်နေပြီလားเนาะခြေသေးလေးရောเนาะခြေစွမ်းငုံနေလားအဲ့ဒါလေးတွေကိုစစ်ဆေးရမယ်အသက်ကြီးတဲ့လူတွေကြတော့ခြေထောက်ကိုကုန်ပြီးကြီးလို့မရဘူးပဲဆိုခါနာနေတာကိုခါနာနေတဲ့အခါကျတော့အဲ့လိုမျိုးလူနာလေးမျိုးမှဆိုကျွန်တော်တို့ကခြေဖွားလေးရဲ့အရှိမမန်လေးကိုတုပ်ပြပြီးတော့ကြီးရမှာဖြစ်ပါတယ်နောက်တစ်ခုအနေနဲ့ကြည့်မယ်ဆိုရင်ခြေထောက်ကိုနော်နေ့စဉ်ဆေးကြောရမယ်ဆေးကြောတဲ့ဆိုတဲ့နေရာမှာပုံမှန်ရေလေးနေမဲ့ဆေးကြောမယ်ရေဘူးကိုအတုပ်ပြုလို့မရပါဘူး
ပြီးရင်ပုံမှန်ရေချိုးဆက်ပြောင်းတော့အတုပ်ပြုတ်ပြီးတော့ဆေးကြောမယ်ဆေးကြောပြီးလို့ရှိရင်ခြေချောင်းကြားလေးတွေကို6သွေးအောင်တုပ်ပေးမယ်ပြီးလို့ရှိရင်နော်ဆီချိုသမားလေးဒီခြေထောက်အေးပြားလေးတွေက6ကန့်ပြီးတော့ကွဲအင်းနိုင်တယ်ဖြစ်တဲ့ကြောင့်မို့ခြေထောက်တွေမ6သွေးစေဖို့တွဲဆိုရဲ့လိုရှင်သို့မဟုတ်ခရင်လေးတွေကိုလိမ့်ထားပေးဖို့လိုအပ်တယ်နောက်တစ်ခုကတော့ခြေသေးညံ့မယ်ပေါ့နော်ခြေသေးညံ့လို့ရှိရည်လေခြေသေးဝိုက်ပြီးမညံ့မယ်လေခြေချောင်းလေးတွေရဲ့ခြေသေးလေးတွေကိုနော်အတက်လေးပေါ့အတန်းလိုက်လေးညံ့ဖို့လိုတယ်မဟုတ်လို့ရှိရည်ခြေဆွဲငုတ်ရနေအစ်စ်ခြေချောင်းလေးတွေဖြန့်ရတဲ့အစ်စ်ထိဖြစ်နိုင်တယ်တပြိုင်တည်းမှာပဲခြေချောင်းနဲ့ခြေထောက်လက်ကျက်ခံကိုပုံမှန်ပြုလုပ်ပေးရမှာဖြစ်ပါတယ်ဒါလက်ကျက်ခံလုံးနေတဲ့အပုပ်လေးတွေပေါ့နော်ပြီးလို့ရှိရည်ခြေထောက်မှာပြန်ချတန်ရလေးနာကျင်ခြင်းအရေးကြီးဘူးထားခြင်းနော်ခြေထောက်သွေးချီဥလေးဖြစ်နေမယ်ဆိုရင်လည်းပဲနော်ကိုယ့်အကူမလုပ်ပဲနဲ့နော်စေမီတို့တွေနဲ့မကုပဲနဲ့နော်ကျွမ်းကျင်တဲ့ဆရာဘုတွေနဲ့ပြသဖို့လိုအပ်တယ်ဒါလိုက်နာရမယ်အချက်ပေါ့ရှောင်ကျင်ရမယ်အချင်းလျာပါလိလဲဆိုရင်တော့နော်ခုနလည်းပြောသွားပြီးဖြစ်ပါတယ်ဖနှမ်းမပပဲနဲ့လောဘလန်းရှောက်လို့မရပါဘူးကျွန်တော်ဆိုရယ်ကျွန်တော်စီမှာပြနေတဲ့ယဟန်တန်ကတော်တွေဆိုအမြဲတည်ပြီးတဲ့စောခံကြွားလို့ရှိရဖနှမ်းလေးတော့စီးသွားပါဖျားဆိုပြီးတော့အမြဲတမ်းပြောပါတယ်နောက်တစ်ခုကတော့နော်ကိုနေသိလျော်တဲ့ဖနှံ့ကိုစီးရမယ်ပေါ့အရင်ကြက်လောတဲ့ဖနှံ့ကိုစီးတော့လေဖနှံ့ပေါက်မယ်ခြောက်လောတဲ့ဖနှံ့ကိုစီးရစီးတဲ့အခါကျတော့လေလမ်းသွားနေရင်လည်းဖနှံ့ကကြော့ကြပြီးကြံခဲ့မယ်ဒါကြောင့်မို့ကိုနေသိတော်တဲ့ဖနှံ့ကိုစီးရမယ်ဖနှံ့မစီးခင်မှာလည်းဖနှံ့ထဲမှာပေါ့နော်အစူးလေးတွေတန်ချုံလေးတွေဝင်မဝင်အမြဲတမ်းဖနှံ့အသွင်းလေးအပြင်လေးကိုအမြဲကြည့်ရှုပြီးမှနော်စီးဖို့လိုအပ်တယ်ဒီချိန်မှာဆိုရင်သူကဖနှံ့စီးရနေပြီးတော့ဒီမှာတန်ဆူးမိပြီးတော့ခြေအနာဖြတ်သွားတယ်နောက်တစ်ခုကကျတော့မျက်နှာပြင်ကြံလောတော့ဖနှံ့ကိုမစီးရဘူးလို့ပြောထားတယ်အခုကျွန်တော်တို့ကုခင်းမှာဆိုရင် online ကနေမှနေတယ်ဖနှက်လေးပေါ့ကျဲမကြီးဖနှက်လို့ပြောလိုက်ရင်ကျဲမကြီးဖနှက်လေးမှာခြေဒီမျက်နှာပြင်မှာပါလဲဆိုဘူးဘူးလေးနေပါတယ်အဲ့ဒီဘူးလေးတွေဒီစီချိုသမားလေးမှာစီလို့မရဘူးစီလိုက်လို့ရှိရပါဖြစ်မယ်အဲ့လိုမျိုးအရာထင်သွားတယ်အရာထင်သွားရနေပြီတဆဲအနာလေးဖြစ်လာတော့ပြီးရင်ဒီမှာကြီးလိုက်လို့ရှိရဖနှက်လေးကိုကြီးလိုက်လို့ရှိရလေအရန်ကျန်တဲ့ဖနှက်ကိုမစီရဘူးအရန်ကျန်တဲ့ဖနှက်ကိုစီလိုက်တဲ့အခါကျတော့ခြေချောင်းထိတ်လေးတွေဒီကုတ်လုံးထက်ပြီးတော့ခြေချောင်းလေးတွေပုံးမယ်အနာလေးဖြစ်တော့မယ်နောက်တစ်ခုက6လောကြက်လောတော့ဖနှက်လေးကိုမစီးရဘူးဖနှက်ဝဲမယ်ဆိုရည်လဲပေါ့နော်ကျွန်တော်တို့ကညနေပိုင်းမှာမဝဲရမှာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကမနေ့ပိုင်းလေးမှာဆိုရင်အဲ့ရာနီထားတဲ့အချိန်မှာဆိုခြေချောင်းလေးတွေကနော်ရောင်ရမ်းမှုမရှိဘူးကျွန်တော်တို့နေ့တတူပါသွားလာလှုပ်ရှားမယ်ရုံမလှုပ်လှုပ်တဲ့လူဆိုရုံမအထိုင်များလို့ရှိရင်ညနေကိုကြည့်လိုက်လို့ရှိရင်ညနေပိုင်းလေးဆိုခြေလေးတွေကနည်းနည်းအန်းနေတယ်ဒါကြောင့်မလို့မနေ့ပိုင်းမှာသာဖနှက်ကိုတိုက်ပြီးဝင်သွားမယ်ဆိုရင်ညနေပိုင်းကျလို့ရှိရင်ခြေထောက်ကဖနှက်နော်ထိုးလို့ရှိရင်ဘာဖြစ်လဲဆိုကြက်နေတဲ့ခံစားမှုရမယ်ဒါကြောင့်မလို့ဖနှက်ဝဲမယ်ဆိုရင်ညနေပိုင်းမှာဝဲမယ်။အလားတူပဲခြေထောက်မှာအနာဖြစ်နေတယ်ဆိုရင်လေဒီအနာနေဖြစ်နေတဲ့အတ္တမာနေရာမှာထက်ကထက်ကနင်းရင်အဲ့ဒီအနာသည်ကျင့်မှာမဟုတ်ဘူး။ဒါကြောင့်မို့အထူးမောမှန်ပြုတ်လောက်ထားတဲ့เนาะဒီဖနှက်လေးတွေကိုစီဖို့လိုအပ်တယ်။ဒီခြေထောက်လေးကိုကြည့်လိုက်မယ်ဆိုတော့ခြေထောက်တွေကပုတ်ပြင်းနေတယ်ပေါ့။ပုတ်ပြင်းနေတဲ့အတွက်ကြောင့်မို့သူ့ရဲ့သူ့အတွက်เนาะထူးထီးတဲ့ပြုတ်လောက်ထားတဲ့ဖနှက်လေးကိုစီဖို့လိုအပ်ပါတယ်။နောက်တစ်ခုကပူတဲ့မျက်နှာပြေးလေးမှာဆိုရင်ဖနှက်ကိုမဖြစ်မနေစီးကိုစီးရမယ်။နောက်တစ်ခုအခုလိုမျိုးအေးတဲ့ရာတီမှာဆိုချမ်းလို့ဆိုပြီးတော့မီးမလုံရဘူးစီးကျုပ်သမားတွေကမီးလုံလိုက်တဲ့အခါကျတော့အသား6တဲ့အသား6ကနေပြီးတော့အသားလေးအစ်ကွဲလာမယ်အစ်ကွဲလာနေတဆစ်နော်အနာနေဖြစ်မယ်နောက်တစ်ခုကခြေထောက်ကိုတခါတလေကြားလို့ရှိရင်ခြေထောက်ကျင်းနေပူတယ်ဆိုပြီးတော့ရေနွေးအိတ်လေးကတ်တယ်အဲ့လိုမျိုးခြေထောက်ရေနွေးအိတ်လေးကတ်လို့မရဘူးနောက်တစ်ခုကရေဘူးဖြစ်ခြေထောက်ကိုဆေးကြောတာလေးမပြူလို့ရဘူးနောက်ဆုံးအရေးကြီးတာလေးကပါလဲဆိုတော့ဆေးလိမ့်နဲ့ဆေးရည်ကြီးပေါ့ဆေးလိမ့်လုံးဝမတောက်ရဘူးစေးလိုက်တောင်းလို့ရှိရခြေထောက်သွေးကြောချင်းယောဂါကိုပို့ဖြစ်နိုင်တယ်အဲ့လိုဆိုတော့အနာလေးပို့ဖြစ်ပြီးတော့ခြေထောက်ဖြန့်ရတဲ့အသည့်အစေတီဖြစ်မယ်နောက်တစ်ခုကခြေထောက်မှာရှိတဲ့နော်ကျွန်းနှုတ်လေးအတ္တမလေးတွေကိုလည်းပဲကုတ္တဘောနဲ့ကိုလီးဖြန့်တာလေးမပြုတ်လောက်ရဘူးဖြစ်နေပြီဆိုရင်လည်းနော်ကျွမ်းကျင်တဲ့ဆရာဘောနဲ့နော်သေသေးချာချာကုသမှုခံယူရမှာဖြစ်ပါတယ်လို့ပြောရင်းနဲ့ဒီနေရာမှာအာယုဇောယောဂါမြတ်အကြောင်းကိုကျွန်တော်ညှိကုပ်ချုပ်လိုက်ပါတယ်ခင်ဗျာဆရာဘုရားအခုလိုဒီအောင်စီချုံနင်းရဲ့အောင်ကျော်ယောဂါရဲ့အကြောင်းကိုဥပမာရင်းနဲ့ပြည့်ပြည့်စုံစုံဒါအပြင်ကိုဒီသူရဲ့နောက်ဆက်တွဲဟာလေးပဲရှင်းပြပါတော့ကျေးဇူးတင်ပါတယ်။အဲ့တော့ဒီစီချုံနဲ့ပတ်သက်တဲ့အောင်ကျော်ယောဂါဒီမှာဆိုရှင်ကျမတို့တွေ့ရှိရကျမတို့လူ2000ကျော်စတဲ့နေရာမှာကျမတို့4300ခန့်လုံးရှိပါတယ်။ဒီလိုပဲကျမတို့ဒီမန်နီစေယုံကြီးရဆိုလဲဟိုတနေ့ကဟောပြောပွဲတစ်ခုမှာဆိုသူတို့စမ်းထားတာဆိုလဲလူ1000ကျော်မှာစမ်းလာ2200ခန့်လုံးဆိုတော့ကျမတို့တော်တော်ပမာဏများပါတယ်ဒီအောင်ကျော်ထိခိုက်တာတော့ကျမတို့ဟိုအရင်ရက်တွေကပြောခဲ့တဲ့နှလုံးသူကြောချင်းယောဂါလေဖြတ်ချင်းယောဂါဒါရင်နဲ့မတူပဲနဲ့သူဒီဒီကြောက်ကယောဂါရင်နဲ့မတူသူကဖြစ်လာပြီးဟေးဆိုရင်ကျမတို့ကလက္ခဏာအောင်ကျော်တွေထိခိုက်သွားပြီဆိုရင်တော့သူ့ကြောင့်ဖြစ်လာတဲ့လက္ခဏာတွေကိုတတ်တာအောင်မတစ်ယောက်တည်းဆိုတော့ပူဆက်တဲ့ကျင်းတယ်
kait kere dah solusi ni cuma tu lakukan atau tahu siapa biru ya baru ni, nabi oh di tu ye thong ni ya solusi, ay thong ni aja, cuma orang naji nau so am cai busu bi melu, di narau naman ti rawa cuma wasul ada bawa, ay nara narau mesti ye tu cuma susu asia busan pelajar kere ni muzo ni. Tapi aku kene mian, kalau tak mian sura sura, ni pura mah. Tapi sebenarnya mah pawai sama dah leh ni biyo. Tetapi mahu leh ni biyo di si si jauh cira, anarai pelan ni mah. Dah jamu lo kebab mah, kebab tak kebab orang ni cuma tu. Sekarang tu sekarang ni tu sekarang ni mah. Cira tu perlu dah jua sungguh ni so di si jauh ni ni le, anarai jauh si jauh ni ni le di awang jauh thong ya ni biyo nasi tu di tu jauh jenah bah bau ni mah. Solusinya dia ni. Di luar dari metami, nalu nama di, nampi lupa metari metami, nasi dua, cira pia di, songsong yang ada tiu, nari pia tuan hai ni. Cijo tuan sura tu ya kena kuku yang asin dia, makau makau ni kacaroh, nari kupi bisulusin, ni mian sura ni sosos cici tiri ya, kuda mu makan lay busulusin, nari ya mianai, teya di, jude jareh upuri pia mio, nari piri, no. Pian wabi tu isi terdeh tiu, pi nai napi apa? Dah jam lu, mimi juga cuma wasi jo wina deh, jangan beri naga ro. Mimi ya cira uliu, mimi mina mina teku, kyu sai biyo ciba, nesen ciba, no? Mami uzo baikkan lu, kongji lu mian tu sih. Mami thamu yo ciba, mimi ya cama nari sila, tamari sila, no? Kue ni ari sila, kue ni ari biyo, pui biyo le, nari pi tuan nai mari. Ro, kau songga ro, di lu mami pi ken sema. If you have a question, please ask me to ask you. If you have a question, please ask me to ask you. If you have a question, please ask me to ask you. If you have a question, please ask me to ask you. So, I will ask you a question. Autonomic neuropathy is called the sign Lanjong Lare. I will tell you that you have a question. Mereka mesti bantu bantu supaya orang ini pernah ini dari upaya lama kuar ini hari cuma walau kan awal lagi kuar ini di orang ini lama normal biar pi tuan lalu mian so kagui jiwa cuma usaha biji mana kagui buah pertama yeji lah pi bare nabi asyik itu mari mana tak yeji hari ini panapa mimpi cira uga ada cuma orang di yang sini masa tu cia awang jori thunai simsi dia nabi kata cuma Aunjori, tika yang muzak, wajib cikau ye pungdalan memang pilar. Yosis ni mah pungsan pionar. Cikau ye PR ni ari maduro balance mempiado. Aika cemarwa cik PR pressure jure jubilusin. Cemarwa aik scan pada cikau scan pada full scan lode. Lobi dah ni ten dolar penamiu mana UABC ya mama. Tapi cemarwa pemana yang maro kutiaro. Alu penaku siju tu mario ten dolar penaku lomai ni luar bono niere nabiyo luri cai. Tapi biar pengguna sesuatu yang lama itu, tu kan, nanya ni ready mail lebih dah lari hari jual esy ya, launch dia. Tapi apa biar mimi cira tu, agak agak bima di lama mah, kau yang cakap kalau di lama mimi mimi ada kerja itu kan bima, kena mahu juga sesi ni, kau yang cakap di tengah ni biar cakap biar, pungpai biar ada mesti biar ni nama piao, kena juga sesi mereka launch dia balik, rodi di cakap ni pada biar. Jangan sejauh ni, nyawalah sejauh ni mana leh dalam nyawa sendiri mana kuat ni. Nampak sejauh ni masuk leh di cian lepas tapi sendat biri. Pokok sejauh ni mana cuma masuk leh cian lepas tapi sendat biri. Tahu nale itu cian ni nanti cari. Biar buat macam ada tuan cuma le. Eros ya, eros role objek jabi bono. Eros di sesuatu objek. Tui senjini tui jauh ini jangan pilih nafsu tui ni. Alam cungung mio. Mempiyang kawan kawan zoom aje, lalu mempiyang pihak sim ho, pihak sim aje. Nasib dua itu tapi juga masuknya. Baik mian kawan malay, dari kawan pun hilang itu, tapi dia zaman pelai bau, no? Okay, bagaimana? Jono, yaku pelajar macam yang ada kacau, si jo ni ni apa, no? Ni si jo kian ni, ayu jo yoga ni pelai bisu ye, belu kawan yang malay. Hello, so jono luah kawan yang hilang mian sudah ni ama. Padahal usaha wajar, si jauh tuh itu jawab setiap tuh jam lo, si jauh tuh itu go, seni tuh jawab mereka semua cai polu ada. Cai deh sura ni ama bali ni cai melayu. Nanti ni cai sah tangguh bo. Tapi oh na yuwe lanshau me, tapi aku ngaya bo, no? Minit dia ngasa lanshau ko kole lau shamu piu lau polu ada. Sah tangguh lewe, si jauh yoga ni, no? Kangi deh, no? Sah tangguh sah polu ada. Tapi yang ni mabe ko li caiu, no? Pemain. ลีทัยอ่าวเป้าแมนลีพี่อ่าวทัยเตยโพลุกันเออเราจะนั่งรู้สีเดียวนี่เนี่ยสาตาวเซนเจเนี่ยเลือกจะแข่งเราอย่างนี้ปีบีลาสุดหรอมาปีเดบุนอ่ะจะนั่งรู้ตีสีโชโก้
No, seni teja ima matian ini gua pauji po lode. Bajang lode sero sijo tujo yoga ti lekna matian ni tujo jamlo. Se tau ni rata kuni mapi busu de cawu ceno shema upama ini gua piopia tabi cepai. No, nau tu kuni ni bau tei tei bolu an le sero. Se lei tau ni de lu no kosan ni de lu le sero. Adi se lei le se yunji de tau semu le piatau po lu apa. Nau tu kuga caro. Sijo yoga sura ti miado apje taku de melabu tua apang poli ni la de apje de jamlo. Tui deh ma si deh miane dah suye le si deh aw show caya me. Tui do yoga si ni deh suye le tui bang cayu seni deh jam makan semua thay thay po ye jiwane. Enali kau lalu dah hancin ni ni thay thay me suye. Jono lu aku kau naik lah suye lo kau kau naik macam apa? Lah suye jono lu si jo tui jo ay ma pause deh bosi aye. Pause deh suye siya belau lau suye pemana jono lu kau ni lu piao lu ya le suye. Mene ayah tak sama sami ma pause ye. Si se ni dia tau se suye kau mana? Nilai zat sabi itu mau nyata sabi nenai masih jauh pelai mesuhe, tiada sesuai asuhe kau mana? Taulah piamnya tujuh teh alu kore, no HbA1c sura hau pelai lusiye, kene asuhe kau mana? Elu mula dah seni teja makan sa, teh teh tham mesuhe cenderu anau setua yoga liu kau kau nai ma cepat. Elu suhe HbA1c lukore, taulah piamnya sih jauh teh abon, teh ya kau nau jadi mana? Sih jauh yoga jamulu teh semua, nasi teh ya kau nau jadi de. Lepian deh yoga, nene seni ya kain lo jazir deh. Nalok tu je opai yoga, seni ya kain lo jazir biro. Aku ceno di ni seni tu ada, no senji ni tu je lini patai deh. Cakap aje si ce, ni lo aje si ce, cerau pian ya ce, cerau tu je ce yoga liu jero. Lepas ya kain lo lagu jazir naik deh tu biro. Tu tu tena sahaja ni ada, pior ha bane. Tapi cakap lo ceno lo ti, no kau kau mu asese opian mi cungau tu tenji mesu biro. Ceno lo bawa ma. Yoga macam ni ni lah, orang kau sahul bono. Tapi macam orang lu dah lidi yoga tak kudo mau tak kudo jauh dua ya mana? Cao lu lu mian. Tapi zaman lu cao lu mian ni teh mana? Biar yoga apa ni? So sijo yoga apa ni bono? Kalau sijo yoga apa ni? Tapi zaman lu cao lu ah sijo yoga sura acai mana tiada ni sahing. Acu sijo bawa kereka sah biro, no? So so sya acai miku acu sijo terhidup sura sah boleh ni ni. Acu sijo bawa makanya, sijo yoga macam apa? Akan ye kuwa sijo pun lebih suye le. Sijo ye nafsu kuwa yoga ni macam apa? Kau kau pun ajeji le. Dini amat aku, no ajeji dah pelajaran aga caro. Sijo yoga pun lebih sura cajja mama ku bani. Thalai omek kuwa, ngaro nafsu tu yoga pun mama ku mesu bi. Elu miu tuh miu jono lu macam apa je mama? Bapa lo leh sura, sijo tuh je ugu le. Cerai acai bo, saat itu cema thaili, naupai ma kau ni sura, na tu te tena saan ni le si le. Jadi apa dia mesir lo, sa kau ma anau te cama. Sijo yoga sa pi kerega te te caca thaita naichen apa, sijo sepa yoga liu le, kau kau nai ma cepane. Jadi amu lo ngah sijo liu le si te le, cakap macam ti te buka, tu je ma pay te buka, poni lo meja bu, cerai acai ma, ti ti cem acai ma kerega te te caca thai bo lo ajan. Jadi sijo thaira ni Jono lo lau lau bila lo meh, malu lau deh bahu. Cote sese mule, piu lau ya mana? Bajang lo cote sese mule, piu lau ya le soye. Lu amya zudi, lekna matya bahu. Lekna matya ada tu ejam lo jono lo sese mule, piu lau ma tu isi me, tu isi lo siye kutam cen apa kagwe naik ma cepai. Elo se jono lo abaliu cote sese mule so, si joni ne mesi yoga, si joni ne cakai yoga soye, tu ene si ose me. Sijo ni ne ayau jauh ni cerau tu jauh jen yoga se ayau jauh liu timati cerau tu ikau nol liu sama elu sese cen apa ti si naibane elu se beh cai masa sese mana lu meye amu asan ne sijo yoga sabti ti cai masa sese bo lu apa ne sese ne ya le apa mau ti biro le siawo ya nyaca teh cai no sese biro sese mupu lu bo lu apa ne elu ama ceno lua no tase cai zima no Kau kau mu pelau naik biru kaca ro, si jo ya sebuah yoga liu kau kau naik macam apa? Dah so, ceno di bawah ini pihon biru pihon macam ni, ceno lu mui pala deh caya ni biru, atai liru pihon je cila me, nak sah macam ceno lu atai sah cincu deh hanya sah tak makan lo, adi caya yoga tu pelar deh so, wajan ada ku kencah jar deh tu ejam lu, seni jar, si jo yoga so macam macam cincu busi aye lu pihon jar, tapi macam cincu be me le yoga pelar bi so ye ro, di si jo yoga ni atu Wajanah kenzo ah, ni naik macam orang tua, jadi tuh piwa deh bawa liu, pangsa ya si ma cepat. Kalau si macam orang upama liu, piok kiri bawa no, siapa piok kiri upama liu, dia yang mama kau buat,
Jadi jenar asalnya mah kau ni upama lini asalnya bahne. Ada luna amase cakap bano, amu tu mili luna, atau kau jenar konen setan ni bano, atau letor roci ni bi bano. Adi apa masa ye, si jo yoga si dah, cilai masa, nasi ngan ni nasi bino, no sesu ni makaroh. Tui do yoga le sen ni si dah, tui dia mana si dia mian ni. Jadi adi apa jenar ni tu ali, cakap lada kah si jo paman lapian. Lapia biar kah jenar tu abah lalu le, tu tau ni ada si le cilai ye le, si jo tu esu ye meforme. Tui do yoga tu esu le, mlo debi, si jo yoga tu esu le, m is do basta tu esu le, si tau mian ni be tau ni ya no, yoga tau ku, si tau ku be tau ane. Macam lu leh sura tu mah, nak setua yoga ni mesti leh tu jamu. Adi apa sura ye, tu ane si jo paman seta, tau ye dekat aku seta, tu ibang cai ayam sah, awal ni macam tanah ni. No, pilu si ye, caw lau tu cai, si arusi mah, lapia ni mo. Lapia like dekat jor, tu apa sih ni leh sura. Lapia dekat jor ayam ane, tu ye ayam si jo macam leh cila ye, mana sura be, kau seni dia tau sengah, si jo thay dah kau ni. Asal asal bina naik jamah, pahala ye leh, dia asyik se, tak kama gua macam aku. Tolak yang yang si jauh tayar uji lain le, cakap dah sama ngan, ikhnan dah sama ngan jamah be, si ni lah tu ye. Tui bang caya le, amir lagi sedai, caya le sekeu se out lo. Tu di si jauh tui do liu, seni tu jah thaynai lah tu ye. Thaynai lo tu bahkan zaya le sura, si jauh sebuah yoga li, mesti bu. Si jauh sebuah yoga li, mesti le tu jam lo tu di, kau seni le bawa go, no, pasang ya si ni lah cipte. Ada bahu biasa le sura, si jauh tui jauh yoga pelah bi tu ye. Cenderu siya woli ga caro. Belu ni thay ya mai, belu kuda ya mai sura. Ni leh liwe piya pina. Tapi ye jira ga betul leh sura. Koko daya ye jisau ga. Koko daya siya wonya caca u. Seni teja lain na biro piulu me suye. Adi apa lumiu me. Si cho neta ni be me. Nasai tu yoga me si be ne bawa u. Wede nama kan saya be ne. Kita tanai macam te. Ada di bazar lu leh sura. Adi apa di tua tu be aku biro. No tu bawa tu si cho netu. No, lekhan biro, wajan agen so, cipta naiku, no, ye jinir esu lecau, jono piao cemane. Nada tuwa jono bahap piao mle esu, aku netau nesa taku ne ma bono. Amerika ni biro, si cho thana ni biro, lu thare ha bahap piao esu. Luna bohu biu si cho kutamu lu ngai bono. Eni kutamu lu ngai ma esu, jono luwa bono, tuwa bahap piao thare esu, jono lu siu si cho luna te yau yau la bi esu, jono luwa bahap meya esu, ulia bahap lu lu le. Tala no, ngui ngui belau si de, mita zia belau cipta bi nai de. Tapi ini ma we. No, uli ye mita su, no, thapa penai dia pama muti biro cendera bahu lupa lu leh tu, siri yui cah ya mah. Nada kuwa cendera bahu leh tu, uli mah tuido yoga si dah, tuido mah si nyani lah, cakian yoga pun ni bi dah. Nalau tuido cajen yoga pun ni dah. Si jo ni itu, si tuan bi pala deh yoga ni, memian bi deh kaca lu si, cendera, adi luna tuan akang su kutamu yui cah ya mah. Upama, bono, akang su nak su bo si jo siri cendera mah si deh bo, deme. Luna, tu mata ni lama mata ni sa, tni lama mata ni sa apa ni dah dulu, cina orang zee zee si cuci pelai dah bo, pelai dah so di luna di kenal me tau nai mata ni cara, kenal nak pergi caya we me tau nai lo, no we me tau nai lo sebenar tu abis lo si cuci me teri dah ni sa ye, tu ye we we le ni no, tete le yau pada si cuci o, yue che pelai mo, yue che pelai ni ama le, kutamu sebenar pelai ni ama, siapa udah yau le, ye zee ama hau gu, luna ni luna muda si we ni kau lo le, ku bang bang we budo. Kutamu sahaja biasa. Tetapi kalau jadi belalai sih dia tu, pihon piama mida zuwe ni ada. Elang suri siya, ye cenderu tenai bahaya. Tenai dia suri siu ma, ye si ma tua ya mekhi cenderu terjamu tu, ye si ma tau nai dia siu dia tau bibu ye ji bahaya. Elu mida zuwe ni siya wane, kutamu ti dua sahaja biasa kaca lu sih cenderu. Kutamu ye no, ye macam ni, ya me ya udian esai siya me, ye macam suri ni ama. HbA1c lu korai, tau la piama si jo tayau, ya ye la sura piama sen memu. ตัวลาเราจะยังเป็นเส้นไหมยังเส้นวิโรชีเอลูแอนเดปปูมูเล่กูยิ่งสามมูเล่จันนโรปิวโลกไปไหมนี่นอนี่แล้วจะจ้านอกูตามูเล่ยาชีเอาจันนโรปิวโลกไปไหมปีเอกูตามูเล่เป็นไงตัวเต็มไหมโอเคเอวีกูตามูเล่ยี่แมนชีเล่ไม่ยากได้บุนอหิมอกรูเป็นเอวันสีดูขอดเอชพีเอวันสีบอตัวลาเป็นยังสีจูเทียคเนเทจอนี่เลยสิจันนโรสีจูสีเดียวยี่ไหนมูเล่ปิวโลกไปปุ๊บลูกเอ็ดเอลูมิว แต่เสียดายแต่เสียดายพิลูกเดนี่ยามาเสียวอดอุดยาวเลยยี่จีรามเข้าดูลูน่าเนี่ยตัวมีตาสูงเลยเนาะผู้บังปองเวมัวเลยยี่จีเลยเอ้ารามาจันนโรว่าสีจูเสกวายโยกาลิวกาเกวนัยมาเช็ดเลยสีจูเสกวายโยกาลิวกาเกวมาจันนโรยะบอกว่ายี่ตัวเลยเช็ดเลย quality or like ยาชีเมยาชีบีเรคาจารุชีเนาะสีจูโยกาดอกเช็ดเลยทวีเมวิจนามขันซายาเบนี่
เนี่ยเนี่ยบัวเลี้ยงมาเปลี่ยวชวนจะบัวอุปถัมภ์ในมาเปลี่ยวไปเลยดูเปลี่ยวใจเนี่ยเนาะจันทร์ยันนี่เปลี่ยวใจเนี่ยเจ้าอย่างเดียวนี่ก็ชอบไล่ไปเลยครับอ่ะเราจะดูเต็มมาเลยเกี่ยวกับเรื่องที่เราเสด็จเส้นมาโยกอะไรกับเว็บด้วยไปเลยยี่จีเลยปอนด์เปลี่ยวอะไรที่จะเปลี่ยวเปลี่ยวอะไรผู้มาเลี้ยงเปลี่ยวอะไรเออแม่มาเป็นจังหวะดี เดี๋ยวด้วยจงกูนี่อะไรสิ่งอยู่ตรงนั้นเลยมาสอสอเราเส้นมาโยกอะไรพี่ตัวมาเยาว์อะไรคอนโทรลมาเก้าเนี่ยดูดีแต่มีเรื่องจังหวะเราต้องมาด้วยจังหวะดูเกี่ยวสาวิสิ่งอยู่ตรงที่วิสุริยะที่ชาวชาวเอ็นยูจ้าจัดดาวไลน์นามีจังหวะผู้เจ้าจะเสียมจ้าทายไลน์ดูนี่จังหวะลินดูนี่มุสเนกุที่ชาวไลน์นามีเสียมามาตัวเมย์พี่ตัวเชื่อมอนิเตอร์ริงคอร์เรสอสอเราไม่บ่นอ่ะกูอยากด้วยจูประมาณน่ะกูอยากด้วยบางเจนกูอยากซีทารีอยู่เลย แต่แกรู้ว่าเด็กตากันเท่าไหร่ยาวเยอะแล้วปะเนาะแล้วสาวไม่มีอะไรมาคุยสิมาสิ่งที่มาจากไหนเนี่ยมาเราไม่ทราบกันดีแต่ก็เส้นที่เราต้องเสียใจพี่อเมย์สาบินนั่นไงแต่เชื่อเสียพี่อเมย์ให้โมเองวันสิต้องรอเดี๋ยวพี่อเมย์ดีคุณเอาพี่อเมย์แต่ยังจีนอ่ะจะมาว่าเชื่อเราทีนั่นเราอยากจะก้าวย้อนไปย้อนไปส่งพี่เนบีตัวจุลิจ้าว่าพี่ว่าที่เรื่องเด็กที่พี่บุรีตัวจุลิจ้าว่าเจ้าลูกจะมาไม่ได้อันนี้จีนอ่ะจะมาว่าเชื่อเราทีแต
ောက်မှာတော့ကျွန်တော်ထားပါတယ်ဖြစ်ကစားအချိန်မှာစင်ပွားယောဂတွေလည်းတိတ်မများသေးချိန်မရှိသေးတဲ့အချိန်မှာမနေ့ကဟိုတရက်ကကျွန်တော်ဟိုတစ်ပတ်ကပြောခဲ့တဲ့ legacy effect ခေါ်တဲ့သွေးကြိုတေချာထိန်းထားခြင်းဖြင့်စောစောကပြောတဲ့စင်ပွားယောဂတွေမဖြစ်အောင်အကြိုက်ထိန်းထားနိုင်ပါတယ်ကျွန်တော်လူနာရဲ့ဥပမာထဲမှာစောစောကအမေကြီးဆရာဘုဆန်ပြောတဲ့အမေကြီးလိုပဲပြောတဲ့အတိုင်းတေချာလိုက်နာတယ်မှတ်တမ်းလေးတေချာထားတယ်ကိုယ်စိတ်ကိုအလိုမလိုက်ဘူးဆိုတဲ့လူတွေဒီမှာကြောက်ကဖြစ်ရင်လည်းကြောက်ကအနေထားကိုထိန်းထားနိုင်တယ်စင်ပွားယောဂမဖြစ်သေးတဲ့လူဆိုလည်းကာလအကြာကြီးအမြဲတမ်းသူ့ရဲ့ဆေးလေးကမတိုးလာအောင်ဒီလောက်ပဲကိုယ်စိတ်လိုလိုက်ပြီးဆရာဝန်စကားနားမထောင်လာလိုက်မလာလိုက်လာရင်လည်းပြောစကားမှမထောင်ရေချင်းချင်းနဲ့ကြည့်လိုက်ရင်သွေးကြိုတွေကဆေးရလည်းညှိရခက်ပါတယ်ဘာလို့ဆိုနေ့လည်းက200ကျော်ဖြစ်လိုက်ပြီးနောက်တစ်ရက်ကျညနေ200ကျော်ဖြစ်လိုက်အမနဲ့တရား190ရေဖြစ်လိုက်ဖြစ်ချင်တာရေဖြစ်ဆိုတော့သူကအစားရေကတေချာအစိတ်ကိုလိုလိုက်ပြောရတာနားမထောင်တာအဲ့လိုလူကြာကျွန်တော်ကဆေးလဲညှိပေးလို့မရဘူးပေါ့နော်အဲ့လိုမနာခံတဲ့လူတွေကြောက်ရှင်ကြာစင်မောယောဂါတွေကစောစောစီးဝင်လာပါတယ်နောက်ဆက်တွဲယောဂါတွေနဲ့စောစောကပြောရဲ quality of life ဆိုတာလေအဲမပြေဝါတော့ဘူးနော်ဒီဆေးတွေကလည်းအများကြီးကြည့်လိုက်လို့ရှင်စီချိုတတန်ကြာနဲ့အမျှအစီကြဆေးအောင်ကြောဆေးပြီးရင်အစာအိမ်ဆေးဒူးနာအတွက်အစီအောင်ကြောညနေအဲ့လိုမျိုးတွေဖြစ်လာရတော့ဒီလိုမဖြစ်အောင်ကျွန်တော်တို့ဒီဖြစ်နိုင်တဲ့အဆောဆုံးအဆင့်မှာကာကွယ်ကြမယ်တကယ်လို့ကိုရောက်နေပြီဆိုတဲ့အဆင့်မှာလည်းစိတ်ဓာတ်မကျဘဲနဲ့နော်စိတ်မပြက်ပြားဘဲနဲ့ကိုရဲ့quality of life ကိုယ့်ရဲ့တက်တန်းကိုစီချိုမရှိရလို့ need to နေနိုင်မှုအတွက်စူးစမ်းပြီးတော့ဝိုင်းဝန်းဆောင်ရွက်ဖို့အတွက်ကျွန်မတိုက်တွန်းလိုပါတယ်ကျွန်မတို့ဒီနေ့ဟောပြောခဲ့တဲ့ဟာဒီဆိုတော့မိမိကိုယ်ကိုအားကိုးရဆိုလူနာနဲ့လူနာရှင်မိသားစုရဲ့ဝိုင်းဝန်းပံ့ပိုးမှုကျွန်မတို့ဆရာဝန်ဘက်ကလည်းကျွန်မတို့စီချိုဆရာဝန်အထူးရောဂါဆရာဝန်ပြီးလို့ရှိရင်နှလုံးရောဂါကြောက်ကဆရာဝန်ပြီး dietitian မျက်စိဆရာဝန်ဒါတွေကအကုန်လုံးပညာပေးတဲ့လူဝိုင်းဝန်းပြီးတော့ကျမတို့ multi disciplinary approach ဆိုတာနဲ့ကျမတို့ဒီဒီလူနာတွေဝိုင်းဝန်းပြီးတော့ယောဂါရှောက်ပေးဖို့ထုတ်ပြီးတော့တေချာကုသပြီးပညာပေးတော့မှကျမတို့ရဲ့တာဝန်ပဲဖြစ်ပါတယ်အဲ့တော့အခုကျမတို့ရဲ့ဟောပြောတဲ့ကဏ္ဍလေးကိုပြီးလိုက်ပြီးတော့ကျမလူနာတွေသိကျင်လို့ပြိဿကြီးကသိကျင်လို့မိခွန်းလေးတွေကိုမိထားလေးကျမအဖြေပေးသွားပါမယ်အဲ့တော့ပြီးခဲ့တဲ့ဘက်ကကျန်တဲ့မိခွန်းလေးထင်ကျမတို့ကမမြင်လိုက်လို့အဲ့တော့အစီမလာရိတ်ချုံမိထားတာပါစီရဖြစ်တာ၃နှစ်ခွဲရှိမှဆစ်လို့သိရတယ်။ဆစစ်တဲ့အချိန်မှာတော့ဆက်မဖတ်တဲ့ဒီကဏ္ဍများတာပေါ့နော်။ပြည့်ရဲ့အချိန်မှာတော့စပြီးအစားဆင့်ကျင်တယ်။150 200အထက်ကိုအရောက်မခံဘူး။ယခုအချိန်မှာတော့120 130ပဲရှိတယ်။ခေါက်ပိုင်းပေါင်ချီသုံးသားတွေတော်များပိန်သွားတယ်။ကြာလီရော့လီဖြစ်နေအသားမပြေတော့ဘူးလားတဲ့။အောင်ကြောတွေထည့်တဲ့ဘောလဲဆောင်ပါလေဖြေးချပေးပါရှင်ဆိုဆရာဘူဇန်ဒါလေးကိုအမလာရိတ်ချူဒီမျိုးလေးဖြေးပေးပါအောင်။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ပါလေမလာရိတ်ချုံမေးထားတဲ့မေးခေါ်ကြတော့ပါနော်သူဖြေသူမေးထားတဲ့မေးခေါ်အရာဆိုရင်တော့သူကစီချိုထိတာတော့တိတ်မဆိုးဘူးပေါ့စီချိုထိတာတိတ်မဆိုးတဲ့အခါကျတော့သူဒီခါအောက်ပိုင်းပေါင်ခြေတလုံးကျွတ်သားလေးပေါ့နော်အားနည်းလာရတဲ့အကြောင်းရင်းဒီသေချာသာကကျတော့အာယုံကျော်ယောဂတခုတော့ဖြစ်နေပြီဒါပေမဲ့အာယုံကျော်ယောဂတခုဖြစ်နေပြီဆိုရင်စီချိုကြောင့်မလို့ဖြစ်တယ်လို့မပြောခင်မှာတခြားအာယုံကျော်ထိခိုက်နိုင်တဲ့ယောဂလေးကိုအရင်ရှာဖွေရပါမယ်ဥပမာအဖြစ်နော်ခါယိုစိတ်တွေကိုလဲကြလို့ဒဏ်ရာရထားတာရှိလားခါကြီးပေါင်းတွေရောရှိလားတခြားသောအာယုံကြောယောဂလေးရောရှိသလား
Now the Kuga Jaro Upama Bono, a yet out there loser ye, a yearly blow down there. Elumi was city or by city, though union at Poma Moody Viroma, Tanoluani Viro, a yen Quachan Sapia Puluai. Eddie Yoga Golo, Quachan Sapia Luma, Eddie Yoga Jama Hobus Homa, Tanoloa Sijo Yoga Surao, says our Tepai. Sijo Yoga Jamalu Machina Garo, Mahoku, Tabime, Sijo Yoga Lu, Matamak Kema, the Chado Ayo Josaya Yoga, Yoga Shapu Mudio, a says a Pulo Viroma, no. Yoga shop for Yama Japan. Hello, Wabono, Diaga, to go long pain, noire, bochotaria, pain, wire, lua, lomin pain, wire, as you know. The Kali Kua, Yan Suyin, Gina, but Harab Yuam, Sami Bene, the Gazita, Choda, in short, I'm hopene, Jane, the Protene, oh, that, mean that, not to Yarin Hariba, they show me the labo. The ခါကျတော့သုံးထားတဲ့စီပေါ်လဲမူတည်ပါတယ်တချို့စီချို့စီများကြတော့ဝိတ်ကြစီရဲ့စီတွေကျွန်တော်တို့ဝါရဲဆိုရင်အဲ့လိုစီတွေသုံးတယ်အဲ့ခါမှာဝိတ်ကလက်ကြွားရပေါ့เนาะအဲ့လိုမျိုးဝိတ်ကအရင်မီးကြနေရဲဆိုလို့ရှိရင်တော့တခြားယောဂဆိုတာဆရာဘူးဆန်းပြောလို့အောင်ကျော်နဲ့ပတ်သက်တဲ့ယောဂလားတခြားထရီယောဂဆီချို့သမားရဲ့ဒီဗီဆိုလဲအဖြစ်များတယ်တခြားယောဂရှိနေတယ်လားစစ်ဆေးဖို့လိုတယ်မဟုတ်ဘဲ
လုပ်ပေးလို့ရပါတယ်အဲ့တော့မိမိပြသနေတဲ့ဆရာဝင်နဲ့တိုင်ပင်ပြီးတော့ပြသနိုင်ပါတယ်အဲ့တော့အဓိကတော့ကျမ်းမာနေပေါ့ကွာကိုကကျမ်းမာရတယ်လမ်းစမ်းစမ်းမဲ့ဘာမှနွားနဲ့နေမှုမရှိဘူးခြေလက်တွေလေးနေရာမျိုးထုံကျင်နေရာမျိုးမရှိဘူးဆိုလို့ရှိရင်တော့ဒါဟိုကိုအစားတွေရှော့လိုက်တွေပိန်သွားတာပဲဖြစ်နိုင်ပါတယ်ပေါ့နော်နောက်မိကုမဆရာပူဆန်တွေ့နေဆိုင်ပါတယ်အကျိုးစီးကျိုးရှိပါတယ်အမကြည်ကြာမေးထားပါတယ်ညာဘက်ခြေတော့ကိုင်နေတာတဲ့စီဂျုံနဲ့ဆိုင်မာရတဲ့ဆရာဖြေပြပါမှာဟုတ်ပါဘောနော်ဒီလူနာကိုကြည့်မယ်ဆိုတော့အကျိုးစီဂျုံရှိတယ်ပေါ့ကျွန်တော်အရှိပိုင်းမှာဆွေးနွေးသွားတဲ့အကြောင်းအရာလည်းပါပြီးသားပါခင်ဗျာတချို့သောလူနာလေးကအကျိုးစီဂျုံပေါ်ရမှာကလေးကနော်ဒီနှလုံးသွေးကြောချင်းယောဂလေးဆန်းချင်မြင်နဲ့ဆိုင်တဲ့ယောဂလေးတွေဟာတချို့လူနာလေးတွေမှာအကျိုးစီဂျုံဆိုပြီးတဲ့အချိန်မှာကလေးကစပြီးတော့တွေးနေရတယ်ဒါကြောင့်မလို့အဲ့ဒီနော်ညာဖေးခြေတော်ကိုက်ခဲနေတဲ့အကြောင်းရင်းဒီစီဂျုံအကြောင်းမလို့တော့ဖြစ်နိုင်တယ်တို့ပေမဲ့เนาะသူကညာဖေးခြေတောင်းလေးတစ်ခုလည်းကိုက်နေတာဖြစ်တဲ့အတွေ့အကြုံမလို့တခြားသောအကြောင်းအရာဖြစ်တဲ့เนาะခိုင်းမိထားတာလို့နောက်တစ်ခုကကြတော့ဘောเนาะခြေတောင်းရံရံမှုရှိလားလို့နောက်တစ်ခုကကြတော့သူ့ရဲ့အယိုးအဆင့်လေးတွေမှာယောဂရှိလားနောက်တစ်ခုကကြတော့ခါးနှင်းအာယုဇောဆိုင်ရာယောဂလေးရှိလားဆိုတဲ့ဟာလေးတွေအရင်ရှာဖွေရပါမယ်အဲ့ဒါပြီးတော့တဲ့အခါကျမှကျွန်တော်တို့အဲ့ဒါလေးမဟုတ်ဘူးဆိုတဲ့အခါကျတော့မှကျွန်တော်တို့ကစီဂျိုယောဂါကြောင့်ဖြစ်နိုင်တဲ့ဟာဆိုပြီးတော့ယူဆလို့ရပါမယ်။ဒါပေမဲ့ဒီနေရာမှာမတူတာလေးတစ်ခုကကြတော့เนาะစီဂျိုယောဂါကြောင့်ဖြစ်တယ်ဆိုရင်တော့ခြေထောက်မှာအများသောအပြည့်တစ်ဖက်တည်းဖြစ်တာတော့နည်းနည်းနည်းတယ်ပေါ့နော်။ခုနကကျွန်တော်အပုပ်လေးမှာပြသွားတဲ့အတိုင်းเนาะစီဂျိုယောဂါကြောင့်မလို့ခြေထောက်လေးတွေထုတ်တဲ့ကျင်းတယ်ဖြစ်တယ်ဆိုရင်လက်မှာဆိုရင်လက်ကဝေါ်အောက်ပိုင်းခြေထောက်မှာဆိုရင်တော့ဒူးခေါင်းအောက်ပိုင်းနှစ်ဖက်စလုံးညီညီညာညာဖြစ်တာကိုတွေးရတယ်။ဒီမှာကျတော့ညာဖက်တစ်ချမ်းနဲ့ဖြစ်နေတယ်ဆိုတဲ့အတွေ့အကြုံမလို့လောဝစီဂျိုအကြောင်းမလို့မဖြစ်တာတော့မဟုတ်ဘူးဒါပေမဲ့တခြားသောဆိုင်ရာအကြောင်းရင်းတွေအရင်နော်သိဆိုင်ရာဆရာဝန်နဲ့တိုင်ပင်ပြသပြီးတော့ရှာဖွေရမယ်ပြီးတော့တဲ့အခါကျမှအဲ့ဒါလေးအကုန်လုံးမရှိဘူးဆိုတော့မှကျွန်တော်တို့ကစီဂျိုယောဂအကြောင်းမလို့ဖြစ်တယ်လို့သတ်မှတ်မလားပေါ့နော်အဲ့ဒီဟာကိုကြတော့နည်းနည်းလေးတော့ဒီဟိုပါပေါ့နော်သေးချာယောဂရှာဖွေဖို့လိုအပ်တယ်ဆိုတဲ့အကြောင်းလေးပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ဟိုမတ်တီတီအဲ့ဒါတော့လေဟိုကျမတို့ကလူနဲ့တွေ့ပြီးတော့ဆရာဝန်နဲ့တွေ့ပြီးတော့မေးဖို့လိုပါတယ်လမ်းလျှောက်ပြီးသွားတဲ့အချိန်မှာကြောက်သားရနာလာတယ်ပြီးတော့မှပြီးပြောက်သွားတယ်ဒါဆိုရင်သွေးကြောနဲ့ဆိုင်တာပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ထုံချင်တာနဲ့တွဲနေတယ်ဆိုလို့ရှိရင်တော့စီဂျိုဒါပေမဲ့စီဂျိုကြောင့်ဖြစ်တဲ့ဆိုတော့ပြောတဲ့ peripheral sensory neuropathy ဆိုတာနှစ်ဖက်စလုံးဖြစ်တယ်ဟောတစ်ဖက်တည်းဖြစ်နေပြီဆိုလို့ရှိရင်ဆိုတော့ပြောတဲ့သွေးကြောလေးပါပါလားသွေးကြောကျင်းတာပါသလားနောက်တစ်ခုကဘာလဲဆိုတော့စီဂျိုကမားတွေကဒီခါကြောညက်တာတို့ဒီ OA ခေါ်တဲ့ osteoarthritis ကလည်းဖြစ်များတဲ့ခါတခါလေခါကြောညက်ယောဂါတွေဘာတွေလဲကျမတို့ကနေထိုင်မှုပုံစံမမှန်လို့ရှိရင်ငယ်ရသည့်တိုင်တောင်ဖြစ်တတ်တယ်အဲ့ခါမှာခါကြောညက်လို့ရှိရင်ဒီအကျောလျှောက်တဲ့ဘက်ကတစ်ဖက်သေးကနာနေတတ်တာရှိတယ်အဲ့တော့နည်းနည်းလေးအဲ့ဘက်ခြေောက်ကနည်းနည်းလေးအားနေတာရှိတယ်အားနေနေမှမသိဘူးသူကတနေ့ကုန်လှုပ်ရှားပြီးလမ်းလျှောက်တယ်ညဘက်လည်းကြာတော့အဲ့ဘက်ခြေောက်ကကိုက်လာအောင်အဲ့လိုမျိုးကဒီ PID လို့ခေါ်တဲ့ခါကြောညက်တဲ့ယောဂကြောင့်လည်းအဲ့လိုမျိုးကတစ်ဖက်တည်းကကိုက်တာဖြစ်တတ်တယ်။တစ်ခါကြာလည်းအဲ့ဒီဆိုတော့ပြောရဲ osteoarthritis ခေါ်တဲ့ဒီအစ်စ်ကလေးတွေရဲ့
ဒီပေါင်းလေးရေဖြစ်ချင်တဲ့အခါအစ်လေးရောင်ချင်လာတဲ့အခါမှာဆိုလို့ရှိရင်တော့တော်လန့်ရှောင်ရှိတဲ့အခြေချင်းဝင်အစ်စ်တရားနာလာပြီးဖြစ်တတ်တဲ့ကြောင့်မလို့ဒါတော့ဆရာဝန်နဲ့စမ်းသပ်မှုလေးပါစစ်ဆေးခြင်းပေါ့နော် examination ခေါ်ရဟာလေးပါလုပ်ကြည့်ပြီးတော့မှဖြေရှာတာတော့ပို့ပြီးတော့တတိကြမှတ်ကန်နိုင်ပါတယ်အဲ့တော့နောက်ထပ်မိကွန်လေးကတော့ဟိုပါပေါ့နော်အဲဆရာမဒေါက်ကင်ဆန်နာနဲ့ဆိုင်ပါတယ်မြင့်မှုမိမိရမိထားတာပါ ကိုဝင်ဆောင်နေစဉ်မှာစီးကျိုဆေးနဲ့တိုက်ရိုက်ဆေးတောက်ရတဲ့အတွက်ကလေးပေါ်စူးကျိုးဖြစ်စီပါလားတဲ့ဆရာမဒေါက်ကင်ဆန်နာဖြေပေးပါဦးโอเคဟုတ်ကဲ့အခုမြင့်မွန်မေမေမေးထားတာပေါ့နော်ကိုဝင်ဆောင်နေစဉ်မှာစီးကျိုဆေးနဲ့တိုက်ရိုက်ဆေးတောက်ရတဲ့အတွက်ကလေးပေါ်စူးကျိုးဖြစ်စီပါလားဆိုရင်အဲဆရာမနှစ်ပိုင်းပြောရမှာပေါ့နံပါတ်1ကစီးကျိုဆေးရဲ့နံပါတ်2ကတိုက်ရိုက်
ဆိုတာပေါ့เนาะအဲ့တော့မျိုးစားတင့်တဲ့သွေးကြိုငကိုရဲရရှိတဲ့သူဆိုလို့ရှိရင်เนาะကိုဝင်ဆောင်ချိန်မှာသွေးကြိုအပို့ပြီးတော့များလာတတ်ပါတယ်အဲ့တော့မျိုးလူနာတွေကြလို့ရှိရင်ဆီယမ်မာတို့ကပုံမှန်အားဖြင့်ဆိုရင်အင်ဆူလင်ထိုးစေးပဲပေးပါတယ်အဲ့တော့ကိုဝင်ဆောင်သွေးကြိုဆိုလို့ရှိရင်เนาะဆီယမ်မာကလည်းပြောသွားတဲ့အတိုင်းပေါ့เนาะအစားအသောက်နဲ့ထိန်းလို့ရတယ်အစားအသောက်နဲ့မှမရဘူးဆ
ဆီးတွေကိုဆက်မရုံမပေးရပါဘူးမက်ဖော်မင်၃လုံးနဲ့မှမရဘူးဆိုလို့ရှိရင်ဆက်မရုံအင်ဆူလင်ထိုးဆေးကိုပဲသုံးရပါတယ်နိုင်ငံသားမှာတော့ဂလိုက်ပူရိုက်ဆိုတဲ့ဆေးတစ်မျိုးရှိပါတယ်ဆက်မရုံတိုင်းပြည်မှာမရှိတဲ့အတွက်ကြောင့်မို့လို့ခုနပြောတဲ့ကိုဝင်ဆောင်သွေးကျူဆိုရင်မက်ဖော်မင်နဲ့အင်ဆူလင်ထိုးဆေးပဲသုံးပါတယ်အဲ့တော့အင်ဆူလင်ထိုးဆေးသုံးတဲ့အတွက်ကြောင့်ခလေးမှာပြ
ဒီအောင်စီကျုံနင်းရဲအောင်ကျော်ရောကလည်းစမပြင်းမေးရမှာကသိုင်းရိုက်ဟော်မုန်များတဲ့အတွက်တောက်တာလန်နေတဲ့အတွက်တောက်တာလာပေါ့နော်အဲ့တော့တစ်ခါပြန်ပြောလို့ရှိရင်သိုင်းရိုက်ဟော်မုန်ဒီစမတို့ခန္ဓာကိုယ်အတွက်မရှိမဖြစ်လိုအပ်တယ်နောက်တစ်ခုကကြတော့ဒီကလေးတီမြဲရဲ့အတွက်ပေါ့နော်ကိုဝင်ရှိဖို့အတွက်ကောကိုဝင်ဆက်လက်၍တီမြဲဖို့အတွက်ကောသိုင်းရိုက်ဟော်မုန်ကသူ့ရဲ့ ပုံမှန်ရှိရမယ်တိုင်းတာမှာရှိတယ်အဲ့တော့သိုင်းရိုက်ဟော်မုန်များလို့ဆေးတောက်ရတယ်ဆိုလို့ရှိရင်စမတို့ကကိုဝင်ဆဆချင်းကိုဝင်လာနှုတ်စင်ပေါ့ကိုဝင်ပထမ၃လလောက်အထိမှာဟိုးအရင်တုန်းကတောက်တတ်တဲ့ဒီကာဗီမဇောဆိုတဲ့ဆေးတွေကိုမပေးပါဘူးမပေးဘဲနဲ့ပရိုဘိုင်တိုက်ရိုဆေးပရိုဘိုင်တိုက်ရိုယူရီဆယ်ဆိုတဲ့ဆေးကိုပေးပါတယ် ဒါကဟိုသိုင်းရိုက်ဟော်မုန်များတဲ့သူအတွက်ပေါ့နော်ဆိုတော့ PTU ဆိုတဲ့ဆေးကိုကိုဝင်ဆောင်ချိန်မှာပြောင်းပြီးတော့ပေးရပါတယ်အဲ့တော့နောက်တစ်ခုကကြတော့သိုင်းရိုက်ဟော်မုန်နည်းလို့ကိုကဆေးတောက်ရတယ်ပေါ့အဲ့ဒါမျိုးဆိုရင်တော့သိုင်းရောက်ဆင်းကိုပေးပါတယ်အဲ့တော့သိုင်းရောက်ဆင်းမဲ့တောက်တောက် PTU ကိုပါတယ်မြင့်မှုမမီဟိုကကိုင်းဆောင်စင်မှာဒီစီဂျိုစေးကပေါ့ဆိုတော့အများသောအားဖြင့်တော့ကျွန်တော်တို့ကအင်ဆူလင်ထိုးတာပေါ့နော်တကယ်လို့စီဂျိုပမာဏကတော်တော်လေးကိုထိမှုလိုရဲဆိုလို့ရှိရင်ကျွန်တော်အင်ဆူလင်ထိုးပါတယ်အင်ဆူလင်ကတော့မိခင်ကလေးရောအတွက်စိတ်ချဆုံးပဲဒါပေမဲ့ဖော်မင်တကယ်လို့အင်ဆူလင်ထိုးဖို့အတွက်ကအဆင်မပြေဘူးတိတ်လေပမာဏကတိတ်မမြအောင်အင်ဆူလင်ထိုးလိုက်လို့စီဂျိ
trial တွေ စမ်းသပ်မှု တွေ ရှိရ အတွက် သုံး ပါတယ် အဲ့တော့ အဲ့ဒီ အတွက် ကတော့ ကျွန်တော်တို့က ဟို အန္တရာယ် မရှိ ပါဘူး ဒါပေမဲ့ ကိုယ်ရင် ဆောင် စီးကျိုး မဟုတ် ပဲ နဂိုရီယာ စီးကျိုး ရှိရ လူတွေ ကိုယ်ရင် ရှိ ပြီ ဆိုတာ ਨੇ ကျွန်တော်တို့က ဆရာဝန်နဲ့ ပြဖို့ လိုပါတယ် အဲ့ အချိန်မှာ ကျွန်တော်တို့က သူ တောက် နေတဲ့ စီးတွေက ကိုယ်ရင် နဲ့ မသိနေ တော့တဲ့ စီးတွေကို ကျွန်တော်တို့က ပြောင်းလဲ ပြီးတော့ ပေးမှာ ဖြစ်တယ် အဲ့လို မဟုတ်ပဲ ကိုယ်ရင် ဆောင် စီးကျိုး ဆိုလို့ရှိရင် တော့ ဆရာဝန်က လိုအပ် လို့ ပေးတဲ့ insulin ဆေး ဒီကိစ္စမရှိဘူးပေါ့เนาะအဲ့တော့တာရိုက်ကလည်းဟော်မုန်ဒီသွေးကြောပမာဏဒီဆီယမ်မတို့ပြောခဲ့တဲ့အတိုင်းကိုယ်ဝင်ဆောင်ကာလမှာကြတော့ပိုပြီးတော့တိတိပပလေးဆီယမ်မတို့လိုချင်တဲ့တာဂက်ထဲမှာရှိနေဖို့အရေးကြီးတယ်။နောက်ပြီးတာရိုက်ဟော်မုန်ရဲ့အနေထားကလည်းကိုယ်ဝင်ဆောင်စဉ်ငိုရုံးကသူဒီသူ့ကိုဒီတာရိုက်ဟော်မုန်ရဲ့ပမာဏအနည်းများတွေကိုတာရိုက်ဟော်မုန်များတဲ့ယောဂဖြစ်နည်းတဲ့
ကျွန်တော်ကကြာတော့တောင်တာပို့ဖို့ဆန်ဖြစ်ပါတယ်။ကျွန်တော်ကကြာတော့တောင်တာပို့ဖို့ဆန်ဖြစ်ပါတယ်။ကျွန်တော်ကကြာတော့တောင်တာပို့ဖို့ဆန်ဖြစ်ပါတယ်။ကျွန်တော်ကကြာတော့တောင်တာပို့ဖို့ဆန်ဖြစ်ပါတယ်။ကျွန်တော်ကကြာတော့တောင်တာပို့ဖို့ဆန်ဖြစ်ပါတယ်။ကျွန်တော်ကကြာတော့တောင်တာပို့ဖို့ဆန်ဖြစ်ပါတယ်။ကျွန်တော်ကကြာတော့တောင်တာပို့ဖို့ဆန်ဖြစ်ပါတယ်။ကျွန်တော်ကကြာတော့တောင်တ
တိုင်းဟော်မုန်းအနေထားဒီမတူတဲ့အတွက်ကြောင့်မလို့နောက်တိုင်းဟော်မုန်းအနေထားလည်းကျွန်မလူချင်းနဲ့အထည်ရောက်နေမှခလေးရလည်းကျန်းမာမယ်ဟိုက်ပါသာရိုက်ဖြစ်ဖြစ်ဟိုက်ပိုသာရိုက်ဖြစ်နေတာများတာမဖြစ်တော့ဘဲကျန်းကျန်းမာမာခလေးလေးဖြစ်လာမယ်ဒီသာရိုက်ယောဂရဲ့အစိုးကျတွေကိုမခံစားဘူးခလေးပြက်ချင်းလျှောချင်းတွေလည်းမဖြစ်တော့ဘူးဖြစ်တဲ့အတွက်ဟော်မုန်းဒီကျွန်မတို့ကပိုပြီး more frequent ခေါ်တဲ့ပိုပြီးစိတ်စိတ်ကလေးစစ်ဖို့လိုပါတယ်အဲကြောင့်မိမိပြသနေကြဆရာဝန်နဲ့ပြသပြီးလို့ရှိရင်မိမိရဲ့တိုင်းဟော်မုန်းကိုပြန်ပြီးတော့မော်နီတာလုပ်နေဖို့လိုတယ်ဒီအတွက်ကတော့မကုပဲထားတာကပို့ပြီးတော့ခလေးအတွက်ပို့ပြီးတော့ပို့ပြီးတော့ဆူဂျိုးဖြစ်စေနိုင်ပါတယ်ထိန်းတဲ့အတွက်ကတော့မဖြစ်ပါဘူးเนาะအဲ့တော့နောက်ထပ်မေးထားတဲ့ဒီလိုကတော့ကိုတင်နိုင်ထွန်းကပြီးခဲ့တဲ့ခေါက်ကဂျန်နမီကိုကိုတင်နိုင်ထွန်းကမေးထားတာချီမဘေးကချစ်ကလေးနှချောင်းလုံးချီသေးတယ်မဲနေတာဘာဖြစ်လို့လဲအဲ့တော့တို့ချီချောင်းနေချီတဲ့အကုံလုံးမဲတဲ့ဆိုတော့ယောဂရရအမျိုးမျိုးရှိရဲ့ဒီနှလုံးယောဂကြောက်ကတ်ယောဂဒီလိုယောဂရနေနွယ်ပြီးတော့လည်းဖြစ်တတ်တယ်တခါကြရှင်မှူယောဂမျိုးပေါ့နော်ချီတဲ့မှာမှူဝင်တဲ့ယောဂမျိုးတွေတခါကြရင်စားသုံးတဲ့ဆေးတို့ဘာတို့တိုင်းဆေးတို့ဘာတို့သုံးမြင့်အဲ့မှာဓာတ်တတုတွေပါလာရှင်ချီတဲ့မဲတာကြီးဖြစ်တတ်တယ်အဲ့လိုမျိုးပဲချီကလေးနှချောင်းနေမဲနေပေါ့နော်ချီမအဘေးရချီကလေးနှချောင်းလုံးချီသေးတွေမဲနေဆိုတော့ကတော့ခိုက်မိသလားပေါ့ခိုက်မိဖို့ဖြစ်ပုံများမသိလိုက်ပဲသွားပြီးတော့၆ကထုံနေလို့မသိပဲခိုက်မိလိုက်လို့အဲ့မှာတွေးကြည့်ဥသလားဒါမှမဟုတ်ရှင်လေဒီဘက်က၆အေးနေသလားစမ်းကြည့်ပါကိုယ့်ရဲ့ဒီ၆ကိုလာတဲ့တွေးကြောကတွေးလျှောက်တာမကောင်းဘူးဆိုရင်ကျွန်မအစိုးရဟိုတစ်ဘက်ကပြောခဲ့တယ်ပေါ့နော်၆တွေးကြောချင်းယောဂဖြစ်နေသလိုရှင်လေဒီအရေကဟိုမဲလာတာမျိုးတွေခြေချောင်းမဲလာတာဖြစ်တယ်ခြေသေးသက်သက်ပဲမဲလာဆိုရင်တော့အစိုးရခိုက်မိလို့ဖြစ်တာနဲ့နောက်ပြီးတော့ခြေသေးမှာမှိုပိုးဝင်တာနဲ့ဖြစ်ဖို့များပါတယ်အဲ့လိုမှိုပိုးဝင်တာမျိုးဆိုလို့ရှိရင်တော့ဒီအေးပြားဆရာဝန်နဲ့ပြသပြီးတော့တိုင်ပင်လို့ရပါတယ်အဲ့လိုမဟုတ်ဘဲနဲ့ခြေကအေးနေတာခြေချောင်းလေးတွေအေးနေတယ်လမ်းလျှောက်ရင်ခြေတော့ကိုက်တယ်ဆိုတဲ့ဟာမျိုးလေးတွေပါရှိတယ်ဆိုရင်တော့အစိုးရသွေးကြောနဲ့ဆိုင်တဲ့ယောဂဖြစ်တဲ့အတွက်ဆရာဝန်နဲ့တိုင်ပင်ပြသဖို့လိုအပ်ပါတယ်အဲ့တော့ဟိုဘလောက်မဲတာလဲခြေသေးကြီးပဲလားခြေချောင်းလေးရောပါသလားငါကျင်မှုရောရှိတာဒါမျိုးလေးတွေပါကြည့်ပြီးမှကျွန်တော်တို့ကဟိုအကြောင်းအရာအများကြီးရှိတဲ့အဲ့လိုခွဲခြားဖို့လိုပါတယ်now ဆရာမတော်ခင်စန္ဒာဒီမှာဟိုတခုကမေပိဿတူကမေးထားပါတယ် omega 3ဟိုတဲ့ကိုဝင်တော့ဟောကိုဝင်ဆောင်မဟုတ်ဘူးချီရုပ်သမားတွေတောက်လို့ရပါလားတဲ့ omega 3ကိုအဲ့ဒါလေးအကြံဉာဏ်ပေါ့ကိုဝင်ဆောင်တော့မဟုတ်ဘူးဆရာမနဲ့အကြံဉာဏ်လေးပေးပါဦးအော် mega 3ကတော့သူ့ရဲ့ proven value ပေါ့နော်ဒီလို join ပြဿနာလေးတွေ OA join တွေတွေပေးတယ်အဲ့တော့သူကဒီ trigger strike ကိုချတယ်ဆိုပြီးပေးတယ်ဒါပေမဲ့ကျွန်တော်ဒီမှာရှိနေတဲ့ mega 3တွေရဲ့သူတို့ standard ဒီဒီဟိုဟာပေါ့နော်ဒီ evidence based နေနဲ့ဒီဘက် trigger strike ကိုချပေးရတဲ့အတွက်လည်းသိပြီးရောထိရောက်မှုမရှိတဲ့အတွက်ဟိုသူ့ရဲ့ role ကတော့ပြောရမယ်ဆိုတော့ evidence mean နဲ့သိခံလန်မှုမရှိပါဘူးကျွန်တော်တို့ဒီအစီချဖို့အတွက်ကိုတော့ကျမတို့ဒီဒီ starting ခေါ်တဲ့ဆေးအုပ်စုတွေကပဲကျမတို့အဓိကသုံးဆွဲတာဖြစ်ပါတယ်အဲ့တော့ဒီစားတော့တဘာဝစားတော့ဒီတဲကပဲကျမတို့ကဒီကျမရအဟာရနဲ့မျှတာညီညွတ်အောင်စားသုံးခြင်းကတော့ပို့ပြီးရောတင့်တော်ပါတယ်ဒါပေမဲ့ကိုယ့်ရဲ့အရိုးအစစ်ဆရာဝန်အဖြစ်ညွန်ကြားလို့ကိုတောက်တယ်ဆိုရင်တော့အဲတောက်ပါဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့ကိုယ့်အချင်းချင်းအခုကြတော့ဒီကိုဗစ်ကာလမှာဆိုလဲလောက်ကြတာပေါ့နော်စီချိုသမားအချင်းချင်းလဲညွှန်ကြားတာရှိတယ်ကိုချင်းချင်းကပဲညွှန်ပြီးရောဟိုဗီတာမင်ဒီကိုဗစ်နဲ့ကာကွယ်တယ်ဆိုပြီးရောလဲဗီတာမင် D A C တွေဇင့်နေအကုန်အမျိုးတွေကလဲအလွန်ကျွန်းတောက်ကျွတောက်နေရရှိတယ်အဲ့တော့အဲ့လို mega 3ဆိုလဲဒီလိုမျိုးပဲကိုဟာကိုမိမိဖာသာတောက်နေရမျိုးဒါမျိုးနဲ့တော့အဲတီးတန့်ရေတော့သူ့ကိုဟိုတောက်သုံးဖို့တော့မသိပါဘူးနော်နောက်ထပ်မေကွန်တစ်ခုကတော့ဒီဘက်ကအသက်စီဖုံးတာနဲ့ပတ်သက်လို့ပေါ့နော်အဲတူကမေးထားတာနှစ်ခုရှိပါတယ်အသက်စီဖုံးတာပတ်သက်တာ
အသက်ရှင်ဘုံယောဂကြာရင်စီချိုယောဂဖြစ်တယ်ဆိုတာဟုတ်ပါသလားတဲ့နော်အဲ့တော့ဒီကျမတို့ကဒီဒေါက်ကင်းဆန္ဒဒီနေ့ပြောရတဲ့အထက်မှာလည်းပြောပါတယ်စီချိုမျိုးစားတစ်ရှိတယ်မျိုးစားနှစ်ရှိတယ်နောက်ကစကန်ဒရီကော့စ်ကိုခေါ်တဲ့တခြားသောအကြောင်းတွေပေါ့နော်စောစောကပြောတယ်မိုးချိုအိမ်မှာဖြစ်တဲ့ကင်ဆာယောဂဖြစ်တဲ့မိုးချိုအိမ်ကြောင့်လည်းယောဂဖြစ်မိုးချိုအိမ်တွေက သူကသူမွေးရပါဗီဇာထုတ်တဲ့လို့ဖြစ်လာတဲ့ယောဂါတွေဒါမှမဟုတ်ရှင်တဲ့တခြားအဒရီနယ်တို့သားရိုက်တို့အဲ့လိုအန်ဒိုကရိုင်းပေါ့နော်ဟော်မုန်းယောဂါနဲ့ဆိုင်တဲ့အင်္ဂါတွေကထုတ်တဲ့ဟော်မုန်းတွေနည်းလို့ဖြစ်စီများလို့ဖြစ်စီဒါတွေကြောင့်စကန်ဒရီကော့စ်ခေါ်တဲ့စီချိုယောဂဖြစ်တဲ့အဲ့ထက်မှအသေးရပါဆိုလဲအသေးရောပါရှင်ကျွန်မနိုင်ငံမှာဆိုလို့ရှင် Hepatitis B Hepatitis C ကြောင့်နာရာရှည်အသေးယောဂါရှိလို့ရှင်အသေးက ကျမတို့ရဲ့ ခန္ဓာကိုယ်ထဲမှာ စားသောက်လိုက်တဲ့အထက်မှာ ဒီ ကဇီဓာတ်ဝင်လာရင် ကာဘိုဟိုက်ဒရိတ် ပေါ့ ဒါကိုခြေဖြတ်ပြီးတော့ တိုးလောင်မယ် ဒီ glucose ကိုခြေဖြတ်မယ် ခန္ဓာကိုယ်အတွက် energy ထုတ်ပေးမယ် ပိုရာရီကိုတင်းဆဲထားမယ် လိုအပ်လာပြီဆိုတဲ့အချိန်မှာထုတ်ပေးမယ် ဒီလိုမျိုး ဒီ ကာဘိုဟိုက်ဒရိတ်နဲ့ ပတ်သက်တဲ့ ဇီဝကံမဖြစ်စင်ပေါ့ အစာချက်ဆက်ယုံကြီးလိုပဲ ဒီ အသက်က အလွန်ရေးကြီးရဲ့ ဟိုကလီဇာတစ်ခုပေါ့အင်္ဂါတစ်ခုဖြစ်တဲ့အတွက်သူမကောင်းဘူးဆိုလို့ရှိရင်ဒီအသေးယောဂသမားတွေမှာစီချိုယောဂပို့ပြီးတော့တခြားလူတွေတဲ့ပို့ပြီးတော့ဖြစ်ပေါ်နိုင်ပါတယ်စီချိုယောဂဖြစ်ပေါ်တာကိုတွေ့ရတတ်ပါတယ်ဒီလိုမျိုးပဲဒီ pancreas ယောဂတွေဒီဘက်ကလေပင်သားရိုက်ယောဂသမားတွေမှာစီချိုယောဂသူများတဲ့ပို့ဖြစ်တယ်ဒါပေမဲ့အသေးစီဖုံးလို့နာမည်တက်လိုက်တယ်ဒီဘီပိုးစီဘူးနာရာရှည်စီချိုယောဂကြောင့်အနာရာရှည်အသေးယောဂမဟုတ်ဘူး ဆိုတော့အသက်စီဖုံးလို့ပြောတာကတော့များသောအားဖြင့်အဝလွန်ခြင်းနဲ့တွဲနေတဲ့ဟာတစ်ခုဖြစ်ပါတယ်အဝလွန်တဲ့လူတွေမှာဆိုလို့ရှိရင်သူတို့ကဒီပိုနေတဲ့ခန္ဓာကိုယ်ရဲ့လှုပ်ရှားမှုတဲ့ပိုနေတဲ့ energy တွေပေါ့ကာဘိုဟိုက်ဒရိတ်ခြေဖြတ်လို့ပိုနေတဲ့ဒီဂလူကို့စ်ဓာတ်တွေမှန်သမျှကိုအသေးကသူ့စီမှာဂလိုက်ကိုဂျင်ဆိုပြီးတော့တင်းဆက်လိုက်တာဖြစ်တယ်အဲ့ထက်မှာပိုရဲဟာတွေဆိုအဆီတွေကိုလှုပ်ပြီးတော့အဆီဓာတ်တွေကိုအသေးထဲမှာ အဖြစ်ကိုပြောင်းလိုက်တယ်အဲ့တော့အစီအစားမှအစီအစားကများမှအစီဖြစ်တာမဟုတ်ဘူးကာဘိုဟိုက်ဒရိတ်တွေကဇီဓာတ်တွေစားတာများဆိုတော့အစမ်းဟိုထမင်းလိုဂျုံပြောင်းမို့စားတာများရင်လည်းပိုပြီးတော့အသုံးချတဲ့ပိုလေးဟာတွေမှန်မှန်သူကသိန်းတာသိန်းတဲ့ခါမှာအစီဖြစ်ပြောင်းပြီးတော့သိန်းတယ်အဲ့ခါမှာအစီဖုံးအသက်အစီဖုံးဆိုတာဖြစ်များတယ်အဲ့တော့စီချိုယောဂသမားတွေမှာဖြစ်များတယ် metabolism syndrome ခေါ်တဲ့ဒီဝါလွန်ခြင်းနဲ့အထူးသဖြင့်ဝါခြင်းအတူတူပေါ့ကျမတို့က ပန်းတိပုံ apple shape လို့ခေါ်တဲ့ဒီခေါက်ပိုင်ဝါတာမဟုတ်ပဲဘိုက်ရွှဲပြီးတော့ဝါတဲ့လူမျိုးတွေမှာဆိုလို့ရှိရင်သူကအသေးစီပုံများပါတယ်အဲ့တော့သူဒီစီသူ့ကြောင့်စီချိုဖြစ်တာမဟုတ်ပဲတဲ့အဝါလွန်ခြင်းနဲ့တွဲပြီးအသေးစီပုံလည်းဖြစ်နိုင်လို့အဲ့လိုလူမျိုးတွေကလည်းစီချိုဖြစ်ဖို့အတွက်အခွင့်အလမ်းများပါတယ်ဘာလို့ဆိုတော့ဒါတွေကယောဂ bound suit တစ်ခုတည်း syndrome တစ်ခုတည်း metabolism syndrome ခေါ်ရရဲ့ဆင်ပွားရေးဖြစ်တဲ့အတွက်ကြောင့်ပါအဲ့တော့ သူမိကုန်းလေးတစ်ဆက်တည်းဖြည့်ပေးရရင်ဟိုအစာဟိလေးပေါ့မအစာဟိလေးကမေးထားတာဒေါက်တာရဲ့အသေးစီဖုံးနာကကြိုင်နောက်ဆက်တွဲပါရောဂါတွေဖြစ်လာနိုင်တယ်တစ်ချိန်တော့ကျမတို့ကဟာဘီပိုးစီပိုးမှရေးကြီးတာအသေးစီဖုံးနေဆိုဟာဒီလှုပ်လိုက်ရင်တွေ့နေတာအဲ့လိုဆောင်လေးပေါ်လာတော့အဲ့လိုဆောင်လေးရိုက်လိုက်ရင်ကျမတို့ငယ်ရွှန်းဆိုအဲ့လိုဆောင်ရိုက်လိုက်အသေးစီဖုံးနာရှိတာပဲ အရေးမကြီးပါဘူးလို့ထင်ခဲ့တယ်ဒါပေမဲ့မဟုတ်ပါဘူးဘီပိုးစီပိုးတွေရှိမှမဟုတ်ပါဘူးဒီအသေးစီပုံယောဂါလည်းသူ့ကိုဒီတိုင်းပြစ်ထားလိုက်မယ်အဝတော်ခြင်းကိုဒီတိုင်းပြစ်ထားလိုက်မယ်ဆိုလို့ရှိရင်အသေးစီဖုံးယောဂါနေများလာလို့ရှိရင်အဆင့်နေများလာရင်သူကဘာဖြစ်လာမလဲဆိုရင် အသေးရောင်ရမ်းခြင်းပေါ့နက်ဖော်ဒီခေါ်တဲ့အဆင့်ကနေနက်ခေါ်တဲ့ဒီအသေးထဲမှာရှိတဲ့ဆဲလေးတွေကရောင်ရမ်းလာမယ်အဲ့ဒါခါရှင်အသေးရဲ့လှုပ်လှုပ်တဲ့ enzyme တွေဖြစ်ALT တို့ enzyme တွေတက်လာမယ်ရောင်ရမ်းတဲ့ဟာတွေဖြစ်ပံများဖြစ်ပံများရင်နောက်ဆုံးမှသူကဘာဖြစ်လာဆို fibrosis ခေါ်တဲ့ခန္ဓာကိုယ်ကြီးကထူးဆန်းပါတယ်သူကခုခုဖြစ်တယ်ဆိုရင်သူကပြုတ်ပြင်မှုပဲကြည့်နေခန္ဓာကိုယ်ဘယ်နေရာပျက်စီးပျက်စီးပြုတ်ပြင်မှာအဲ့တော့အသေးကရောင်ရမ်းတယ်ရောင်ရမ်းတယ်ဆိုသူကပြန်ပြုတ်ပြင်တယ်ဘာနဲ့လဲဆိုလို့ရှိရင်ဆိုတော့အပြင်မှာအနာဆိုရင်အနရုပ်ဖြစ်တယ်လို့ပဲအသေးမှာ fibrosis ခေါ်တဲ့ဟာတွေဝင်လာတယ် ဝင်လာရင် အသေးမှာခြင်းအသေးချောက်ခြင်းဆိုတာဖြစ်လာမယ်တဲ့နောက်ဆက်တွဲအသေးကင်ဆာဆိုတဲ့အဆင့်ထိဖြစ်နိုင်ပါတယ်အဲ့တော့အမေရိကန်လိုနိုင်ငံမျိုးမှာဆိုဒီအဝလွန်ခြင်းနဲ့တွဲနေတဲ့ဒီ nephrology ပေါ့အသေးစီဘုံခြင်းကနေပေါ့အသေးကင်ဆာတွေဖြစ်တာတွေများများစွာတွေ့လာတယ်ကျွန်တော်တို့ဆီမှာလည်းတဲ့အသေးစီဘုံဆိုတဲ့ဟာတွေကအဝလွန်ခြင်းအတူတူမျိုးပြပေါ့မျိုးပြဆန်တဲ့လူနေမှုစနစ် sedentary lifestyle ကိုတဲ့အထိုင်းနေများလာကြတယ် lifestyle နဲ့အတူတူကျွန်တော်အဖြစ်များပါတယ်ဒါကြောင့်မို့အသေးစီဘုံခြင်းကိုလည်းဂယူဆိုင်ဖို့တင့်ပါတယ်နောက်ဆက်တွဲတွေဖြစ်တတ်ပါတယ် နမလာရေးချွာတော့စီချိုဖြစ်တာ၃နှစ်ခွဲရှိမှစစ်ပြီးတော့သိရတယ်တဲ့
ော်ဒါဆိုဖြည့်ပြီးွားပါပြီ။တော့မတ်စတာမေယာမိထားပါတယ်။စီဂျိုအကျိုးအဆင့်မှာတဲ့သူကပထမဒီဟီမိုဝင် A1 ဆီက6ဒသမ1အစားစင်ကျင်တဲ့လေ့ကျင့်ခန်းလုံးတွေအစီမပေးဘူးနောက်3လကျတော့ 5.8 အခုလည်းဆက်လုပ်နေပါတယ်တဲ့။တပတ်နှစ်ခါတည်းကို3ချိန်သွေးဖောက်စစ်တာလေတိတ်မစိုးပါဘူး။အဲ့ဒီတိုင်ဆက်လုပ်နေမယ်ဆိုစီဂျိုမဖြစ်အောင်ကာကွယ်ထားနိုင်ဆို။ကာကွယ်ထားနိုင်ပါတယ်အခုတိုင်စာစင်ကြီးမှာကျမတို့ရက်ကဟောပြောတဲ့အတိုင်းပဲဒီဘက်ကစည်တတ်တွေအချွေတွေရှောင်းပါကစည်တတ်တွေလျှော့ပါဟင်းသီးဟိဘဲနဲ့ငါးကိုပိုစားပါမယ် red meat ကိုလျှော့စားပါမယ်နောက်ကြက်သားလိုဟာမျိုးအစီမပါတဲ့အသားတွေစားလို့ရတယ်နိုးနဲ့နိုးထွက်ပစ္စည်းတွေအစစ်အစံတွေဒါတွေသုံးမယ်ပြေဝစီတွေကိုရှောင်ရှားမယ်လေ့ကျင့်ခန်းမှန်မှန်လုပ်မယ်ဒါတွေကိုဆက်ပြီးတော့လုပ်ပါနောက်သွေးကြိုလေးတိုင်းတာလည်းလုပ်ပါ target ကတော့ကျမတို့ကအချိုးစီချိုသမားဆိုရင်စီချိုသမားနဲ့မတူဘူးကျမတို့ကစားပြီးရင်ကျမတို့က140စားပြီးချိန်နှစ်နာရီ140ကျော်ရင်များနေပြီအဲ့တော့ကျမတို့ကအဲ့အောက်မှာထားခြင်းတာပေါ့နော်မစားရင်ဆိုလို့ရှိရင်လည်းကျမတို့ကတရားအောက်မှာထားခြင်းတယ်ဒါပေမဲ့အဲ့ဒါဒီအစားတစ်ခုနဲ့မရအောင်အဝလုံးနေပြီဆိုလို့ရှိရင်မနေ့အစောကပြောတဲ့အသေးနဲ့ဆိုင်တဲ့အသေးကအဝလုံးနေပြီဆိုညဘက်မှာ तू ကအစာတွေချက်တော့တာပဲဂလူးကို့စ်တွေချက်တော့တာပဲအဲ့ခါကျမနေ့အိယာထလာလို့ရှိရင်ဒီ insulin resistant ကြောင့်မလို့အဲ့ခါအသေးကဂလူးကို့စ်ကိုထုတ်တဲ့ခါမှာညဘက်ကိုလှုပ်တဲ့အတွက်ကြောင့်မနေ့မှာဆိုရင်အစောကြီးတက်နေတတ်တယ်အဲ့ဒါကြောင့်မလို့ဒီလေ့ကျင့်ခန်းပါတွဲလို့ဖို့လိုပါတယ်အစားအသောက်အနေထိုင်ရောပြီးလို့ရှိရင်လေ့ကျင့်ခန်းလုပ်ခြင်းမှာတွဲလို့ပြီးတော့ကိုယ်လေးချင်းရှော့ချနိုင်မယ်ဆိုလို့ရှိရင်စောစောကပြောတဲ့အတိုင်းပဲတိတိကျကျနဲ့လိုက်နာပြီးနေမယ်ဆိုလို့ရှိရင်စီးချိုမဖြစ်လောက်အောင်ကာကွယ်ထားလို့လိုပါတယ်ဒါခဏတစ်ဖြုတ်နဲ့ခဏတာ၃လတာ၄လတာလောက်ရတာမဟုတ်ပဲရေရှည်မိမိရဲ့နေထိုင်မှုစနစ်ကိုကျန်းမာရေးနေထိုင်မှုစနစ်အတိုင်းထိန်းသွားမယ်ဆိုလို့ရှိရင်တော့ဒီစီးချိုဖြစ်လာတဲ့အထဲမပါဘဲနဲ့စီးချိုမဖြစ်အောင်ကာကွယ်နိုင်မှာဖြစ်ပါတယ်ဒါဆိုရင်တော့ကျမတို့ဒီနေ့မေးထားတဲ့မေးခွန်းလေးကိုလည်းပြဿနာတွေမေးထားတဲ့မေးခွန်းလေးဖြေပြပါပြီ။ကျမတို့ကျမဒေါက်ခင်ဆန္ဒာဒီဒီအမျိုးသမီးထုထဲမှာဖြစ်တဲ့အများကသတိမထားလို့ရှင်လွတ်သွားနိုင်တဲ့ကိုယ်ဝန်ဆောင်စီးကြိုဆိုတာသူကရှာမတွေ့တာရှာဖွေမတွေ့မှာအားကြောင့်မလို့ကျမတို့နိုင်ငံအင်ဒီယားနိုင်ငံဆိုလူတိုင်းစစ်ပါတယ်ကိုယ်ဝန်ဆောင်လည်းစစ်တယ်ဘာလို့ဆိုတော့သူတို့ဆိုရင်အဖြစ်များတဲ့အတွက်ကြောင့်မလို့စားပြီးနှစ်နာရီစီပြီး140ကျော်ရတဲ့ကိုယ်ဝန်ဆောင်စီးကြိုသူတို့တတ်မှတ်တယ်အဲ့ဒါ the ratio ရဲ့တတ်မှတ်ချက်နဲ့အဲ့တော့ကျမနိုင်ငံမှာတော့ high risk ပေါ့ကျမတို့ကလောကဂျိုနတ်အောင်ဆိုလို့ရှိရင် high risk ဆိုတော့လို့ဖြစ်နိုင်ခြင်းများလူနော်ဒါရီကိုမျိုးဗီဇာရှိတဲ့ကလေးမွေးဖွားကြီးတဲ့အရင်နဲ့ကိုယ်ဝန်ဆောင်စီးကြိုရှိတဲ့အသက်ကလည်းကြီးမှကိုယ်ဝန်ဆောင်တဲ့အရင်တော့မွေးဖွားနေရမှာအခက်အခဲတွေနဲ့ကလေးသေးမွေးရတဲ့ပြတ်တာရှော့ရရှိပြီဒီလိုလူမျိုးတွေကိုကျမတို့က target လုပ်ပြီးတော့စစ်ဆေးဖို့ရှာဖွေဖို့ထုတ်ဖို့လိုတယ်အဲ့ကိုယ်ဝန်ဆောင်ချိန်ကာလမှာရောမွေးဖွားပြီးတဲ့ချိန်မှာလည်းစီးကြိုဖြစ်မဖြစ်ကိုနောက်ဆက်တွဲဆက်ပြီးတော့လိုက်ကြည့်ဖို့လိုပါတယ်အဲ့ကိုယ်ဝန်ဆောင်စီးကြိုချိန်မှာကာလမှာကုသချင်းသည်သူဤကလေးကိုပါနောက်တစ်ချိန်မှာစီးကြိုမဖြစ်လာအောင်နောက်ချိန်မှာအဝလွန်တဲ့ကလေးနှောရောဂါရှိသောလူငယ်လူလတ်ပိုင်းမဖြစ်လာအောင်ကာကွယ်ရရောက်ပါတယ်နောက်စီးကြိုရဲ့ဒီဆန်ချီမြင်သွေးကြောတွေနဲ့ຫນွယ်ပြီးတော့ဖြစ်တဲ့မျက်စိမြင်လွာကိုပျက်စီးခြင်းဒီကြောက်ကပျက်စီးခြင်းအောင်ကြောတွေထိခိုက်ပြီးတော့စီးကြို diabetic foot ဆိုပြီးတော့ amputation ခေါ်တဲ့အချောက်ပိုင်းဖြတ်ရတဲ့ဒီဆိုးကျိုးတွေပေးနိုင်တဲ့ရောဂါတွေကိုကျမတို့ဒီဘယ်လိုရီနဲ့ကာကွယ်ပေးနိုင်လဲဘယ်လိုရီကာကွယ်ကြမလဲနော်ကာကွယ်မှုအဆင့်ပေါ့ကုသတဲ့အဆင့်ကျွန်တော်ကာကွယ်ရဲ့အဆင့်ကိုပြည်သူလူထုတွေကပါဝင်ပြီးတော့ဟိုလိုက်ပါပြီးတော့ကျွန်တော်တို့ဆောင်ရွက်နိုင်အောင်ကျွန်တော်တို့လည်းအကုန်ဝိုင်းဝန်းလက်တွဲပြီးဆောင်ရွက်နိုင်အောင်ကျွန်တော်တို့ရေပညာပေးဟောပြောခြင်းလေးကျွန်တော်တို့ဒီနေ့လုပ်ခဲ့ပါတယ်အခုလိုအချိန်ပေးပြီးတော့မနေ့ပိုင်းဆိုအားလုံးအလုပ်များတဲ့အချိန်မှာ holiday ဆိုရလုပ်ရတဲ့အများကြီးရှိကြမှာပါအဲ့အချိန်နဲ့ကျွန်တော်တို့ရဲ့ဒီဆွေးနွေးပွဲလေးကိုအချိန်ပေးပြီးတော့နားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးကကျမတို့ရဲ့ပြောပြတဲ့အချက်ကလေးတွေကိုလိုက်နာပြီးစူးစမ်းပြီးဆောင်ရွက်ခြင်းအပြင်ကျမ်းမာတဲ့ပြည်သူလူထုကြီးဖြစ်ပြီးတော့เนาะကျမတို့ကအခုရေဒီ NCD ခေါ်တဲ့ Non Control Communicable Disease ခေါ်တဲ့ပိုးမွှားကြောင့်မဟုတ်ပဲကူးစက်နိုင်တဲ့ဟာတွေမဟုတ်ဘဲနဲ့လေဖြတ်သွေးတိုးနှလုံးစီးကျိုးနော်အဲ့ဒါရင်းနဲ့ဒီကြောက်ကပျက်စီးခြင်းနှလုံးဟာကြွက်သားအားနည်းခြင်းဒီလိုယောဂါတွေပေါ့ခြေထောက်မှာအနာဖြစ်ခြင်းဒီလိုယောဂါတွေကနေကင်းဝေးပြီးတော့ကျန်းမာတဲ့ပြည်သူလူထုရဲ့ဖြစ်ပျော်နိုင်ငံရဲ့ကျွန်တော်တို့တိဆောက်တဲ့နေရာမှာတတတအားနဲ့တက်ကြလွကြနဲ့ပါဝင်နိုင်တဲ့ပြည်သူသားကောင်းတွေဖြစ်ကြပါစေလို့ဆန္ဒပြုရင်းနဲ့ကျွန်မညီကုန်းချုပ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်လေးစားပါတယ်ရှင်
Zifam, caring for well-being. Zifam, caring for well-being. Zifam, caring for well-being.